ဟုတ်ပြီအဲမန္တလေးသူတွေပဲလားမန္တလေးဧည့်တွေလားမန္တလေးသူတွေပါရှင်မန္တလေးသူတွေပါဟုတ်ပြီမန္တလေးသူတွေမန္တလေးဘယ်နားနေကြတော့ဟုတ်ပါ16လမ်းနန်းရှိ16လမ်းပါနန်းရှိ16လမ်းနန်းရှိဩဟုတ်ပြီအဲ့တော့ဒီကျမှာကိုရင်ကကြီးညိုလို့ပါခင်ဗျာ။အော်ဒါကတော့မှလိုက်စုံလာလာရတာ။ဟုတ်ကလား။ဟုတ်တယ်ဗျာ။လိစာလေး။ဒီမှာလိစာလေးရေးထားတယ်တပည့်တော်တို့ကရှာလာကြတာ။ရောက်လေရောက်လာတာတန်တာ။ဒီကခင်ဗျားတို့အဲ့လိုရောက်လာတာတော်တော်ပဲထား။သူများနေလာပြီးသားလူကိုမျက်စိလေးလေးဟိုရွာထဲရောက်သွား။တပည့်တော်တို့ကတော်တော်မေးရတယ်။မေးရတယ်။ရွာထဲရောက်သွားလား။ဟုတ်ရွာလည်းပြီတော့မရဘူး။ဘာမှမအဲ့လိုတစ်စင်တစ်စင်မင်းငါးကလောက်တော့မေးလိုက်ရတယ်။မင်းတော့တော်သေးတာပဲဆရာတို့ကစိတ်ကတော့ပူပူကျင်တဲ့စိတ်ပါဆရာ။အော်ဘယ်ရမှာဟုတ်ကဲ့။ဒီတွေ့ရတာအတွက်ဝါတာပါတယ်ဗျာ။ဟုတ်ပြီ။ဟုတ်ပြီ။အဲကျုပ်တို့ဆရာတရားဓမ္မလေးတွေတကယ်ရောက်အောင်ယူနိုင်တဲ့အဖြစ်ရောက်ပါစေလို့သူပြောရမယ်ဗျာနော်။ဘုမုတ်ကြရရောရှင်းပါလေဖြာဘယ်လိုလဲကြည့်လိုက်တော့ဟိုနားလေလေဖြာဘုမုတ်ပြောသလိုပဲအဲ့လိုအဲ့လိုပေါ့ဝင်လေဖွက်လေမရှုခြင်းပေါ့လို့မျိုးပေါ့နော်တရားစကန်းနေမှာဝင်ဘူးပါလေစိတ်ကျဉ်ကျက်လာတယ်ဒီအဲ့ဒါတော်တာပဲဗျာကိုမသိတဲ့ဟာကိုအတော်ကြီးလုပ်ချင်တာလို့ရလေနိဗ္ဗာန်ရပါလို့ဆိုပြီးတော့နိဗ္ဗာန်ကိုထူတောင်းမိကြနိဗ္ဗာန်ဘယ်ဟာလို့လဲမသိဘူးဗျာနော်မှန်ပါဗျာအဲမတိတာမတိတာကြီးဆိုတော့လေမတိတာကြီးတော့ဘာလို့တောက်တာတရားလဲလို့ပြောချင်စရာကြီးဖြစ်မယ်တောက်နေကြတာပဲကတော့အဲဆိုမျိုးလို့ဖြစ်တဲ့အတွက်ကတော့တော်တော်မကောင်းဘူးပြောကြဆိုနော်ဒါခင်ဗျားတို့လည်းတော်တဲ့လူတွေမလို့လားတို့တို့အဲ့ဒီပြောဆိုစကားကိုခင်ဗျားတို့နားထောင်နိုင်တာလို့ပြောရမှာဗျာနော်တို့တို့ငယ်ငယ်တော့တို့တို့ရွယ်ရွယ်တွေတော့အဖြစ်ဘုသူ့ဘာဒီဗုဒ္ဓဘာသာဆိုလို့ရှိရင်ရိုးရနေလွဲပြီးကြလားဘုသူ့မတ်ကိုမတိတတ်ဘူးလို့ပြောကြသို့ပေါ့နော်ရိုးရဘာသာကြီးကျေနပ်နေတာပဲကြနော်ကျေနပ်စရာလည်းမဟုတ်ဘဲနဲ့ကိုယ်ဘာမတိတာကြီးဖြစ်တဲ့ဆိုတော့ကျေနပ်စရာမဟုတ်ဘူးကျေနပ်စရာမဟုတ်တာကြီးနဲ့ကျေနပ်ပြီးနေတယ်ဆိုတော့တော်တော်မကောင်းဘူးလို့ပြောကြသို့နော်ခင်ဗျားတို့ကတော့ခေတ်ရဲ့လူကြီးဖြစ်တဲ့အတွက်ခေတ်သစ်ပညာတွေလည်းပဲသင်ကြားရတတ်မြောက်ကြတယ်ဆိုတဲ့အခါကျတော့အဲဘာမသိအသေးစိတ်ပဲရှိခဲ့ဘယ်ဟုတ်မဆိုင်လို့လည်းမရတဲ့အရာတစ်ခုဆိုတော့တို့ပြမလိုချင်လိုက်တာလို့ဆိုတာမျိုးလို့ညီငွေ့ကြမှာပေါ့နော်အဲအဲ့လိုမျိုးလို့ဒါခေတ်သစ်ပညာကိုကိုယ်တင်ကြရပြီးတင်ကြအောင်တော့မှလည်းပဲကျိုးစင်တော့ခေတ်သစ်မဟုတ်တဲ့ရှေးရပညာတွေနဲ့ရုပ်ဖတ်သရစဲပြီးတော့နေကြတဲ့သူတွေကနေပြီးတော့ဟောတာပြောတာတွေထဲမှာညမသွားတာတော်သေးတာလို့ပြောကြဆိုရနော်အဲ့ထက်ညစ်သွားပြီဆိုရင်သူတို့ဖြင့်မရတော့ဘူးလို့တော့ပြောရမှာပဲဗျာနော်အဲအဲ့လိုလူတိုင်းလူတိုင်းကတော့ကိုယ်မသိတာကိုပြောရင်တော့သိကြီးယုံကြတာမရှိပါဘူးဒါပေမဲ့ဘာသာရေးကတော့ကလေးလေးကလေးကအဲ့ဒါကိုပြောတာဆိုတဲ့အခါကျတော့တခါလေမယုံလို့ကိုမရတော့ပဲသူတို့ယုံကြတာဗျာနော်ဥမာကျွတ်တို့တွေရဲ့အဲမိဘဆွေမျိုးတွေဆိုရင်လည်းသူတို့လည်းပဲတော်တော်ရိုးသားတဲ့လူတွေပါဒါပေမဲ့လို့လည်းပဲတိတ်ယုံတာဗျာသူတို့တခါလေအဲဒီသဘောဓမ္မတွေကိုပေါ့ဗျာတော့ငယ်အဲ့လိုဆိုတော့ဩလို့သူတို့ဟာတကယ်ရိုးရိုးလူတွေဖြစ်ပါရဲ့နဲ့ဘယ်နှစ်ကြောက်ဘာမှမသိတဲ့ဟာတခုဒီအဓိပ္ပာယ်ရှိတယ်လို့ယုံနေကြတာလေလို့ဆိုတာမျိုးငွေမေးတော့သိခဲ့နေမေးကြည့်တဲ့အခါကျတော့ရအောင်သူကတော့ယုံပြီးနေပြီပဲเนาะအဲ့လိုဖြစ်တယ်ကနော်အဲကြောင့်လို့တတ်နိုင်ကြများထီတော့ဒါကြများတို့အခုလိုမျိုးလို့ဒီတကယ်ကိုသိလို့ရတဲ့ဟာအဆင်ပြေထီဟောပြောတဲ့တရားတွေတော့ကြားတို့ဒါရှားဖွေနိုင်ပြီလားလက်ခံမိတာအတွက်အာဒီနာပါလေဗျာနော်တကယ်လဲအဆုံးတရားကိုကိုရောက်အောင်လည်းပဲယူကြပါလို့ဘယ်လိုပြောရမှာပါနော်ခင်ဗျားတို့အသက်တွေဘယ်လောက်ပဲရှိဦးမှာမဟုတ်သေးဘူးဘယ်လောက်လောက်ရှိနေကြပါလဲ33ပါပဲ33တမီးဟာ30ကျော်ပါ30ကျော်ပဲ
ဟုတ်တယ်တကယ်ဆိုတော့လည်းပဲအဲအသက်ကခါရဲအဲ့လောက်ပဲရှိသေးတာဖြစ်ပေမဲ့ကိုယ်နေရာဥမာတွေရှိနေသေးတယ်နော်နေရာဥမာရှိနေတယ်ဆိုငါတို့ကဘယ်စီသွားပြီးနေတာလဲဘာဖြစ်ဖို့လဲလို့ဆိုတာပတိဥရနော်ဥမာတခုပဲနောင်ဘွားတဲ့လို့ဆိုတာမျိုးလို့လို့ပြောလိုက်ရင်ရှေးခါကတော့နောင်ဘွားကိုယုံတာပေါ့နော်အဲ့နောင်ဘွားကိုယုံတဲ့အခါကျတော့နောင်ဘွားဘာလို့တိလို့လဲပေါ့ဘာလို့မတိတာမဟုတ်ဘဲနဲ့အဲ့ဒီနောင်ဘွားယုံတဲ့ဟာယူဖို့ပဲတခါလိုက်နေကြတာကနော်အဲ့လို့ဆိုတော့အဲ့နောင်ဘွားဘလောက်လိုက်လိုက်နောင်ဘွားတိတာမဟုတ်တာတိတာမဟုတ်တာဖြစ်တဲ့အတွက်အဲ့ဘသူမျက်စိလည်ပါပဲလည်တာပေါ့ဘယ်မှမတိတဲ့နေရာကိုဒါသူယုံပြီးတခါလာအဲ့ဒီကိုသွားနေတယ်လို့ဆိုရင်ဘယ်မှမသိတဲ့နေရာကြီးကိုပဲဥတည်ပြီးသွားနေတယ်ဆိုရင်သူမျက်စိလဲရပါပဲမျက်စိလဲတယ်ဆိုတာဘာဖြစ်မှာတော့ဖြစ်တော့အဲကိုကြိုက်နေတတ်တယ်လို့ထင်ရတဲ့အရာနောက်ပဲလိုက်နေပါပဲကိုသချင်းနေကြရင်သချင်းနေလုံမယ်ကားတာတွေကြရင်ကားတာတွေလုံမယ်ရက်သေးစားတွေကြရင်ရက်သေးစားတွေလုံမယ်ဆိုင်ရှိဖြစ်ပါပဲအလောင်းစားတွေကြည့်ရအလောင်းစားတွေလုပ်မယ်ကစားတွေကြည့်ရကစားတွေလုပ်မယ်ဟုတ်ပါတော့စီဝါရေးကြည့်ရလဲစီဝါရေးပဲလုပ်နေပါပဲဟုတ်ပါတော့ပြန်ပါအဲ့လိုနဲ့အုတ်ချွေးကြည့်တယ်ဆိုရင်လဲအုတ်ချွေးလုပ်နေပါပဲဟုတ်ပါတော့ပြန်ပါအဲ့လိုနဲ့ပတိစိတ်နေရတာကြည့်တယ်ထွက်လေဝင်လေရှုနေရတာကြည့်တယ်ဆိုမလေထွက်လေဝင်လေရနေကိုမလျှောက်မလျှောက်နိုင်တော့ဘူးရနော်ဟုတ်ပါဘူးဒါပါလဲလို့မေးရင်ဘာမှမတိရဲနဲ့သူလျှောက်သွားနေပြီဆိုကြတယ်မျက်စိလည်းနေတဲ့လူတွေပဲလို့ပြောရမှာပေါ့နော်ပြီးတော့လည်းအဲ့ဒါလေးကိုလည်းပဲပြောအောင်ပဲနည်းနည်းကြုံလာတဲ့ဟာလေးဖြစ်တဲ့အတွက်အဲ့ဒီရှင်းဘဝနောက်ဘဝဆိုတဲ့ဟာကိုပြန်လို့မှကောင်းမှာမလားပေါ့ဘာဖြစ်လို့လဲဆိုရင်တော့တပည့်တော်ကဗုဒ္ဓဘာသာဟုတ်တယ်မလားတော့ပါဗျာအဲဗုဒ္ဓဘာသာလို့ဆိုတော့ဗုဒ္ဓဘာသာဟာနောက်ဘဝတွေကြီးတွေပြောနေတာဖြစ်တဲ့အတွက်ဘုရားဘာသာကနေပြီးတော့ဒါနောက်ဘဝကိုလက်မခံရပါမလားပေါ့ဖြစ်ပါမလားပေါ့เนาะဟောပြောချင်းချင်ဖြစ်တော့เนาะအဲ့ဒါကိုဘုန်းတော်ငယ်ငယ်တုန်းကတည်းကနောက်ဘဝတွေလက်ခံခဲ့တာနောက်ဘဝတွေလက်ခံခဲ့တာဆိုတာလည်းလက်ခံရင်လည်းလက္ခဏာအတိုင်းအသာလေးနေတာမဟုတ်ဘူးနောက်ဘွားတွေလက်ခံတာဆိုတော့အေးဒီနောက်ဘွားတွေသုံးကြိမ်မှ깟ပါဒီနောက်ဘွားတွေသုံးနေဖို့ဆိုတာလွယ်တာမဟုတ်ဘူးဟာလို့ဒီနောက်ဘွားတွေသုံးနေဖို့ဆိုတာငါတို့ဖျားသူ့နောက်ဘွားကိုသုံးအောင်သူလှုပ်တာလို့ဘလို့လှုပ်တယ်လဲလို့ဆိုရင်ညာနဲ့ဆက်လဲလို့ဘုန်းတို့သိတာလည်းပဲလေးအစ်တင်ကြီးနဲ့ကဘာပေါင်းတသိန်းနဲ့ကြောင်းဒီပါရမီဖြည့်ရတယ်ပြောတယ်ညာနော်လေးတင်ချေစားတော့တတိချေလည်းမသိပါဘူးအဲလေးတင်ချေဆိုတော့ပြောနေတော့ကဘာတသိန်းထားလို့ကဘာတသိန်းတော့တကဘာတော့မသိပါဘူးအတူတူသိနေတကဘာကြီးကတကဘာဘယ်လောက်ကြာတယ်ဆိုတာတကဘာဘယ်လောက်ကြာတယ်လို့ဆိုတော့နှစ်နဲ့ရည်တွက်လို့တော့ရတဲ့ပုံရှိဘူးဘာဖြစ်လို့လဲဆိုတော့6မိုင်ခုနမိုင်လောက်ရှိအဲဘာချာလဲရှိတဲ့ကျောက်တုံးကြီးတုံးပေါ့နော်အသာတုံးကြီးတော့အဲ့ဒါကြီးကိုဘောင်ကန်းကလေးနဲ့နှစ်တရာပါတစ်ချိန်ပို့ကြားတဲ့ခါကျဒီကျောက်တုံးကြီးကဂုံသွားမယ်လေဝါခွန်းနဲ့ပို့လို့ဂုံပါတယ်ဗျာဒီအဝတ်နဲ့ပို့တာတော့မဟုတ်ဘူးဝါခွန်းမင်းလေးနဲ့ကျင်းတရာဖတ်ထားတဲ့ဝါခွန်းနဲ့ဗျာအဲ့ဒီလိုမျိုးလို့ပို့လို့အဲ့ဒီကျောက်တုံးကြီးဂုံသွားတာလောက်ထိအဲ့ပို့ရင်ဂုံပါပေါ့အဲ့ဒါလည်းပဲနှစ်ပေါင်းဘလောက်ကြာမယ်လို့ဆိုတော့ရည်ရွယ်လို့မရတဲ့အနေထားရှိတယ်ဒါတကဘာရဲ့အကြအဲ့တော့တကဘာကြီးတကဘာတောင်ဘလောက်ကြာတယ်လို့ဆိုတာကိုမပြောနိုင်တဲ့အနေထားရှိတာဆိုတဲ့ခါကျတော့ပြည့်နေသူ့တကဘာကကျင်းတာလည်းမကဘူးကဘာတသိန်းနဲ့ဟောကဘာတသိန်းနဲ့လားလို့ဆိုတော့ဒါဆိုတော့ဟိုရင်းလားဆိုတော့အတင်ချေတောင်တောင်ပါသေးတယ်အဲ့တော့ဆိုလိုတာကတော့ဒုဖျားတောင်အဲ့နောင်ဘွားကနေကျွတ်အောင်တော့ကသူဖြင့်လေ့ကျင့်ကြရတဲ့ဟာတွေကမနှဲပါလားပေါ့တိုးတော့ဘုရားလုံးမှာမဟုတ်တာဆိုတော့
အဲ့လောက်တော့ကြာပါမဟုတ်ပါဘူးအဲ့တော့အခုကလေးကတော့ကျင်းရမှာပဲဆိုတာမျိုးလို့နဲ့ဘိုးဆိုရင်6နှစ်9နှစ်လောက်ကလေးကအဲ့ဒါမျိုးစိတ်ဖြစ်ခဲ့တာဗျညီမပြန်စိတ်ဖြစ်ခဲ့တာဆိုတာကို့အမေတို့ကို့ဆရာတို့ကတပြောလဲနောက်ဘွားတွေပြောနေတာဆိုတဲ့အခါကျနောက်ဘွားမလို့ခြင်းဘူးဘာဖြစ်လို့နောက်ဘွားမလို့ခြင်းတာတုံးလို့ဆိုလို့ရှိရင်တော့နောက်ဘွားဆင်းရဲတယ်ပေါ့ကိုယ်သိရတဲ့အနေထားရဆိုလဲအမိပိုက်ထဲမှာပရိသေနေခံထားရတယ်ဆိုရင်လည်းသူတော်ဆင်းရဲမှာလို့အမိပိုက်ထဲမှာလို့အဲဘိုက်ထဲနေတဲ့သူကတော့တီးတော့တီးတတ်သေးတာမဟုတ်ဘူးဒါပေမဲ့ကိုယ်လည်းတီးတတ်သေးတာမဟုတ်ဘူးလည်းမသိဘူးလေဘိုက်ထဲမှာကိုယ်အနေနဲ့နေနေရတာကွာကိုလားဆယ်တာပြီးတော့ဘိုက်ထဲမှာလည်းအနန္တတရားလည်းဘယ်လိုမကောင်းသလဲလို့ဆိုရင်လည်းတခါတည်းကြည့်ရင်ဆရာတော်ရက်နဲ့ရေးပြထားတာကိုဘုန်းတော်ဖတ်ရပါတယ်ဗျ။မှန်ပါဗျာ။ကိုလေးကြီးရဲ့ကြီးတဲ့ကိုခင်ခုထိုင်ထားပြီးတော့တခါတည်းအစာတိအိမ်ကြီးကိုခေါင်းတင်ရွက်ထားတယ်။ကဲအဲ့လိုပြောတယ်ကတော့ကလေးလေးရပါတော့။ကဲဘယ်လိုဒီတဲ့ထဲမှာအနန္တတည်းလဲဘယ်လောက်ဆုံးမလဲတော့ဘာလို့ဆိုတော့မပြောနဲ့တော့လို့ပြောကြတယ်เนาะ။ဟုတ်ပါ။အဲ့ဒီရက်ထဲအဲ့ဒါလည်းဘယ်မှလည်းလှုပ်လို့လည်းမရသွားလို့လည်းမရတဲ့ဆိုတဲ့ခါကျတော့အတော်တော့ကိုဆင်းရဲမှာပဲလို့ပြောနေတာပေါ့နော်ဒါပဋိသေဓနေရတယ်အဲ့ဒီကနေပြီးဒီကလာမွေးလာပြီလို့ဆိုတဲ့ခါကျကလေးလေးပါတိကပါလို့နော်ကို့ချင်းကောင်းကဲလို့တော့ပါကို့ပါကကို့ချင်းပြန်တော့ကို့ကနေချင်းချောက်တတ်တဲ့အနေထားမရှိဘူးနော်ကလေးဆိုတာမရှိပါဘူးခင်အဲ့လိုဆိုတော့လေတော်တော့ကိုအာနာသေးတဲ့အရွယ်လို့အဲ့လိုတာလာလို့မေးစကားလေးနည်းနည်းပြောတတ်ပြီလမ်းလေးနည်းနည်းလျှောက်တတ်ပြီဆိုလဲမလီဒုက္ခတော့တော်တော်ရောက်ပါတော့နော်ဟုတ်ပါဘူးအဲ14 5နှစ်လောက်ရောက်လို့မို့လို့တခါလေအလုတ်ကင်နေလုတ်ကင်တက်လာပြီစင်တော့သူ့အလုတ်ကင်နေတည်းပဲထဲ့တော့မှာပဲမဟုတ်လားဟုတ်ပါဘူးလုတ်ကင်နေကဘာအတွက်လို့လဲသိသိတာမဟုတ်ဘူးကိုတွင်းစားရဖို့ရကိုဝိုးဝေးရဖို့ရအတွက်ပဲလုတ်နေရတာဆိုတဲ့အကြစင်ရတာပေါ်တယ်ပေါ့နော်ပြန်ပါအဲ့လိုဆိုတော့ပဲလူဘွားတာလူဘွားဘွားတော့တဲ့ခွေးတွေတို့နွားတွေတို့ကြက်တွေတို့ဝက်တွေတို့ဆိုတော့တော့အဲ့ကိုသိနေတဲ့အဲ့ဒီအကောင်နေအကောင်မလောင်နေဆိုတာတော့ပူပြောကိုဆင်းရဲဒုက္ခရောက်ပါလို့အဲ့တော့အဲ့ဒါတွေလည်းမဖြစ်ဘူးလို့ပြောနိုင်ဘူးလို့ဒါပေမဲ့အဲ့တိတဲ့ဆိုတာဆိုငရဲဆိုတော့ငရဲဆိုတော့ပူပြောကိုကြောက်ကြကောင်းနေလို့ပြောကြတယ်နော်ပြန်ပါပြန်ဒါရင်းလို့ပဲတို့ရဲ့နေ့ရှိထောင်လောက်ကအနောက်တိုင်းရဲ့ပြင်တဲ့ပြင်တဲ့ဟိုပြတ်ဟိုတော့ဤကြီးရဲ့ဒသရတရားပေါ့နော်ဟိုရာဇဝင်ထဲမှာကြီးတာဆိုလို့ရှိရင်သူတို့ဒီမှာတခါတည်းပကောင်းတာလှုပ်တဲ့သူတွေဟာတေမြင့်ကြီးအောင်ရောက်တော့ပါတယ်မြင့်ကြီးအောင်ရောက်တော့ဆိုဒီကြီးကခေါင်းကြီးလားဆိုတော့လေသူဟာခေါင်းကြီးလို့ဆိုပေါ့နော်ဘာမှအလင်းအောင်ရှိဘူးလေ။ဘာမှမမြင်ရဘူးလို့ပြောတယ်။ဘာမှမမြင်ရဘူးလို့ဆိုတော့ဒါပေမဲ့ तू ဘာစားနေလဲဘာမှမစားရဘူးလေ။ရေလည်းဘာမှမတော့ရဘူးလေ။အင်းမစားရတော့လည်းတေးသွားပြီးတော့ပါပဲလို့ပြောရမှာပေါ့နော်။မှန်ပါဗျာ။တေးလည်းမတေးဘူးလေဗျာ तू ဟာ။မစားရမတော့ရပဲဘာမှလည်းမမြင်ရပဲနဲ့ဘယ်သူမှလည်းမတွေ့ရဘူး။သူ့တယောက်တည်းလို့ပေါ့နော်။မှန်ပါဗျာ။သူတို့ကတော့ဒါဒီကြီးရဲ့ရှေးခါတော့အပေကိုသူပြောတဲ့သဘောနဲ့တူတယ်ဗျာနော်ကဲဒါကြီးကလည်းကြောက်စရာမကောင်းဘူးလားဗျာနော်ကြောက်စရာကောင်းပါလားဗျာအဲအဲ့လောက်ကြီးများတာကိုဖြစ်ပြီးတော့နေတယ်လို့ဆိုတာမျိုးလို့အမကတော့ပြောတာဗျာနော်အဲအဲ့တော့အာလို့သူတို့ကအဲ့လိုမျိုးလို့ရဲတော့ဒါကြောက်ကြီးလည်းတိတတ်တာမဟုတ်တာတောင်းပါပဲလူဖြစ်နေနေရတာတောင်းပါလဲသိသက်သာလာတာမဟုတ်ဘူးလို့ဆိုတာမျိုးလို့သိတာပေါ့ဗျာနော်အဲအဲ့တော့မှမိပြီးကြလားဟာငါတို့ကတော့ဘုရားစီပဲနောက်ကလိုက်တော့မှ깟ပါဘုရားနောက်ကကိုလိုက်မှ깟ပါငါကြီးလူရှင်ကတော့ဖြင့်ဒါသာသနာဘောင်ဝင်နေရမယ်အဲအဲ့လိုပဲသာသနာဘောင်ဝင်နေရမယ်ဆိုပြီးတော့ဤလာလို့အသက်15 6နှစ်9နှစ်လောက်ရောက်လာတဲ့အခါကျတော့ပဲကိုစိတ်မစိတ်ကလည်းဝင်လာပြီအဲ့ဒီကျတော့ကလေးမဟုတ်တော့ဘူးလေမှန်ပါဗျာဝင်လာတော့အမလီကြိုက်စရာတွေ့ကြိုက်ရောခါလေဟာငါကြိုက်လို့ဖြစ်ဘူးဟာလို့အဲငါဒီအเจ้าရာကိုတွေးချင်တယ်ဟာတွေးလို့ဖြစ်ဘူးဟာပေါ့ငါဒီသူတွေနဲ့တွေးရုံနဲ့မကပဲနဲ့တွေးလဲတွေးချင်တယ်ဟာတွေးလို့လည်းမဖြစ်ဘူးဟာပေါ့
အဲ့လိုမဖြစ်တာတွေပေါ်မှာမိပြီးကြလားသုံးချိန်လောက်ကြုတ်စေဘုရားစီမှာအထိတ်ထံလို့ဖူးတယ်ဒီเจ้าရာကိုမကြိုက်เสียရပါဘူးဒီเจ้าရာကိုတွေ့ခြင်းနဲ့ဆိုတာဖြစ်เสียရပါဘူးဆိုတာမျိုးလို့နဲ့ပေါ့နော်အဲ့လိုလုံးလို့လည်းမရပါဘူးဘာလို့လဲဆိုတော့လူမှာသူ့ရဲ့ပဂတိဇာတိဟာဒီအဖို့ဆွေအဖို့စိတ်ဓာတ်အမဆွေအမစိတ်ဓာတ်ကလည်းရှိမှာလို့ဆိုတဲ့အခါကျတော့မပြောက်ပါဘူးဗျာနော်ရှင်ပါဗျာအေးအဲ့လိုစေနော်ဒီဘုရားရဲ့ဒီနောက်ကတော့ငါလိုက်ကိုလိုက်ပါဖြစ်ပါအဲ့တော့ငါတော့ကြီးတဲ့ခါဘုန်းကြီးလို့လို့ရှင်ငါဝါရလို့ရှင်မေတ္တီရလည်းလွတ်ပြီဖြစ်တဲ့အတွက်တော့ထွက်ပဲတော့တယ်ပဲနေမယ်ဆိုတာမျိုးလို့ ਨੇ အဲအဲ့လိုကိုကျုပ်စေလည်းပဲဆုံးဖြတ်ခဲ့တယ်လို့ပြောကြပါပါဗျာရှင်ပါဗျာဒါလည်းပဲကျုပ်တို့လည်းပဲကျုပ်မို့လို့ပြောရမလို့ပဲပေါ့နော်ကျင်ပါဗျာကျုပ်ဟာဘလောက်အသိရှိလို့လည်းမဟုတ်ဘူးဘလောက်တတ်သိရှိလို့လည်းမဟုတ်ဘူးမတိနိုးနာနဲ့လောက်တာပဲပေါ့နော်ကဲအဲ့လိုလောက်ခဲ့ရတဲ့အနေထားရှိတယ်ဗျာနော်ကျင်ပါဗျာအဲ့ဒါလည်းပဲရှားပါတယ်နဲပါတယ်ပေါ့နော်ကျင်ပါအဲ့လိုတော်တဲ့ဟိုနေတော့လေအမလီတော်တဲ့နေတဲ့အလျောက်တိုင်းအခက်ခဲတော့ရှိတာဗျာအခက်ခဲရှိတယ်ဆိုတာစားရေးဝယ်ရေးနေရေးတွေခက်တာလားဆိုမဟုတ်ပါဘူးကျမစာရေးဝေးရလဲဆုံးလေးတော့ခံလိုက်စားရတာပဲဗျာတနားတဝက်လောက်ဆုတ်ခံလိုက်ကိုစားရတော့ပြီးပြန်လာတာပဲဒါကျမဝေးရလည်းပဲဟုတ်ကလည်းပဲခဏလေးကုန်သွားတာပါမဟုတ်တာဆိုတဲ့အခါကျတော်တော်ခံပါတယ်ရပါတယ်လို့ပြောပါပါတော့เนาะကျမဗျာအနေရလည်းပဲငါဒီနားမှာအကြောင်းလေးတစ်ဆောင်ဆောက်ပြကြွားငါနေကြတယ်ဆိုတဲလေးတစ်လုံးတော့ဆောက်ပြကြတာဆိုတော့ဘယ်အဲ့ဒီခေတ်ကဆိုရင်ဘယ်နေရာကဘလို့ကိုနဲ့မသိတဲ့ဘသူဖြစ်နေနေရောက်ထောက်ပေးခြင်းတဲ့လူတွေကတော့ပြည့်လို့ရတော့ပြန်ပါဗျာတို့တော်တဲ့မှာတခါတည်းတဲဆောက်ပေးတာပဲပေါ့နော်ပြန်ပါဩအဲ့လိုမျိုးလို့ဆိုတော့စာရေးဝယ်နေရမခက်ပါဘူးမခက်ဘဲနဲ့ဘာဖြစ်တော့ဆင်းတော့ဟာငါတော်တဲ့ရောက်နေရဆိုတာငါတော်တဲ့နေတာငါကိုယ်ဝယ်နေတယ်လို့ငါစိတ်ကဖြစ်မနေပါဘူးပြန်ပါတကယ်တော့ငါမှရှိတာငါကိုယ်တွေရှိတာပေါ့ငါစိတ်လည်းရှိတာငါစိတ်လည်းရှိတာဆိုတော့เอองาต้อเรต้อถั่วနေပြီဆိုမှတော့ကိုယ်တွေထွက်လို့မရဘူးလူစိတ်ပါထွက်ရမှာလို့ဆိုတာစိတ်ထိတ်တဲ့လူကလှုပ်တာပေါ့ဗျာတော့တယ်မှာအမှန်ပါဗျာစိတ်ထိတ်တဲ့လူကလှုပ်တယ်ဆိုတာစိတ်ဆိုတာဘယ်ထိတ်လို့ရမှာတော့စိတ်ဆိုတာထိတ်လို့မရဘူးလို့ဆိုတာလက်စစ်တွေနဲ့တူတယ်လို့ပြောကြဆိုစိတ်ဆိုတာအမှန်ပါဗျာလက်စစ်တွေနဲ့တူတယ်ဆိုတော့သိမြန်တာပေါ့နော်အမှန်စိတ်ကကူးတာဥပါဒူ TV တလုံးရဲ့မျက်နှာပြင်မှာအယုတ်တေုပ်ပေါ်လိုက်တယ်ဆိုတော့ TV ကအယုတ်တေုပ်ပေါ်လိုက်တယ်ဆိုတော့ဒီအယုတ်ကလေးတေုပ်ပေါ်ဝရအတွက်လျှက်စပွိုင်ပေါင်းဟာ1000ရှိတယ်လို့ဆိုချင်အဲ1000ကတက်ကနေပြီးတော့1000အထိကိုတစ်ခုပြီးမှတစ်ခုပေါ်လာတခါတည်းပြီးမျက်နှာပြင်ပေါ်လိုက်တာမဟုတ်ဘူးဟုတ်ပါဘူးတစ်ခုပြီးမှတစ်ခုပေါ်လာပြည့်ပါလို့ဖတ်စုဖွင့်လိုက်တယ်ဆိုရင်ဖတ်စုအယုတ်ကြီးကပေါ်လာတာပေါ့လားမှန်ဟုတ်ပါတယ်ဗျာဖတ်စုအယုတ်ကြီးပေါ်လာတာဒီတိုင်းနဲ့ပေါ်လိုက်တယ်လို့ပဲဒါပေမဲ့သူကတက်ကနေပြီးတော့တပေါင်းအထိပြီးမှပေါ်လာမှန်ပါတက်စစ်ပွိုင်မှာတော့တပေါင်းပေါ်အောင်ပါနော်မှန်ပါဗျာအဲ့လိုဆိုတဲ့အခါကျတော့တက်စစ်ကတိတ်မြန်နေဗျာနော်မှန်ပါတက်စစ်သွားတာတိတ်မြန်တယ်လို့ကျုပ်တို့စိတ်ကလည်းတိတ်မြန်နေဗျာမှန်ပါဘူးသွားဒီသွားဟုတ်ကူဒီကူပေါ်ဗျာလားမှန်ပါအဲ့လိုလူကတော်တဲ့နေနေပဲလို့စိတ်ကတော့မြန်တာဆိုတော့ဟိုသွားတည်သွားဟိုကူးတည်ကူးလည်းကူးတာပဲဗျာနော်ဟုတ်ပါရဲ့ဗျာအဲမြို့မှာနေခဲ့တာဆိုတော့မြို့မှာလည်းပုံမစိတ်ကူးတာပဲတောမှာနေခဲ့တာဆိုတော့ရွာမှာနေခဲ့တာဆိုရွာမှာလည်းစိတ်ကူးတာပဲတငယ်ချင်းပေါင်းရောင်းနေနဲ့ပေါင်းရောင်းနေရတယ်ဆိုတော့တငယ်ချင်းပေါင်းရောင်းနေလည်းစိတ်ကူးတာပဲဗျာကျင်ပါတော့ဟာလို့ငါစိတ်ကလည်းတော်တဲ့မနေပါလားလို့ဆိုတော့စိတ်ထိန်းရင်းကနေပြီးတော့ကျုပ်လည်းပဲအဲစိတ်ပင်ပန်းလာတယ်ကျင်ပါစိတ်ကိုတော်ရဲပါနေအောင်ထိန်းလို့မရဘူးပြင်ပါဗျာထိန်းနေတော့ရတယ်ထိန်းနေတော့ရတယ်လို့အာငါဒီလောက်ထိန်းရအောင်ညီထိန်းရတာပြင်ပါမညီဟာကြီးရတော့အေးခဏတော့ဒါဟိုရရလိုက်ဦးမယ်ဆိုရင်ရလိုက်တယ်ဆိုရင်ပဲစိတ်ထိန်းတာထိန်းတဲ့နေရာမှာမရှိပြန်ဘူးဗျာပြင်ပါဗျာဒါလို့ဆိုတော့ဟောလောက်ရကြီးရတော့တိတ်ပန်းနေပြီးတော့ရတာကြတော့တကယ်မရဘူးပဲဆိုတော့ရတာသိနေပြီးတော့လောရတာများနေတယ်ဆိုရင်ဘယ်ရမဆိုလို့လို့လောရတာတွေများပြီးရတာနေရင်တော့ဒါရှုံးတာပဲလို့လောရတာပြန်မနေရတာအကျိုးများတာအကျိုးများတဲ့ဟာအကျိုးမှမရှိရကြီးဆိုတော့
อ่าตัวลุ้นๆไม่ย่าล่ะรู้สึกว่าลุ้นตาဖြတ်လိုက်ရင်ย่าတော့ใช่มั้ยไอ้ลุ้นแน่อ่อนด้วยก็เลยเว้ยอดอลุ้นยั่วได้อดอลุ้นยั่วได้สอไม่ไม่ไอ้เนี่ยกูก็บอกว่าล่ะป่ะเนาะใช่มั้ยไอ้ดีลุ้นตากูไม่ย่าจินน่ะบาผิดรู้เลยรู้สึกไอ้ฉินเลยป่ะบาผิดรู้ไอ้ฉินน่ะสอဝင်ซ้าနိုင်รู้ไอ้ฉินน่ะป่ะใส่ဝင်ซ้าနိုင်ဟုတ်ป่ะเนี่ยไอ้ဝင်ซ้าနိုင်รู้สิเนาะเอဝင်ซ้าနိုင်อ่อนด้วยสิเนาะแม้ไอ้ฉินเนี่ยဆိုတဲ့အရာကိုပင်ဖြတ်ပြမှာဖြစ်မယ်။ไอ้ฉินเนี่ยဆိုတဲ့အရာဖြတ်ပြဖို့တော့တမင်လှဲတာကိုမလုပ်နဲ့။မတ္တထနေတာတို့လမ်းချောက်နေတာတို့ထိုင်းနေတာတို့ဒီသုံးခုတစ်ခုခုနဲ့သာနေတော့လို့ဆိုတော့ခင်ဗျာ။ပန်းတာဩအဲ့ဒါမအေ့ရတော့ဗောဗျာတော့။မှန်ပါဗျာ။အဲ့လိုပန်းရင်ကနေမှတော်ရွာလို့ရှုံးတဲ့လုပ်ငန်းကိုလုပ်တာဟာလူညံ့ရဲ့လုပ်ငန်းပဲလို့။တကယ်ဆိုတော့ငါတို့လည်းတိတ်လူအာကြီးမဟုတ်ပါဘူးလို့ไอ้โดเลยแหละเราชุบอยู่แล้วมันคันได้วูบ่เปียครับไอ้ตัวเนี่ยก็เลยဖြတ်ပြလိုက်ครับဖြတ်ပြလိုက်တဲ့အခါကျတော့ဘာကိုကမလုတ်တတ်တာဗျကိုစိတ်ကိုကနေပြီးတော့သူ့စိတ်အရှိလေးတိုင်သူ့နေစေခြင်းတယ်လို့ဆိုတာလောက်တာပြီးပြီးတော့ကိုပဲပြီးပြီးတယ်လားဘေးကနေပြီးကိုစိတ်ကိုမကြည့်ကိုစိတ်ကိုဘေးကနေမကြည့်တဲ့အခါကျတော့မကြည့်ဘူးအခုလိုကမလုံးချင်ဘူးကွာလို့သူလုံးချင်သူနေချင်တယ်လို့ပဲနေပြီတော့ဆိုပြီးတော့ထားလိုက်တဲ့အခါကျတော့မှညအမောင်းနေမှာပဲကျင့်နိုင်လောက်မှာပဲတကထိုင်ပြီးတော့နေရာနေတော့အဲ့ဒီဘယ်လိုနေချင်တယ်လဲခုပြောပေါ့အိတ်နေချင်တာလားအိတ်နေချင်အိတ်လိုက်ထနေချင်တာလားထနေချင်လဲထလိုက်သို့မဟုတ်လမ်းလျှောက်ပြီးနေချင်တာလားလမ်းလျှောက်နေချင်တယ်ဆိုလမ်းလျှောက်လိုက်ကဲအဲ့လိုမျိုးလို့ကိုตัวเดนเนี่ยขาจ๋าเว้ยงาเพียงกูท้ายเมนี่จะมาซีเย่บ่ที่ท้ายนี่จริงๆท้ายนี่ไปหนีไล่บาบ่ะลูกบอกให้ตาบ่เนาะแกท้ายนี่ไล่ยิงกันนี่มาบ้ามาเลยไม่ย่าล่ะแล้วไม่รู้บ้ามาเลยตุ้ยย่าล่ะแล้วไม่รู้กูอหม่องเนี่ยมาไอ้สิโลท้ายนี่ได้คําว่าตุ้ยตะคูเวล่ะตุ้ยตะคูเวล่ะตุ้ยตะหลุตุ้ยหลุแล้วไม่รู้ตุ๊บตาตุ้ยเวล่ะซะแล้วเว้ยအဲ့တော့ဘာတွေးတာတော့ဆိုရင်တော့တော်တယ်ပဲပကုတ်ကူမြိုင်တယ်တဲ့ကတော်တယ်မှာဖြစ်ပြီမဲ့တော့မြင်တာဖြူတကုတ်ဖျားကြီးကိုတော့ပြင်တယ်မှန်ပါဗျာတွေးမိတာပေါ့နော်မှန်ပါအဲဗျာလို့ဖြူတကုတ်ဖျားကြီးများကိုရောက်တာလည်းမဟုတ်ပဲနဲ့ကိုရှေ့မှာရှိတာလည်းမဟုတ်ပဲနဲ့မမြင်တယ်ဗျာလို့ဟောဒါတွေးတာပေါ့ဟောဒီတွေးတယ်ဆိုတဲ့ဟာကတကယ်ဆိုတော့ဘယ်လိုဖြစ်တာတော့ပေါ့เออไอ้เนาะอเมงเก๋บูเนี่ยหาว่าอกูเนี่ยนี่เปลี่ยนพี่รอพอล่ะเว้ยบ่อ๋อถ้าตะชาเบสิกกูดิโลจีได้นี่มาบ่าลูกหอบป่ะเนี่ยก็ดิโลผิดไปแม้แหละง่าเย็นเนาะဖြင့်ไอ้นี่หาว่าเปลี่ยนจี้ไม่ได้ไม่ใช่หรอกอกูรอลูกพี่ตะกุงนี้กูมีนล่ะแหละหาว่าเบลุแม้มีนน่ะโดนแล้วสรแล้วตุยเลยลูกไอ้ลูกตุยတော့ဘေးကနေပြီးတော့ပြန်ကြည့်တာဖြစ်သွားပြီပေါ့နော်ပြန်ပါဗျာပြေတကုံစေကူပြီးရင်ဗာစေကူညာစေကူတို့လိုကူလိုက်ရင်လည်းပဲကူတော့ကူပြီးပြောင်းပြောင်းသွားတာပေါ့လားပြောင်းတာပေါ့ဗျာအခုတော့အဲ့ဒါမဟုတ်ပဲနဲ့သူ့ဘက်ဘယ်လိုစေကူရတော့လို့ဆိုတာတွေးလိုက်တဲ့အခါကျတော့အော်ဒါတကယ်ဆိုတော့ဘေးကနေကြည့်တာဖြစ်သွားတော့ဝေဘာနေဝေဘာနေဆိုတာဘေးကကြည့်ရတာဟာလို့ဖြစ်တဲ့ဟာကိုဖြစ်တဲ့ဟာတိုင်းကြည့်ရတာမဟုတ်ဘူးလို့နော်ပြန်ပါဗျာဥပါကိရရုကားမောင်းလာတယ်ကျတော့ကားအင်ဂျင်ကလဲတယ်အင်ဂျင်လဲတယ်ဆိုတာဘယ်စီဘက်ပြင်လို့လဲဘယ်စီဘက်ပြင်လို့လဲဆိုတဲ့ဟာတွေကအကုန်လုံးဘေးကနေကြည့်ပါလဲနေတော့ကြည့်လို့တော့မရတော့ဘူးလို့ပြောကြဆိုသွားနေတော့သုံးချတာပဲဖြစ်တော့မှာပေါ့နော်အဲ့လိုနဲ့အဲ့ဒါကိုဖွင့်ပြီးမှသူ့ကိုတကယ်လေ့လာတဲ့အခါကျမှဒီကောင်ဘယ်လိုလဲရတော့ဒီကောင်ဘယ်လိုလဲရတော့ဒီဘေးကဘာဖြစ်တာတော့အဆရှိပြအဲ့လိုသူ့ကိုအပြင်ဘက်ကနေပြီးတော့ကြည့်ပါသူ့လဲတာကိုလဲတာအတိုင်းမဟုတ်တော့ပဲနဲ့เออเลไหนเนี่ยอนิถายောက်ออกဖြစ်တာရဲ့အဖြစ်တွေကိုအပြင်ကနေကြည့်လိုက်တဲ့အခါကျမှဩငါစိတ်ရဲ့အစတော့တိပြီကွာလို့စိတ်ရဲ့အစဟာဘယ်စိတ်ကူးကူတိုင်းကူတိုင်းဟာစိတ်ကူးဟာအစရှိတယ်ရှိပါဘောဗျာတော့အဲ့ဒါကြီးချွေတော်ဘုရားကြီးကလည်းပြတ်သွားတယ်ခင်ဗျာဟုတ်ချွေတော်ဘုရားကြီးလည်းပြတ်သွားပြီဟာလို့အရင်တော့လည်းငါစိတ်ကူးတွေကူးခဲ့ကြတဲ့ဟာပြတ်မှားရှိတယ်လို့ဒါပြန်ပြတ်တာလည်းမသိပါဘူးလို့ဒီစိတ်ကူးပြီးနောက်စိတ်ကူးကူးသွားနောက်စိတ်ကူးကူးပြီးနောက်စိတ်ကူးကူးသွားတယ်ကိုယ်စိတ်ကသွားတာနေရာဘယ်လိုကူးတာဒုံးလို့မသိဘူးအော်ငါပြတ်တာလည်းသိပြီဟာလို့အဲအဲ့လိုသိသွားတယ်လားဒါဘာလို့လို့လဲလို့မေးလို့ရှိရင်မတော်တဆနော်
်ငါဒီလိုကြည့်ရမယ်လို့သင်ကြားခံရလို့လည်းမဟုတ်ဘူးဒီလိုကြည့်ရမယ်လို့ဆိုတာမျိုးလို့လေ့လာခြင်းလို့လည်းမဟုတ်ဘူးအဲ့မှာလေခုနစိတ်သူကဒီလိုဖြစ်လာတာပေါ့နော်အဲ့တော့ဩစိတ်ဟာစဖြစ်တာလဲဟုတ်တယ်စိတ်ဟာပြတ်တာလဲဟုတ်တယ်စိတ်တိုင်းစိတ်တိုင်းပြတ်တယ်ငါအခုအသက်ဒီလောက်ရှိလာလဲအသက်29နှစ်ဖြစ်ပြီပေါ့နော်29နှစ်ဖြစ်လာလဲငါဒီလိုပဲ29နှစ်မဟုတ်ဘဲ25နှစ်ပဲရှိသေးတယ်အဲ့ဒါချက်တော်တဲ့ရောက်စာကြော်ကြော်ပေါ့နော်ရှင်းပါဗျာအဲ့တော်တဲ့ရောက်စာကြော်ကြော်ကလေးကစဖြစ်တဲ့စိတ်ရဲ့ဖြစ်တာလဲသိပြီစိတ်ရဲ့ပြတ်တာလဲသိပြီဖြစ်တာနဲ့ပြတ်တာသိတော့လည်းပဲအမေကဒါဖြစ်ဘာမှသိသုံးချလို့မရပါဘူးခါလို့အရင်တော့လည်းပဲဒီစိတ်တွေကဖြစ်ဖြစ်ပြက်ပြက်နေတာပါပဲပေါ့ရှင်ပါအဲဒါသိတော့လည်းဘာမှအသုံးလည်းမကျလာပါဘူးလို့ဘာမှသုံးမကျဘူးဆိုတော့လည်းဒီတိုင်းမှာပြစ်ထားတာပေါ့နော်ရှင်ပါအဲ့လိုပြစ်ထားအဲ့စိတ်ကူးကူးပြီးသွားတဲ့ကကြောင်ဟိုစိတ်ကရပ်သွားတယ်စိတ်ကရပ်သွားတော့အဲစိတ်ကရပ်တယ်ဆိုတော့ဘယ်အာယုံမှအသိမရှိဘူးဘယ်အယုံမှအတိမရှိလို့စိတ်ကူးရပ်သွားတဲ့အခါမှာဟိုမဲငါစိတ်ကူးရက်လေးရပ်ပါလားလို့ဒီလိုတိလာတယ်။ညီမလေး။ငါစိတ်ကူးရက်လေးရပ်ပါလားလို့ဆိုတဲ့အခါကျတော့စိတ်ကူးရက်တာအရင်တော့ကလည်းရပ်ဖို့မှပါလို့။ဒါပေမဲ့ငါစိတ်ကူးရက်တာကိုတွေးပါဘူး။ညီမ။ခုကြပါပဲသူ့ရက်တာကိုငါအတိပြီးတော့တယ်လို့။ဒီလိုဖြစ်တာပေါ့နော်။ညီမလေး။အမဲဒီစိတ်ကူးရက်တာလေးကတော့မဆိုးဘူးရလို့။ဘာလို့မဆိုဘူးစိတ်ကူးရက်တယ်ဆိုတော့စိတ်ကူးကိုစိတ်မကူးလို့ရှင်တော့စိတ်မကူးလို့ဆိုတာဘုံဘုံပင်မလိုချင်တာကငါတော်တဲ့နေတယ်ဆိုတာငါစိတ်လည်းပဲတော်တဲ့ပဲနေစီချင်တယ်လို့စိတ်ဖြစ်တာနေပြီးတော့ဒီရောက်လာတာဟုတ်ရှင်ပါအဲ့ဒါမတော်တဆလမ်းလျှောက်ပြီးတော့လာလိုက်တာအဲ့လမ်းညက်ဒီရောက်လာပြီဒီလို့လုံးပြီလို့ဒီရောက်လာတဲ့ခါကျတော့အဲငါစိတ်ကူးရတာကိုငါအခုတွေ့ရတာကတော့ရရရဘယ်မှမသွားဘူးလို့ငါစိတ်ကလားအစိတ်ကရက်လို့ဘယ်မှမကူဘူးဆိုရင်မဲငါအရင်တော့မှန်ထားခဲ့တယ်ဘယ်တော်တဲ့နေလို့ရှိရင်လူတွေမနေနဲ့တော့စိတ်လဲနေညီမအစိတ်လဲနေအောင်အတွက်ကိုကနေအလုပ်လုပ်တာညီမအလုပ်လုပ်လို့ရတာလည်းမဟုတ်ဘူးနဲ့အလုပ်ကိုပြစ်လိုက်တဲ့အခါကျမှဟောမတော်တဆရတာလို့ပြောကြပါဆိုတော့ဘယ်စိတ်မကူတဲ့ဟာကိုလည်းပဲဟာရတာလေးရတော့ဖြစ်ဒါကောင်းတာပဲဟုတ်ပါဘူးဒါနဲ့အဲ့ဒီစိတ်မကူးတဲ့ဟာကိုကြည့်လိုက်တဲ့အခါကျတော့ဘယ်လိုဖြစ်တော့ဖြစ်တော့ဟာငါတော့သိဟန်ကြသွားပြီဟာလို့ရှင်ပါတော်တဲ့မှာငါပျော်ပျော်မွေ့မွေ့နေလို့ရပြီဘာဖြစ်လို့လဲဆိုတော့ဘယ်မှမစိတ်မှမကူးတာကြီးလို့ရှင်ပါစိတ်မကူးလို့ဆိုရင်မပျော်မွေ့ဘူးမချမ်းမြေ့ဘူးလို့ဆိုတာရှိတော့ဘူးရှင်ပါအဲ့ဒါနဲ့အဲ့ဒီစိတ်ကူးမရှိတဲ့ဟာလေးရအကြရပဲလို့ငါတက်တက်လုံးဘုရားနောက်ပဲငါလိုက်ပြီးငါကိုပေးထားတော့မယ်လို့စိတ်ကူးကအပြည့်ပေးနိုင်တော့မယ်လို့ကျမဘာလို့ငါမှရွာလဲစိတ်မကူးမြို့လဲစိတ်မကူးဆိုရင်စိတ်ကူးတာတွေများလာရဲ့ဒီစိတ်ကူးတွေကငါကိုယူလဲဆွဲပြီးပြန်ချသွားပါလို့ကျမခုတော့သူဆွဲပြီးငါပြန်မချတော့ပဲနဲ့တော်တယ်ဟိုငါတက်တက်လုံးနေနေလောက်ပြီးလို့အဲ့ဒါလို့နေနေလောက်ပြီးဖြစ်တဲ့အတွက်အတကယ်ဘုရားနောက်ကိုဒီတပွားလုံးပေးကိုပေးမယ်လို့ဆိုပြီးတော့ပေးတာငါအောင်မြင်တော့မှာပဲဆိုတော့ဘာသာရတာပေါ့နော်ရှင်မဘုရားဝန်တာအာအဲ့မှာတဲ့သူ့ရဲ့ရှားလို့လဲရတာလည်းမဟုတ်ဘူးရှားလို့ရတာမဟုတ်ဘဲနဲ့မတော်ဆရတာနော်ရှင်မအဲ့မတော်ဆရတာကိုဝန်စာလိုက်တာလीဝန်စာပြီးဘာဖြစ်နေတော့ဆိုတော့သူကနေတော့နေနေတယ်ဒီတိုင်းတိုင်းဘာကြီးဘာချင်းဒီပေါက်လမ်းလျှောက်ချင်းလမ်းလျှောက်ပေါ့နော်ပြန်ပါဗျအဲသုံးခံသွားချင်းသွားအိမ်သားတက်ချင်းတက်ပေါ့နော်ပြန်ပါသူလှုပ်ပြန်ရှိတာပဲသိတယ်ဒီပြေအပိုးစိတ်မကူးဟုတ်တော့ဒီတော့ချင်းနေဆိုရိုးစင်သွားဒီတော့အဲရိုးစင်ကြီးဖြစ်ရမယ်ဆိုရင်ရိုးစင်ကြီးဖြစ်ကိုလှုပ်ပြန်ရှိတာပဲလှုပ်ဖို့အတွက်သိတယ်ဗျာတခြားစိတ်ကူးကူးရတော့ပြန်ပါဗျအဲ့တော့ဟာကောင်းလိုက်တာဟာလေဆွေအားနေပြီးတော့တစ်ခါတစ်ခါကျ3-5ရက်လောက်ရှိရဲ့ကျဖောက်သွားတယ်။ဖောက်သွားပြီဆိုတော့စိတ်ကူးနေနေစိတ်ကူးထားစိတ်ကူးပြန်လာကြ။အဲဒါဆိုလို့အဲ့ဒီခုနကဘာမှမရှိတဲ့နေရာကိုပြန်ပြီးတော့ပဲငါယူရမယ်ဆိုတော့ပြန်လှုပ်လိုက်ပြီးတော့နောက်ဆိုလို့3-5ရက်ကတော့စိတ်ကူးတော့ပေါ့နော်။ပြန်ပါလေ။စ
တလူတဲ့ကျုပ်ကနေရဆိုင်ရသိကောင်းသွားတယ်သိကောင်းသွားတဲ့အခါကျတော့ဘာဖြစ်လာတော့လဲဘာမှမလုပ်တော့ဘူးအဲ့လိုပဲကျေမအဲရေတော့ဆရာရှိတော့ရိုးသေးရေလောက်ဆရာရှိလောက်သုံးခန်းဆရာရှိခန်းအဲ့လိုပါဗျာကျေမပါလမ်းလျှောက်ဆရာရှိလျှောက်တိုးထဲမှာပဲကျုပ်စိတ်ကရှိနေပါရှိနေရင်းကနေမှအဲ့လိုငါကုဘာလုပ်နေတုံးလို့ကိုကမေးတယ်ကျေမသာဖုန်ကြီးလုံနေတာလို့ကျေမပါဖုန်ကြီးလုံနေတယ်ဆိုတာသာသနာဝန်ထမ်းနေတာပေါ့နော်ပေါ့ဟုတ်တယ်လို့သာသနာဝန်ထမ်းနေတာမသာသနာဝန်ထမ်းနေဆိုတာလို့ပြန်ပါဝင်ထမ်းတော့ခုကိုမေးလိုက်တာပေါ့နော်ပြန်ပါဗျာဘာဘာကိုမထမ်းဘူးလို့စိတ်ကူးမှမရှိတာကြီးဆိုတော့ဘာဘာကိုမထမ်းဘူးလို့ဟဲ့ဘာဘာကိုမထမ်းဘူးဆိုရင်မြတ်ဟုတ်ပါဟုတ်ပါလားဒီလိုမဟုတ်ဘူးတွေဟုတ်တယ်လည်းမတည်ဘူးလို့တကယ်တော့ဝမထမ်းဘူးလို့ဆိုတော့ဘယ်သာသနာရဲ့ဝန်ထမ်းတော့မဟုတ်ဘူးပေါ့လို့ပြန်ပါဒီဇလူစီတော့ငါဘာဝန်ထမ်းမတော့လို့ခါမေးလိုက်တဲ့ခါကျတော့ဘာဝန်ထမ်းဘယ်လိုဆိုတော့သာသနာကပြောတဲ့အရာတစ်ခုကိုပဲပြန်ပြီးတော့ပဲလေ့လာရမှာပေါ့ဗော။ဒါနဲ့သာသနာပြောတဲ့အရာဆိုတာပဋိသိဒ္ဓါတစ်ခုပေါ့နော်။ရှင်ပါဗျ။ဟုတ်ပါလေ။ကလေးတွေကပဋိတောင်ရှိခဲ့ဘူး။ရှင်ပါ။ပဋိမစိတ်ဘူးပေါ့နော်။ရှင်ပါဗျ။သာသနာဘဝတော့ဆိုကိုယ်ဖို့ရိရဲ့အရာကလေးမှာကောင်းရမှာပဋိချိတ်ထားတဲ့သူကြီးတယ်ပဲ။ရှင်ပါ။ยา8ดอกเว้ยสิตรุสาริวาริเปลี่ยนไปโล8ดอกเว้ยสิตะบัดดอกอเนกสงปฏิเสธได้ครับโคก็ปฏิกูไม่ชิวใส่แล้วไม่ใส่กูแม้ปฏิไม่ชิวแหละตรุอ่ะပြောတော့บ่ครับกูว่าน่ะบ่เลยแม้ปฏิไม่ชิวแหละแม้กูบ่ฟังกูเนี่ยซ่าได้อวดดิแลอวดดิเจ้านี่แลหนีได้ไอ้ปิสิ4บาริโหแม้ต้องซวยได้ต้องซวยตาเนี่ยแม้ไอ้ปิสิ4บาริโหแม่งอ่ะนี่เปียวมาสินเจินลูกเว้ยเจมาเอมาสินเจินมูสุยเนาะแม่เอ้อล่ะเนาะเตมินทุกข์หยอกมาเลยเจมาครับบาเปียวทุกข์หยอกว่าซุตูแม่หาดิเว้ยมินลุดามินซ่าน่ะบ่ฮู้เด้มินลุดามินวุ่นน่ะบ่ฮู้เด้มินลุดแต่จ้าวมินนี่เนี่ยบ่ฮู้เด้เออตูแม่อ่ะลุดแต่หาดินอกโว้ยมินอ่ะนี่ต้องซวยเนี่ยสุดแล้วจ้ะเอ้ามินสินเจินมะมินรู้ปฏิสิทธิ์ตาเนี่ยงาบ่ใส่ฉ่มกว่าลูกဟုတ်လဲဟုတ်တာမဟုတ်ပဲနဲ့လို့ပြန်ပါဘယ်လိုပဲကြုတ်လဲပြောလို့မရဘူးကြုတ်တယောက်ပဲပြောလို့မရတာเนาะသာသနာဘွားတော့ကအဲကြုတ်တဲ့အတူတူနေနေကြတဲ့ဘုန်းကြီး30လောက်ရှိပါတယ်ကြုတ်တို့ကြောက်ပါပဲပြန်ပါသူ့ရည်တိုက်ပါပဲသူ့ရည်တိုက်ရဲ့အလဲတိုက်ကြီးရဲ့နောက်ကအကြောင်းဟာကြုတ်တို့ကြောက်ပဲကြုတ်နေခဲ့တဲ့ကြောက်ပါဗျာကန္ထဒုရနေဦးဒေတာကြောက်ဆိုတော့เนาะပြန်ပါဗျာအဲ့တော့ကတော့သူ့ရည်တိုက်ကတတိုက်ပဲရှိတယ်တိုက်တစ်မရှိပါဘူးတိုက်ဟောင်းပဲရှိတယ်ဘုဇုတော်နိုင်ရဲ့နောက်ဘက်တိုက်ရသူ့ရည်တိုက်ပါဗျာเนาะ35လမ်းရဲ့တောင်ပန်းတေကဟိုတဲ့ပေါ့36လမ်းလောက်ကြာတော့ချင်းတယ်အဲ့လိုသွေးတိုက်ကလေပြန်ပါဗျာအဲ့မှနေခဲ့ရတယ်အဲ့လိုပဲကြုတ်ဖြစ်တာနေခဲ့ရတာပတိစရာကိုရှိကိုမရှိခဲ့ဘူးလားဆိုတဲ့ခါကျတော့ဒါပေမဲ့ကျုပ်ဆရာငယ်ငယ်ကကိုယ်ရင်တော့ဆရာဖြစ်တဲ့သူပတိကိုပြင်တယ်အဲ့ပတိက30နဲ့နှလုံးရှိတယ်ပြန်ပါ30နဲ့နှလုံးရဘာသိတာတော့ခါစင်တော့โอ้กูๆไอ้ใบนี่กูใส่ตาบ่เยมาเกตาโลภานะคาเนี่ยบ่เนาะเกตาโลภานะคารู้สารอย่างโหเรเลตรลงบ่ได้อะเรกูบันลีမျိုးเนี่ยเหมี่ยวผักกะยึดตาเปล่าเออโหนะคายึดตาเนี่ยด้วยเนี่ยด้วยอ่ะဟုတ်တယ်เนี่ยด้วย32กว่าตาဟုတ်တယ်นะคาซีลิกาနေပြီးတော့สอบไปหาได้ยิตานกายิตาลูกขอล่ะบ่เนาะถูกต้องแห่งตวยแห่งตวยเตียไปไอ้แห่งตวยเตียอ่ะบาเลยสินะเกษาโลมานคาทันดาเนี่ยตัวที่32กว่าถาตาโหตัวเตียหลุดตาจริงมั้ยเตียหลุดอ๋อไอ้32กว่าถาตาโหงาปွားหามาเนี่ยดูเด้งาเตียย่าอ๋อบ่เนาะจริงมั้ยคุณน่ะบอกซะโลสึกกูเบ้มาบ่ตั้วอ๋อท้าไหนน่ะแหละเตียหลุดแล้วไม่ทิ้งအမေဘယ်မှာမတော်ထားတာကိုထားတာပဲလွယ်လွယ်နေပါကအဲ့လိုဆိုတော့အဲ့ကိသာလုံးမနှခါတွေကိုရှင်းကျင်တာလုံးမယ်ပေါ့ရှင်းတာလုံးမယ်ပတိတော့မရှိဘူးဒီမရှိပြီမယ်လို့လဲလက်ချိုးလက်ချိုးပြီးတော့ပဲ32ခုကိုကြီးရပါတော့နော်ရှင်းပါဗျာစပင်းရဲ့မွေးညင်းရဲ့ခြေလက်လက်သေးရဲ့သွားရဲ့ရေထူရေပါရဲ့နဲ့ပေါ့နော်ရှင်းပါအဲ့လိုရေတွဲရတာအကုန်လုံးလည်းရတယ်အဲ့တော့ပဲရှင်းပါအကုန်လုံးရတာဖြစ်တဲ့အတွက်နောက်ဆုံးပိတ်ခါတဲ့အဲကျင်းငယ်ထီအောင်ရောက်အောင်ပေါ့နော်ပြန်ပါဗျာ
အဲ့လိုမျိုးလို့တုံးပြီပဲအဲ့လိုစပင်းစွာငါတိပါရဲ့လို့ဝင်းချင်းစွာလည်းငါတိတယ်လို့ခြိသေးလို့လက်သေးလို့စွာလည်းငါတိပါတယ်လို့တွားလည်းငါတိတယ်လို့ဟုတ်လားပြန်ပါဘိုက်ထဲကနေပြီးတော့နှလုံးတို့အဆုတ်တို့ဆိုတာကငါမတိဘူးလို့ပြန်ပါဦးသိန်းတို့ဦးမတို့စွာလည်းမတိဘူးလို့ပြန်ပါဦးသိန်းကဘယ်လိုနေတော့ဦးမကဘယ်လိုနေတော့ဥရဘလောက်ရှည်တော့ဘာမှမသိဘူးလို့အဲ့လိုဆိုတော့လို့ငါသိတာကိုငါဆင်ညာတယ်လည်းမဟုတ်ပဲနဲ့ငါမသိတာကိုငါဆင်ညာတာဆိုတော့မကြိုက်သေးပါဘူးပေါ့တော့တင်ပါဗျာဒါဝန်ထမ်းတာလည်းမဟုတ်ပါဘူးပေါ့ဒါသာဝန်ထမ်းတာမဟုတ်ပါဘူးပေါ့တင်ပါဗျာအင်းမဟုတ်တာဆိုတော့ဒါ3လ5ရက်လောက်လှုပ်လိုက်တဲ့အခါကျတော့လှုပ်တော့ဘူးဟာလှုပ်တာဘူးလို့ဟောဖြစ်သွားပြန်နော်တင်ပါဗျာအဲ့တော့ကေတာလုံးပါလေလည်းမလှုပ်တော့ဘူးလို့မလုပ်တော့ဆိုရင်မင်းဘာလုပ်ရောဘယ်လိုစေတော့မင်းတာနာဝန်ထမ်းဖို့ရန်အတွက်တာဝန်တစ်ခုတော့မင်းထမ်းလို့ဘယ်တာဝန်ထမ်းမလို့ဆိုရင်တော့ဘယ်တာဝန်ထမ်းမယ်ကိုမသိနေရင်ကနေပြီးတော့ကနောက်ပေါ်လာတာတကွာငငယ်တော့ပฏิမစိတ်ခဲ့ဘူးတဲ့ပฏิသင်္ခါယောနိတော်စီဝရာမတိဇေဝာမိနဲ့ဆိုတဲ့အားကြောင့်ဒီဟာကိုဝတ်တယ်ဆိုတဲ့အကြောင်းသင်ခြင်းပါဘာကြောင့်ဒီအစားအစာကိုစားတယ်ဆိုတဲ့အကြောင်းသင်ခြင်းပါဘဲကြောင့်ဒီအကြောင်းအရာနေရာကိုသုံးသေးတယ်ဆိုတာသင်ခြင်းပါပဲကြောင့်ဒီအဲဖြွားတွေကိုမိဝဲတယ်ဆိုတာလေရှင်းကျင်ပါ။ရှင်းပါ။စားစရာရယ်ဝတ်စရာရယ်နေစရာရယ်ရမှာဖို့ရံအတွက်မိဝဲတယ်ဖြွားရယ်ဒီချက်လေးချက်ကိုပစ္စည်းလေးပါလို့ပြောတာပေါ့နော်။ရှင်းပါ။ဒီပစ္စည်းလေးပါကိုရှင်းကျင်ပါလို့ဆိုတဲ့ခါကျတော့ဘယ်လိုရှင်းကျင်ပါတဲ့လဲဆိုတဲ့ခါကျတော့ယောနိတော်သင်တော်အကြောင်းအားဖြင့်ရှင်းပါ။တော့ဒီလိုပြောတာတင်သောအကြောင်းအဖြစ်သာတင်းတဲ့အကြောင်းဘယ်ဟာမှငါမှမသိတာကြီးဆိုဘယ်လို့ချင်းညမှာတော့ငယ်တော့ပြစ်ခဲ့တာအဲ့လိုပြန်နော်ဟုတ်ပါဗျာအခုတော့အဲ့လိုပဲပြန်ပြီးတော့ချင်းနေတဲ့ခါကျတော့ယောနိတော်တင်သောအကြောင်းအဖြစ်လောလဲတင်သောဘယ်ရတော့လို့အကြောင်းအယောနိဆယ်စကားအကြောင်းလိုပဲရတာလို့ယောနိကအကြောင်းဆိုလို့ချင်းအကြောင်းအလျောက်ချင်းညာတယ်လို့ဘယ်လိုလုပ်ရမှာပါလို့တင်သောအကြောင်းအဖြစ်သာတော့တင့်တဲ့အကြောင်းကတော့ဘယ်ဟာလို့မသိဘူးလို့အကြောင်းကတော့သိပါတယ်လို့ဥမာအဲဆွန်းစားတယ်ဆိုရင်ဘာကြောင့်ဆွန်းစားတယ်ဆိုရင်ဆွန်းစားခြင်းအကြောင်းသိပါတယ်လို့ဆွန်းမစားရင်ဆွန်းစားမှာပေါ့ဆွန်းစားရင်ကတ္တဝပိချုပ်ပြီးတော့လည်းသွားမှာပေါ့ဘာလုံးဝလည်းမလုံးနိုင်တော့ဖြစ်မှာပေါ့ဟောသူကဒီဒီချာပြောတယ်ဒီတတအဟိုရဘောအဲသူကပြောတာတကယ်တော့လေဘယ်ဒီဟာစမစားလို့ရှိရင်အဝေနာတွေရဆိုးနေမှာပေါ့တဲ့ကျင်ပါစားလောက်နေမှာပေါ့ဗျာကျင်ပါဗျာတကယ်လို့အခုမစားလောက်ဘူးစားတယ်ဆိုလဲနောက်စားလောက်မဲ့ဟာကိုပြောက်အောင်လို့စားတာပေါ့တကင်းစားလောက်တာလည်းပြောက်အောင်အခုမစားသေးဘူးဆိုလဲနောက်စားလောက်တာလည်းပြောက်အောင်ဟုတ်တယ်လို့ဘာလို့ဆိုစားတာဟာမစားလောက်အောင်လို့စားတာအခုစားလောက်နေတာလည်းမရှိအောင်နောက်ကြမှာစားလောက်မဲ့ဟာအခုမစားလောက်သေးလဲနောက်စားလောက်မှာဆိုရင်တော်စားလုံးမှာလည်းမစားလုံးတော့သာတာလို့ပြီးတော့လည်းပဲအဲမြပြတတာလေးနဲ့ကိုကိုကိုနေနိုင်အောင်တော့သာတာလို့မစားပဲနေရင်လည်းပဲနေနိုင်မှာမဟုတ်ဘူးလို့လူကထိုင်းနေလည်းနေနိုင်မှာမဟုတ်ဘူးလို့ထသွားလည်းသွားနေမှာမဟုတ်ဘူးလို့ဩပြီးတော့လည်းအလုတ်ไก่နေလုတ်ไก่ရမယ်ဆိုလည်းလုတ်ไก่နေအောင်အတွက်ဆိုတော့သူ့အเจ้าနေကအများကြီးပါတာပေါ့နော်ပါတာပေါ့ဗျအဲ့ဒီအเจ้าနေအများကြီးကိုအေးဒါတွေအเจ้าနေပဲလို့ဒါဟုပฏิသင်္ခာယောနိတော်ဗိဓဘာတံမတိသေးပါဘိဓဘာတံဖန်းကိုပฏิသေးဝမိစားပါစားတော့မိဝဲပါမယ်ပေါ့ဘာကြောင့်စားတော့မိဝဲလို့ယောနိတော်ပฏิသင်္ခာယအကြောင်းသိအတိုင်းစားခြင်းအကြောင်းသိအတိုင်းဉာဏ်ပညာနဲ့ဆင်ញင်ပြီးတော့စားပါလို့ဒါဘုရားနေပြီးတော့ပါခဲ့တဲ့စကားပြီးခဲ့တဲ့တောင်းပေါ့ဒါဆိုတော့အဲ့ဒါဝုံမယ်လို့သာသနာရဲ့ဝုံမယ်လို့ไอ้ตาตระวงงาท่านนี่มาตาตระวงท่านขึ้นมาพอสุอ่าหุบไปกว่าลูกด่าก็งาต่วยไปหาสุแล้วเอตะคาบ้างเงงๆไม่ฉิญญ์มุได้หากาจี้ลาได้คาจังติงงาก็เลยอเมรันอุทาอ่ะสุได้คาจังอเมรันฉิญญ์นะพอติงมาเอติงงาเล่ต้งได้ไปลุบๆไปแล้ววุฒได้คาฉิญญ์เลยสุวุฒได้สุเล้ไล่มาวุฒาบ่ฮู้ลูกกูเลยวุฒทาราก็เลยวุฒดาเว้ยลูกอะคูอเยี่ยวมาเนนี่อ๋อเล้ดิบาดิไต่เลยสุเนาะเล้ไม่ไต่อ๋อနေဘူးတဲ့သွားလို့ရှင်နေမပူအောင်အပူကာဝယ်ဖို့ရတဲ့ဒီဝဝတ်တယ်အေးတာကိုကာဝယ်ဖို့အတွက်ဒီဝဝတ်တယ်ဟောစားရှိပြန်ပြန်ပတ်တည်ချင်နေကြိုက်မယ်ဆိုရင်လည်းမတ်တည်ချင်နေမကြိုက်အောင်အတွက်
တီဝို့ဝတ်တယ်။အော်ဝိရကြီးရဲ့အကြောင်းနေရာယောနိတော်ဆိုတဲ့အကြောင်းနေရာဒါပဲလို့အဲ့တော့သင်္ကန်းကလည်းအမြဲဝတ်နေတာဆိုအမြဲစင်နေတယ်။မြင်ပါအချိန်မလောက်အောင်ကိုယ်ကိုစင်နေတယ်။အဲ့လိုစင်နေတဲ့အခါကျတော့အမလီအသည့်တွေအဲ့ကြောင့်ရရလာတာဗျာ။မြင်ပါအဲ့ဒါလည်းသမီးတို့လည်းအဲ့လိုစင်ကြီးနိုင်အောင်တဲ့စင်ကြီးစိတ်ပေါအောင်တဲ့လည်းဒီစကားလည်းပြောလိုက်တယ်လို့မှတ်ပါဗျာနော်ဟုတ်ပါဗျာသမီးတို့လည်းအဝတ်တွေလည်းဝတ်နေကြတာပဲအစားတွေလည်းစားနေကြတာပဲအဲတကယ်လို့နေမကောင်းထိုင်ပတာဖြစ်တယ်ဆိုစေဝါတွေလည်းမိဝဲနေကြတာပဲမိဝဲရပါဗျာအိယာလည်းအိယာတို့နေရာတို့ဆိုလည်းပဲအာအိယာလာကြီးကတိတ်ကိုဆူဆူဝါနေရာကြီးတဲ့ပါဆိုရင်တော့အဲ့လိုလည်းမကောင်းဘူးပေါ့နော်ပြန်ပါဗျာအဲနည်းနည်းလည်းကောင်းဝင်ဝင်လေးဖြစ်တယ်အဲ့လိုလည်းဘုံဝေဆက်ဆက်ဖြစ်အောင်တဲ့ဆိုလို့ရှိရင်တော့အဲ့ရလေးလေကောင်းအောင်ပုံလေးတွေတောက်ပြီးကြလားပြီးဝဲတာပဲမဟုတ်လားဟုတ်ပါရဲ့ဗျာဒါအကြောင်းတွေရှိတယ်ဟာအေးဆိုတာဟာတကယ်ကြတော့ဝေလူကင်းတို့လည်းဝေးမလာနိုင်ဘူးပေါ့လို့တခိုးတို့သဆိုးတို့ကလည်းကို့အနှောက်အယှက်မလုံနိုင်ဘူးပေါ့သူများတွေကဘယ်လိုနှောက်အယှက်မှာနေဖြစ်ဖြစ်ဟောကို့အိမ်ကိုတေးချလုံးလုံးလုံးချုံချုံကလေးနဲ့နေတယ်လို့ဆိုတဲ့ခါကျနှောက်အယှက်မခံရတာဆိုတော့ဒါလည်းကောင်းတာပဲမဟုတ်လားကောင်းပါဗျာရှင်နေပါလေပေါ်မယ်စေလည်းပဲတကယ်လားလိုအောင်လုပ်ထိုင်ဆိုရှင်မကြိုက်ပါဘူးဗျာနော်ရှင်ပါဗျာဒီเจ้าဆိုညနေပဲလောက်ဆိုရှင်ကြိုက်တယ်ဗျာဒီလားဒီနားဆိုလည်းကြိုက်တာပဲဟိုเจ้าကတော့ဟိုထဲတမအခန်းတစ်ခန်းရှိတယ်ပေါ့နော်အဲ့ဒီအခန်းတစ်ခန်းနဲ့လည်းကြိုက်မှာပဲအဲ့တော့ဘာလုပ်တာတော့ဆိုတော့လူကလေးရေလူပန်းလေးပါရှိနေကြိုးရဒီအတွေ့အမှုလုပ်နေကလေးတယောက်ပေါ့ဗျာငါချီကြိုက်တယ်ကွာလို့အဲ့ဒီဟာဟိုလို့အေးပြည်ဒီပေါက်ကနေပြီးတော့ချင်းဝင်းမလာနဲ့အောင်လှုပ်ရှားမအောင်ဟာလို့ပြောခဲ့ကြ။သူကလည်းကျုပ်တော်မှတခါမှမမြင်ဘူးတဲ့ဇာလေးတွေပေါ့လေ။ကျင်ပါဗျာ။မဲခါတောင်လိုက်ကလေးတွေလည်းသူကဟောရဖြစ်ပြီလား။အဲ့ဒါလေးနှစ်ခုဟောကျုပ်ပါလှုပ်ထားရ။ကျုပ်တော်နဲ့မှနေချင်းကိုမကြိုက်ဘူးရတာ။ကဲအဲ့လိုဖြစ်တာဆိုတော့လေလည်းပဲမချူရတာမဟုတ်ဘူးသူကတခါလေ။အဲ့အဲ့လိုမျိုးလို့ဆိုတဲ့ခါကျတော့အဲလို့တကယ်တော့ကိုအေးရနေရာကြောင်းကန်ကနာတို့ဝါတို့ဆိုတာတွေကတော့တတ်နေသမျှအထိလုံချောင်ကတော့အမျိုးမျိုးလှုပ်ထားမှာပေါ့နော်ပြန်ပါဗျာအဲဒီလိုလှုပ်တာဆိုတော့ဩဒါကိုယ်တိုင်းကိုကကြောင်းပြီဝဲရခြင်းရဲ့အကြောင်းပဲအေးရနေရာပြီဝဲရခြင်းရဲ့အကြောင်းပဲဆိုတာမျိုးလေးနဲ့ရှင်ရှင်မိရဖြစ်သွားတာပေါ့နော်ဖြစ်သွားတာပေါ့ကဲအဲဒီလိုမျိုးလို့ဟိုကနေပြီးတော့စားရည်ရဲ့ဝေးရည်ရဲ့နေရည်ရဲ့နောက်ကျမ်းမာရည်ရဲ့ဒီရည်ရည်လေးအတွက်သုံးဆောင်တဲ့ပစ္စည်းလေးမျိုးသင်ကျင်တာကြားလာတဲ့အခါကျဘယ်လိုဖြစ်လာလို့ဆိုရင်တော့တော်ဝေးလေးကြိုက်ပြီးကလာလမ်းသွားတယ်ဆိုရင်တော့ဒီတော်ဝေးဘာလို့ကြိုက်တာတော့တော်ကြောင့်ဘုန်းကြီးဆိုတော့တယောက်တည်းဆိုတော့တော်ဝေးတော့ကြိုက်ရတာပေါ့နော်ဘာလို့ဆိုမွေလေးပါလေးတွေကိုနာမတော်ဆာရောက်လာတယ်ကိုယ်နဲ့ကောပြီးတော့ဘေးကိုပက်လိုက်ပေါ့နော်ဒါဆိုတော့ကိုယ့်အကြည့်မရောက်လာဘူးပေါ့နော်အဲအဲ့ဒီလိုမျိုးလို့ဆိုရင်သူ့ဘက်ကလေးပါလေးတွေ့ရဆိုဘေးကိုဒါတော်ဝေးလေးနဲ့ဖယ်လိုက်ပေါ့ဟောအဲ့ဒီလိုမျိုးလို့အကုန်လုံးလုံးနိုင်ဖို့ရတယ်ဟောဒီတောင်ဝေးကငါအလုပ်ချတာဟုတ်လို့တောင်ဝေးကရင်တောင်ဝေးကရခြင်းရဲ့အကြောင်းဟုတ်ကဲ့သိဉာဏ်ပါတော့ဟုတ်ပါဘူးပဏစည်းတာဆိုရင်တော့မပါဘူးပဏစည်းရင်လည်းဘာလို့ပဏစည်းရအောင်ပဏကသူ့တွေပါလေအောက်မှာရှိရင်လည်းမစူးတာပေါ့တကယ်လို့ငုတ်တွေပါလေရှိရင်လည်းအဲငုတ်တွေပါလေလည်းပဲကိုယ်ချောက်ကိုဒါမထိုးမိတာပေါ့ဟောအကုန်လုံးသိဉာဏ်တော့ဟိုကသိဉာဏ်ဒီကသိဉာဏ်နဲ့တော်တော်ကြီးစီရင်မိသွားတယ်ဗျာเนาะအင်းပါဗျာဩဒါကတော့တကယ့်ဘုရားတရားကိုဘုရားခိုင်းတဲ့တရားကိုငါမိဝဲလိုက်တဲ့အတွက်ဝထမ်းလိုက်တဲ့အတွက်ငါအကျိုးတွေရတာဟုတ်လို့ဟုတ်ပါဗျာအဲ့လိုသိလာတယ်ဗျာเนาะအင်းပါဗျာအဲ့လိုသိလာရာကနေပြီးတော့ကိုယ်လည်းနေလာလိုက်တာ၄-၅ဝါလောက်၄-၅ဝါလောက်နေလာလိုက်တဲ့အခါကျတော့ခုနပထမဆုံးသိရတဲ့ဘာမှမရှိဘူးလို့ဆိုတဲ့ဟာကိုလည်းစိတ်ပဲမှမသွားတာပေါ့ဗျာ။မှန်ပါဗျာ။အဲ့ဒါကလည်းတက်တိုးတက်တိုးတက်လာတော့ဆိုတော့အဲဘာမှမရှိဘူးဆိုတာဟာလို့အဲစိတ်ပဲမှမကူးတာဟာကြားတော့ဘာဘယ်လိုဖြစ်လာလို့ဆိုတော့ငါ့ဟုတ်နေတဲ့အဝတ်ကလည်းရှိလို့လား။မှန်ပါ။မဲအတိုက်ချီပင်ကအဝတ်လည်းမဟုတ်ဘူးလို့အဖောက်ချီပင်ကလည်းအဝတ်မဟုတ်ဘူးလို့အတိုက်ချီပင်နဲ့အဖောက်ချီပင်နှစ်ခုရက်ထားတာပဲအဝတ်လို့ပြောတာပဲလို့ဆိုတော့အဝတ်ဆိုတာဟာမရှိပါလား။ဟုတ်တယ်ဆိုတာရเจ้าဆိုတာတိုင်ကလည်းเจ้าမဟုတ်ဘူးလို့တားကလည်းเจ้าမဟုတ်ဘူးလို့မိုးကလည်းเจ้าမဟုတ်ဘူးပေါ့လေမိုးကလည်းအမိုးပဲတိုင်ကလည်းတိုင်ပဲဟောသလိုဆိုရင်ငါဆိုရကြီးရောမလေးအသွေးကလည်းငါမဟုတ်ဘူးအသားကလည်းငါမဟုတ်ဘူးအယိုးကလည်းငါမဟုတ်ဘူးပေါ့တော့သလိုဆိုရင်လောကကြီးဘာမှမရှိဘူးလားပေါ့ဟောဖြစ်သွားပါဗျာပြန်ပါငါတော့မရှိဘူး
ဟုတ်တယ်ကြောင်းလည်းမရှိဘူးအဲအဲ့ဒါလိုရတဲ့ခါလဲဝတ်စရာလည်းမရှိဘူးဘာမှမရှိဘူးဆိုတာဟာတွေကိုတွေးပါတွေးပါများလာတဲ့ခါကျတော့ငယ်ငယ်တော့ဆိုတစီလည်းကြောက်တတ်တယ်ကနော်ပြန်ပါဗျာတစီကြောက်တတ်တော့တစီဆိုတာလည်းပဲချိလာတယ်ဗျာတစီဆိုတာဘယ်ဟာတုံးလို့ရှာပြီရှာရှာတစီဆိုတာလည်းတို့အဝတ်မရှိတယ်လို့ပဲတစီဆိုတာလည်းဘာမှမရှိတာကြီးပါဟာပြန်ပါအဘဘာမရှိတာကြီးဘယ်လိုလုပ်ပြီးတော့မင်းကြောက်နေပါလဲမင်းလည်းဘယ်လိုလုပ်လာချောက်နေပါတော့ဟောအဲတစီလည်းမရှိဘူးဘယ်ရဲလည်းမရှိဘူးပေါ့ညာအဲ့လိုတွေဖြစ်လာရနေပြီးတော့မှာဟောဘာဖြစ်လာဆိုတော့နတ်တွေလည်းမရှိဘူးရုပ်စိုးနတ်လည်းမရှိဘူးဟုတ်တယ်ပါနော်ပြန်ပါမယ်အဲ့လိုကနေပြီးတော့အဲသလို့ဆိုရင်မိချစ်เสียကြိုက်เสียဖြစ်တဲ့အာယုနေကတော့တကယ်ရှိတာလားပေါ့ပြန်ပါမယ်ဟာအဲ့ဒါလည်းမရှိဘူးဟာတော့ပြန်ပါဒါတွေလည်းကိုယ့်ဟာကိုယ်စပ်ပြီးတကယ်လားအဟုတ်ကြီးထင်ပြီးတော့ကွာနေပြီလုံတာဆိုမဲချစ်တဲ့စိတ်ကလည်းယော့သွားဗျာပြန်ပါဗျာကြောက်တဲ့စိတ်ကလည်းယော့သွားဗျာယော့သွားတဲ့ခါကျတော့မဲငါကတော့လွတ်လပ်နေပြီလေဟာလို့ပြန်ပါဗျာငါကြောက်စရာလည်းမရှိဘူးကြောက်စရာလည်းငါမနှိမ့်ဆက်တော့ဘူးချစ်စရာလည်းငါကိုဆွဲဆောင်တော့ဘူးဒါကြောင့်မလို့ဘယ်ဟာမှငါဒုက္ခမပေးတော့ဘူးဆိုတော့အဲငါလွတ်လပ်နေတဲ့သူပဲလို့ဒါဆိုတော့ငါငြင်းချနေတာပဲဗျာလို့ပြန်ပါဗျာငြင်းချနေပြီလို့ဆိုရင်ဘာပြတရားရနေတာလားဟာကိုကိုပြမေးတာပေါ့ဗျာနော်ဘာပြတရားရနေတာလားဟာဆိုအဲ့လိုတရားရနေတာဆိုပြဘာလို့ထင်နေတာတော့ဆိုတော့လွတ်လပ်နေလို့လေလို့လွတ်လပ်နေတာကိုလည်းပဲမုတ်တိဒီလိုပြောရတာပေါ့နော်ပါဠိလိုလွတ်လပ်ဆိုတဲ့စကားပါဠိလိုမုတ်တိပဲဗုဒ္ဓပေါ့နော်အဲ့လိုမုတ်တိဆိုတာလွတ်လပ်တာကိုပြောတာဆိုတော့ဘာလွတ်လပ်တာဆိုကဲရုပ်ဓာတ်တွေရောတန်တတ်တွေရောလူတွေရောသူတွေရောကြောက်ဆရာတွေရောမဲ့ဘောဆရာတွေရောဘာပဲမရှိတာလွတ်မြောက်နေတာ哦အာမုတ်တိလို့ပြောဒီမုတ်တိကဘာမုတ်တိဆိုတာနိဗ္ဗာန်ပြောတော့ငယ်တော့ပြောခဲ့တယ်သိခဲ့တယ်နိဗ္ဗာန်ပေါ့ဗျာတင်ပါဗျာမုတ်တိဟာအဲဝိမုတ်တိပေါ့လေဝိရတော့ထူးပေါ့နော်တင်ပါအဲအဲ့လိုမျိုးလို့ဆိုတော့ဒါနိဗ္ဗာန်လို့ဆိုရင်ဒါပြနိဗ္ဗာန်ရောက်နေတာလားနိဗ္ဗာန်ရောက်နေတာလို့ဆိုရအောင်နိဗ္ဗာန်ရောက်နေတယ်ဆိုတာတရားရနေလို့လားဒီတရားရနေလို့ပဲနေပါရောက်တာနေမပေါ့ဘူးလို့ဆိုရင်ပြင်တရားကဘယ်တော့ကျင့်ဝင်လဲကိုယ့်ကိုမေးရအားလည်းတရားလည်းမကျင့်ဘူးရတော့ဒါမှတရားမကျင့်မင်းလည်းငါတရားစီတော့ရလို့တော့ဖြစ်ပါမလားလို့ငါတရားမှမရပဲနဲ့ဆိုလို့ရှိရင်ငါဘယ်လိုလုပ်ပြီးတော့နိဗ္ဗာန်ဆိုတာရောက်မှာလဲပေါ့ကျင့်ပါဗျာအဲအဲ့လို့ဆိုရင်တော့ငါမဟုတ်ပါဘူးနဲ့ဖြစ်သွားပြန်ရောကျင့်ပါဗျာမဟုတ်ပါဘူးလို့ဖြစ်သွားတာပေါ်သလိုအာလွမြောက်နေတာကတော့ဘာရှိဘူးလို့ဘယ်ဟာကငါ၆လည်းမနေတော့ဘူးမြောက်လည်းမနေတော့ဘူးလို့ကဲဒါလို့ဆိုရင်တော့ငါကတော့လွတ်လပ်နေတာပဲလို့ပြန်ပါဗျာကဲဒါလို့ဆိုရင်တရားနေမှာပါပဲပေါ့တရားလို့ပြောကြည့်ရင်လည်းပဲမင်းဘာလုပ်တယ်ဆိုတာပြောလို့မင်းဘာလုပ်တယ်လို့မပြောဘဲနဲ့လုပ်လဲလုပ်တာလည်းမဟုတ်ဘဲနဲ့မင်းရတယ်တရားရတယ်လို့ဆိုရင်တော့ပြန်ပါကြိုက်ဘူးလို့မလုတ်ဖဲနဲ့ရတာဖြစ်နေပြီလို့ကျင်ပါဗျာမလုတ်ဖဲနဲ့ရတယ်ဆိုတာအဓိပ္ပာယ်မရှိဘူးလို့ဥပမာတစ်ခုပဲအခုခေတ်ပါပိုက်ဆံနေအများကြီးကောက်ရလို့ရတယ်ပိုက်ဆံနေအများကြီးသူများကဆီကလိမ်ပြီးတော့ယူလိုက်လို့ရတယ်နှဲ့ယူလိုက်လို့ရတယ်အဲ့လိုရတဲ့ပိုက်ဆံနေဟာတကယ်တော့လည်းပဲကိုယ်သုံးရတဲ့ပိုက်ဆံလားလို့မေးရင်ပိုက်ဆံမဟုတ်ဘူးကိုယ်သုံးရတဲ့ပိုက်ဆံမဟုတ်ဘူးလို့ပြောလို့တော့ဒါကဘလက်ပန်းကြီးတွေပဲလို့တကယ်သုံးတာကိုသိတဲ့လူကဒီဘက်ဆံသုံးလို့မရဘူးလို့ပြောပါလို့ကျင်ပါအခုငါကလည်းပဲဘလက်ပန်းကြီးဆိုလို့ပဲဘလက်တရားကြီးပဲလို့ကကျင်ပါဗျာအဲလို့ဆိုတော့ငါတရားရောရတာမဟုတ်ပါဘူးပေါ့မဟုတ်ပါဘူးလို့ထင်လိုက်ကိုလိုရနေတယ်လို့ဆိုတဲ့ခါကျတော့ငါရတာဟာတရားဟုတ်ပါတယ်လို့ထင်လိုက်တယ်ဆိုတော့ဟုတ်တယ်တော့မဟုတ်ဘူးနဲ့ကိုတယောက်တည်းညင်းတယ်ပြီအဲ့ညင်းတယ်လားတရက်လည်းမဟုတ်ဘူးတစ်လလည်းမဟုတ်ဘူးညီမအဲ့လောက်ကြာတဲ့အခါကျတော့ဘယ်နဲ့လုံမတို့တရားဘယ်သူထုတ်ဖြတ်ပေးမတို့ဆိုတဲ့အခါကိုယ်ထုတ်ဖြတ်ပေးမယ်လို့လည်းမရှိဘူးအဲ့လိုဆိုတော့ငါအခုတရားရနေတာဘာမှမလုပ်ဘဲနဲ့ရနေတယ်လို့ဆိုရင်တော့လုတဲ့သူတွေရနေတယ်တရားနဲ့ငါရဲ့ငါတရားနဲ့တူလားမတူဘူးလားလို့ဆိုတာသိရအောင်လုတဲ့သူတွေစီကိုငါသွားကြည့်မှဖြစ်မယ်ဆိုတော့ခါရရိတ်တာတွေဘဘာပြေမှာလည်းအများကြီးရှိတာပေါ့နော်ငါရတဲ့တော်ရှိတာအဲ့ဒီရိတ်သားတွေရဲ့ခေါင်းဖြစ်တဲ့ရိတ်သားတွေပါသွားမယ်လို့သွားပြီးသူတို့ရတဲ့တရားကဘာလဲလို့ဆိုတော့သူတို့ရတာကိုပဲဘယ်ရရအောင်နားထောင်မယ်လို့ဆိုတော့ပြန်ပါအဲ့သွားပြီးဆိုရင်သူတို့ကတရားဟောတာပေါ့နော်ပြန်ပါပြန်ရှင်များတို့ဒီလိုတရားလုပ်ကြမဟောနဲ့ဆရာလို့
ဒီတော့တရားလုံးချင်လို့ရှင်ဘာလို့လာမဟုတ်ဘူးလို့အရှင်ဘုရားတို့လုံးလို့ရနေတယ်လို့ဆိုတဲ့တရားရနေတာကိုသိရလို့လာတာလို့အဲ့တော့အရှင်ဘုရားတို့ရနေတာဟုတ်လားဒီတော့ပြောပါအဲ့ဒါဆိုရင်တော့ဒီတော့ဒါလုံးချင်တာရပြီဗျာလို့အဲ့တော့ဒီတော့လုံးဖို့ရတော့မပေးပါနဲ့ဗျာဒီတော့မလုံးချင်ပါဘူးလို့အဲ့လိုပဲပြောတာပေါ့နော်ပြန်ပါဗျာတကယ်လဲသူတို့ရတာကိုပြောကြပါတယ်ဗျာပြန်ပါပြောကြတဲ့အခါကျတော့အဲလို့သူတို့ဟာလည်းသိကြီးတေးချာကြီးရမဟုတ်ပါဘူးငါလိုပါပဲပေါ့နော်ပြန်ပါဗျာအဲငါလိုပါပဲလို့ဆိုရင်ကနေပြီးတော့တောက်တော်ရိတ်တာခေါင်းရိတ်တာတွေတော်တော်များများပြီးပါပြီပြီးသွားတဲ့အခါကျတော့သူတို့ရတာလဲငါရတာနဲ့သိမထူဘူးလို့ဆိုရင်တော့ငါရတာဘာမှမလုပ်ဖဲနဲ့တောင်ရတာလို့ဆိုတဲ့အခါကျဘာမှမဟုတ်တာပဲသူတို့ဟာလည်းဘာမှမဟုတ်ဘူးလို့ပြန်ပါကဲအဲ့လိုမျိုးလို့ပြောတဲ့အခါကျတော့အဲ့လိုမျိုးလို့ဖြစ်တော့အေးအခုတော့ဒီငါရတယ်ဆိုတဲ့အရာကိုဘာကြောက်ရတာလို့ဆိုတာကိုပြန်ပြီးငါကငါစစ်ဖို့လိုပြီပေါ့ကျမအဲ့ငါတော့ကြောက်မယ်ငါပြန်မယ်ဆိုပြီးတော့ကြောက်ပြန်တော့ကြောက်ပြန်လာပြီးတော့စစ်ဆေးလိုက်တဲ့အခါကျတော့ကိုရတာလေးနဲ့တည်းမွေးရော်ပြီးမနေပဲနဲ့မင်းဘာကြောက်ဒီအရာကိုရတာလဲဒါပဲလို့လေကျမပါไอ้บาบะไส้ไส้มะกู้เนี่ยหาซะเป็นรู้หาแหละไส้สระตีด่าแล้วมันไม่หุดดอกหรอล่ะหุดดอกครับเนี่ยไส้มะกู้สุดซะเป็นรู้ผิดตาแหละเออไอ้ดิโลหลุดได้คราวจ้ะไส้สระเป็นรู้ผิดตาโหไส้กู้ก็เป็นรู้กู้ด่าโหไส้กู้นี่ไปแล้วเป็นรู้ไส้กู้ด่าแล้วแหละตีด่าไม่หุดครับเนาะจริงมั้ยครับไส้สระกวลซาเตท่าล่ะสรแล้วซาเตท่าล่ะไส้กู้เลยสรไส้ก็ตุบะตุผิดตาไม่หุดหาโหအာယုံကနေပြီးတော့ခါရဲကိုမျက်စီတဲ့ဝဲလာတယ်ကိုနားတဲ့ဝင်လာတယ်ကိုနှာခေါင်းနဲ့ရှာတွေကိုလီတဲ့ဝဲလာတယ်ဆိုရင်အဲ့ဒီအာယုံနဲ့ကိုပါရှိနေတဲ့ဒီထက်တဲ့ဒီပစ္စည်းတစ်ခုနဲ့ပေါင်းမိတဲ့အခါမှာစိတ်ဆိုတာဖြစ်လာတာလို့ညီမကစိတ်ဆိုတာအာယုံမရှိဘဲနဲ့မဖြစ်ဘူးလို့ညီမစိတ်ဆိုတာအာယုံမရှိဘဲနဲ့မဖြစ်တာဆိုတဲ့အခါကျတော့ကဲငါပဲအာယုံနဲ့စိတ်ကူတာတော့စိတ်မကူဘဲနေတာတော့ဟုတ်တယ်လို့ငါစိတ်မကူဝဲနေတယ်လို့သိတာကိုယ်တိုင်ကိုကဒါစိတ်ပဲလို့ဟုတ်တော့ပြန်ပါဘူးအဲ့တော့စိတ်မကူဘူးလို့ဆိုတဲ့စိတ်ကဘယ်လိုဖြစ်တာတော့လို့ဆွဲခကြအာယုံကမရှိဘူးပြန်ပါအာယုံကမရှိတော့ဖြစ်ဘူးလို့ဒါလဲတရက်လည်းမဟုတ်ဘူးတစ်လလည်းမဟုတ်ဘူးစဉ်းစားရတာဗျာနော်ပြန်ပါစဉ်းစားရမှာအဲ့လိုစဉ်းစားရင်တော့တဲ့တယောက်တည်းနေတာဆိုတော့လည်းပဲစဉ်းစားရမယ့်အခြေအညီပဲလို့ပြောကြပါစို့နော်ပြန်ပါဗျာသွန်လေးသွားခန္ဓာတနားကြီးတော့ကြာတာမဟုတ်ပါဘူးတမိုင်းလောက်ဝေးတဲ့ရွာလေးသွားဆုံးခံတာဆိုတော့15မိနစ်လောက်ဆုံးခံလိုက်ခုနှစ်ရက်လောက်ဆုံးခံပြီးပြန်လာတာဘိုးကလည်းပဲဒါပြန်ပါမယ်အဲ့လိုဆိုရဲကြောက်လို့ဘာလုပ်မှမရှိဘူးတကယ်တည်းတခြားတော့မရှိဘူးတကယ်စီလဲဖို့ရတယ်နော်ပြန်ပါဗျာအဲ့လိုဆိုတော့အားနေရတယ်ဟောတော့အားနေဒီသစ်ပဲအောင်မနေခြင်းဒီသစ်ပဲအောင်နေဟောဒီမြတ်ဘုရားအောင်မနေခြင်းလဲဆိုမြတ်ဘုရားအောင်မဟိုသဲတော်ထဲမှာနေခြင်းလဲဆိုသဲတော်ထဲမှာနေဟောတော့အဲ့လိုပဲနေနေတာပေါ့နော်ပြန်ပါဗျာเออไอ้ลูกเนี่ยไอ้เนี่ยล่ะสุไอ้เลยมั้ยเออไอ้ลูกหนีเนี่ยล่ะสุแล้วก็จ้ะรอไอ้ฉิ่งเนี่ยอะอ้ายจิตกู้หลูย่าล่ะป่ะเนาะจริงป่ะเนี่ยเอ้าน่ะนี่มานอกต่อบาติล่ะตะเลยลูกสออ๋อลูกบาบะไม่ฉิ่งดาวน้ากูปะไล่ได้คุณนี่ฉิ่งเลยตูย่าล่ะบาบะไม่ฉิ่งดาวย่าล่ะสุแล้วเอ้าบาแล้วสิเนาะจောက်เซมมาจောက်ติ้มบ่สุแล้วฉิ่งเลยจ้ะเนาะจริงป่ะไอ้จောက်ติ้มยึดตากูအရှင်ဘုရားတို့ရတဲ့တရားလေးကိုပြီးတော့မြင်အောင်ပြပါလို့ပြောတဲ့အခါမှာမဲအဲ့ဒီဘုန်းကြီးလေးကပြရတယ်ကတော့ရှင်းပါပြီဘယ်လိုပြရလဲဆိုပြုတ်ပြောတဲ့စကားအဖြေဖြစ်နေပြတာတော့မဟုတ်ဘဲနဲ့အလာဘတန်လာပါပြောရဲနေပြတာအလာဘတန်လာပါဆိုတာကိုရောဒီကိုမလုပ်လာတော့အဲမေးတာပေါ့ဗျာဟာဒီတော့ဒီလိုသိချင်လို့လာတာဆိုပြောတဲ့အခါမှာအဲအဲ့လိုပြောရင်ကနေပြီးတော့ပါသူနဲ့ကြုံတဲ့ဒီမင်းများပြောဆိုတာလေပြီးသွားပြီဆိုတဲ့အခါကျတော့သူကဆေးလိပ်ကိုညှိနေတာဆေးလိပ်ညှိပြီးတော့အဲဆေးလိပ်ကိုတခါတည်းကစားထဲကိုခဲထားလိုက်ပြီးတော့တခါတည်းကျုပ်ရှိကိုသူ့ဘယ်ဘက်လက်ဝါးကိုဖြတ်ပြပြီအဲညာဘက်လက်ကနေပြီးတော့သူ့ခါးကြမှာပါလာတယ်တော်တွဲကိုယူတယ်ယူပြီးတခါလာကျုပ်ရှိကလက်ဝါးပေါ်ကိုသူကတင်လိုက်တယ်ပြလိုက်ပြီးတော့အဲဆေးလိပ်ကိုခါပါးစပ်ကခဲထားတဲ့ဆေးလိပ်ကိုဒီညာလက်ကနေပြန်ယူပြီးတော့သူမေးလိုက်တယ်ကျုပ်ကဘာမေးလဲဆိုဘာရှိလဲတဲ့ဟုတ်ကဲ့
啊，多瑞利去了呗，就过来批来的，我讲。干嘛呢？哎，路上谁来过的？看来多不咋太有变态，变态伢那个阿他一说，哎，多瑞个伢那个变牛，变牛变都看见还有变态了，变态比嘞看见了哦。你那个嘞，阿大伟出来个讲，都不在满大他的这里个边边，伢那个又来的，又来的，没路边，那年路压了边说，巴西来的，这那我没有，巴西来了出来个讲，就个都标了我的，那巴西乌来了，还路标来的我的，巴西乌来了标来的，看见了吧？哎，那我就看了，我好便宜的。这个罗嘞，困难罗啊，到了你你到了你也是啊嘞，我好拉嘞。对嘛？就这个，便宜不要。来便宜，不咋个你不要那个嘛。到了你你嘞，你也没修拉嘞。哎呀，你你也罗是啊不？是啊。因为西天路了，不叫对吗？那我家边来的路，啊，不容易路，都就这个内行的了呀，对吗？啊，这个就是机缘，对吗？那那我六家边来的咯，去便宜了。第二天家了，第二天来，人家都是第二天的，不就买要打的，那就说了呗，打的去那把那是要被妈妈的了。比如嘞，前面啊，比如把路拉的来路上，黑路么子，比如嘞，偏僻嘞，前面啊，只有把路要打到，白家家走路出来哈，当了吧，当了吧是看嘞，提给人家比较麻烦了，哎，这个我也查了嘛了，那边啊，家也比如哎，叫偏僻家了，对吗？哎，路标也找不着，对吗？标为了，哎，路还在。恰是看里面表现了我都不要去打的，都把这个，我这个呀咯，奥比亚的，奥比亚，都第二下的，是为了碰你老大家。第二下的嘞，就路外旁边没洗澡，都地瓜了呀。旁边洗澡地瓜，都就路某边呢，天瓜了的，他内板没路都贴吧，就个了内板出来，哎那路都贴了呀。对嘛？就讲他爸爸没事的时候，他弟啊，一路在听他讲，喏。对嘛？哎，就讲了，他不能对他那么好，对他那么好，过着都吃了药嘞，所以说都你那讲，喏。对嘛？都你那嘞，啊，都往对账那边流出来，看见对他们那边的呀。对嘛？哎，他们那边看见，奶奶的这个里未来的那就是那，还是要他的。对嘛？多少哎，那么好呢？他碰雇佣我着了，是吧？雇佣我碰你老着了。都来没嘛掉呢，都呢那要开不起了，对嘛？都啊，都够的，都没嘛也干的，没嘛以后都输呀了，阿那里得弄呗的瓜，阿那里得比较都比起了了呗，都得弄嘛的，得比虽然都了呗，爸妈老改善了没有？要爸妈没打死了，都第二头叫瓜不？没啊，吃吃嘛阿头吃阿头，都没熬他嘛阿头。没有奥特阿特，拿阿特阿特买，做比这个啦，你要快比就是阿特价。都为嘛了？亚大的不行，都阿爱的要爆大，爆大都为嘛有标的啦？我呀，一拿到爆比瓜不？二是等下，可能路等大山宝买稳到买，所以说大山宝稳哪边？大山宝稳啊，那边一大一出来看见，哎，一大嘞，一大第二里嘞都挖见到，不挖见到。别有大笔子干了，别嘛多讲就讲细了，不细个的多讲你管呐，那没那美的。哎，多讲你又会断了，哎，多讲你了八万块用屁股，过年了五年。对吗？等你了，过年的话，哎，这片的拉了。对吗？哎，这片的拉了个家，哎，没哎，这人家拉了，哎，哎，这样的没了不呢？对吗？把这人弄了出来个家，那都没有嘛的。要对我父女的拉点好了，可是我那边的他看着也落来点了，也落来点的父女变大了，不管。对吗？啊，要对我说，保留也大了，我说没了吧？对吗？不过，对了，爸爸们现在有几年没留，漂亮话，爸爸们现在有几年了，爸爸妈都好不？对吗？儿子，我都是点不好的节目，他点不好打的，所以啊，
တို့ကနေပြီးတော့အဲ့လိုဆန့်ကျင်ကြတာအဲ့ရိုက်တာငါပဲကွာလို့အဲ့ဘုန်းကြီးပြောတာပေါ့ကွာပြန်ပါဟာသူကသူရထားတဲ့တရားဟိုဘုန်းကြီးတွေဟောတယ်လို့ဆိုတော့သူကစိတ်ကနေရောက်သွားတယ်ပြန်ပါရောက်သွားတဲ့အခါကျတော့ဘနဲ့ပြငါကြတဲ့အခါကျတော့သူရွာခဏသွားကျင်လို့ဗျာပေါ့ပြန်ပါဗျာအဲ့တော့သူ့ကိုခွင့်ပြုပါလို့အဲ့ဆရာတော်ကြီးကိုခွင့်တောင်းပြန်ပါခွင့်တောင်းပြီးတော့အဲ့ကြောင့်ဘုန်းကြီးလက်ထောက်ဘုန်းကြီးလေးလည်းနှုတ်ဆက်ခဲ့ပြီးသူတခါလဲသူ့ယူသူ့ရွာတော်မွေးဘူးသူ့ရွာနားကနေဖြတ်တော့ရန်ကုန်လာတယ်ရန်ကုန်ရောက်တဲ့အခါကျမှဝမ်းလေးလာပြီးတခါလားဒီကြောင့်ဒီဘောထီရောက်တာပေါ့နော်ပြန်ပါကဲအဲ့လိုသူသူ့အကြောင်းအရာလေးတွေပြောပြီးတော့ညာ7နိုင်ခွဲလောက်9နိုင်လောက်ကျတော့ကဲအဲ့ကြတော့ဆိုဆိုပြီးတော့ပဲဒါသူကြောက်သူကြဲဘောလည်းကိုကြောက်ပါအိတ်ပေါ့နော်ပြန်ပါဘနဲ့ပြာကြတော့မှသုံးခံပြန်လာတဲ့ခါကျဘုန်းကိုခေါ်ပြီးတော့သူတွေ့တော့ပြန်ပါတွေ့တဲ့ခါကျ तू ကမေးတဲ့အဖြစ်ကိုမပြောတော့ဘူးဘုန်းကနှစ်ယောက်ရင်ဆိုင်လိုက်တယ်ဆိုရင်ပြောတော့လာပေါ့နော်ပြန်ပါရှင်ဘုရားကြီးလို့တပည့်တော်ကိုသောတာပန်ဖြစ်ပြီလို့မထင်နဲ့အောင်တော့လို့ပြန်ပါအဲဘာဖြစ်လို့လဲတဲ့တပည့်တော်ကအရိယသစ္စာ၄ချက်ကိုမသိဘူးဘုရားလို့အာဂရောလေဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မဂ္ဂရဲ့မသိဘူးလားပေါ့အာဒီလောက်ကတော့ကြွနေအောင်ပြီးတာပေါ့လို့တင်ပါတသေရှင်ပြဒါသိတာပေါ့နိဗ္ဗာန်လည်းသိတာပေါ့ပေါ့ဘာဖြစ်လို့လဲဆိုနိဗ္ဗာန်မသိလို့လို့ပြောတာပေါ့နော်တင်ပါအဲသိပါတယ်တဲ့ရှင်ပြနိဗ္ဗာန်ကိုသိပါတယ်ဟုတ်ဘူးလို့အဲ့ဒီနိဗ္ဗာန်သိတဲ့အချိန်မှာဒုက္ခလည်းသိနေရမှာဗျာလို့အဲ့ဒီနိဗ္ဗာန်ရောက်တဲ့အချိန်မှာဒုက္ခလည်းသိနေမှာဆိုဒုက္ခမှမသိတာကြီးအာကိုတော့ခွေးကြိုက်လည်းပဲမနာဘူးလားတဲ့ဒုက္ခရင်လည်းမနာဘူးလားပေါ့ဒုက္ခတွေပေါ့တဲ့ပြန်ပါဘူးအာခွေးကြိုက်လို့နာတာလည်းပြီးပါတယ်လို့ဒုက္ခရင်ခါလို့နာတာလည်းပြီးပါတယ်လို့အဲဒါတွေဒုက္ခပြီးတာတွေပဲအာအဲ့ဒီရိုက်ခါတော့ပြီးတာဗျာလို့အခုလိုမျိုးလို့နိဗ္ဗာန်သိနေတဲ့ချိန်ပါအဲ့ဒါမသိဘူးလို့ပြန်ပါအဲ့အဲ့လိုမျိုးလို့ပြောလိုက်ခါကျသူမလှုပ်နိုင်တော့ဘူးပေါ့နောက်တော့အဲ့ဒါလေးရတယ်ပြန်ပြီးတော့ပေါ်လာတယ်ကြီးလာတယ်ဒီကိုခုနကမိသားတွေကနေပြန်လာပြီးကိုတော်เจ้าကိုပြန်ရောက်တဲ့အခါကျတော့အေးလို့တကယ်ဆိုတော့လို့ဒါတော့ဘုရင်ဖြစ်တာပဲပေါ့နိဗ္ဗာန်ကတော့မဟုတ်တာပဲလို့နိဗ္ဗာန်ကမဟုတ်လို့ရှင်ဒါပါတော့ပေါ့ဒါစိတ်ပဲလို့စိတ်ဟာတကယ်ကျတော့ငါမရှိနေဘူးလို့ပြောပေမဲ့ငါတော့ရှိနေလို့ငါသူမရှိတာကတိရပါလို့ဟုတ်ဒီလက်ဝါးပေါ်မှာတော်တွဲလေးထားလိုက်တယ်ဆိုရင်ဒီတော်တွဲကိုယူလိုက်ပြီဆိုရင်တော်တွဲမရှိလို့သာတိရပါเนาะဟုတ်တယ်တကယ်တော့တော်တွဲမရှိတာကြီးလားဘာလို့ဆိုတော်တွဲနေရာတော်တွဲရဲ့နေရာတော်တွဲမရှိတာပဲမဟုတ်လားမရှိပါဘူးခင်ဗျားတို့တွေကလထိုင်နဲ့ထိုင်နေကြတယ်အဲ့ဒီကလထိုင်နေရာနေခါရထပြီးသွားကြပြီဆိုရင်ခင်ဗျားတို့ရဲ့ဒီနေရာကြီးမရှိဘူးလားရှိပါတယ်ခင်ဗျာရှိတာပဲเนาะပြန်ပါအဲ့တော့ဒါပြောမစင်တော့နေရာကြီးရှိတယ်ဆိုတော့နေရာကဘာလို့ဟုတ်เนาะပြန်ပါတော့သူကလည်းနေရာပဲပြောလိုက်တာပဲနေရာဆိုတာတကယ်ဆိုတော့လူကပြောမစင်တော့တပေခွဲနှစ်ပေရှိတယ်ထိုင်ထားတဲ့ဟာတပေခွဲနှစ်ပေရှိဆိုအဲ့တပေခွဲနှစ်ပေအတွင်းထဲမှာပဲဒါရှိနေတယ်ခင်ဗျာပြန်ပါဒီဟာတယ်မရှိတဲ့ဟာကြီးရှိရပေါ့ကျုပ်တို့လက်နေရာမှာရှိတယ်ခြေောက်နေရာမှာလည်းရှိတယ်နေရာပေါ့ဗျာနော်ခြေောက်တော့မရှိတော့လက်လည်းမရှိတော့အဲကျုပ်တို့သိတာမရှိတာပဲသိတာလေဟုတ်တယ်မရှိတာပဲသိနေရာနေပြီးတော့မရှိတာကိုနေရာအဖြစ်နဲ့ကိုကျုပ်တို့မြင်အောင်ကြည့်ထပ်သွားလို့ရှင်ကတော့မရှိမှမရှိတာဆိုတော့ तू ကဘာညှို့နိုင်ပါလားသူကဘာခြောက်နိုင်ပါတော့ပြန်ပါသူကလူခြောက်လည်းမခြောက်နိုင်ဘူးညှို့လည်းမညှို့နိုင်ဘူးအားလုံးလို့ဆိုတော့အညှို့လည်းမခံရဘူးခြောက်လည်းမခံရဘူးလို့ဆိုတော့ဒီနေရာကိုတော့ဖြင့်ဘာတိဖို့လူလို့လဲလို့ဟောဒီလိုပြောရမှာပေါ့နော်ပြန်ပါဗျာလူတွေတော်များများဂိယုမထားကြတဲ့သဘောပါမသိဘူးပေါ့နော်ကျတို့လည်းဒီတော့ကြောင်းရောက်မှာပဲဘာမှမရှိတာကိုသိသွားတာပဲပေါ့ဗျာနော်အဲသိသွားတဲ့အခါကျတော့ဩတိသွားမရှိတာဟာတကယ်တော့ဘာတုံးဆိုတော့နေရာပဲလို့ပြန်ပါဒီနေရာဆိုတာကြီးอ่ะဥပမာတို့ကောင်းငင်မှာလေးပြတစ်ချက်မှမရှိပါဘူးခုစေနော်ပြန်ပါဗျာမရှိပါဘူးအတိုင်းမလို့လေလေးပြသွားထားတဲ့နေရာပဲမဟုတ်လားပြန်ပါဗျာမပြောမဆွေးကားတော့เนาะဟုတ်ပါဘောမိုးတွေပြတော့ဆိုတိန်နေပါတယ်ရှိလာတာပဲပြန်ပါဘောမိုးရတော့ဆိုတိန်လည်းဘာမှမရှိဘူးဆိုဘာမှမရှိတဲ့နေရာကြီးပဲဟုတ်ပါဩလို့တကယ်ဆိုတော့ဒီကောင်းငင်ကြီးอ่ะ
နေရာပဲပေါ့နော်ကျင်ပါမယ်အဲဒီကောင်းကင်ကြီးကနေရာပဲလို့ဆိုတဲ့ခါကျဒီနေရာကြီးကိုကျွတ်တော့ကြည့်နေမယ်ဆိုရင်ဒီကောင်းကင်ကြီးကကျွတ်တော့ညှို့ပါလားမညှို့ပါဘူးမညှို့ဘူးနော်6ရက်6ရက်6ပါလားမ6နိုင်ပါဘူး6လည်းမ6ဘူးဟာဒါလို့ဆိုရင်တော့ဒါကြီးကတော်တော်ကိုငြိမ်သက်တဲ့အေးမြတဲ့အရာကြီးပဲပေါ့နေပါကြီးပဲအမှန်တော့အဲ့ဒါကိုပြန်စဉ်းစားလိုက်တဲ့ခါကျငငယ်တော့ကဟူအိုဟောဟူအူခရေပေါ်ဗျာတိုင်းဆရာကြီးဘယ်သူလဲဗျာဟုတ်အခုကဒီခရေကနေပြီးတော့ဥနေဝဲကနေပြီးတော့အဲသူတို့ထုတ်တဲ့သတင်းစာဆရာကြီးရဲ့ပထမဆုံးအက်ဒီတာဖြစ်နေခေါ်ပြီးတော့ခိုင်းနေခိုင်းခါရတယ်သူဖြူတော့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 ဥဖြူတော့သူရေးထားတာလည်းပါဆိုလို့ရှိရင်တကယ်လည်းကိုသူနိဗ္ဗာန်ကိုပြတာပေါ့နော်ကျေးဇူးပါဗျာသူကနိဗ္ဗာန်ဆိုတဲ့စကားလုံးနဲ့တော့မဟုတ်ဘူးသူသိထားတဲ့ဟာနိဗ္ဗာန်ပဲလို့ဆိုရဲကြောင်းပြတဲ့ခါမှာဘာမှမရှိတာကိုသူမြောင်ကြည့်နေရတယ်လို့ဆိုရဲကြောင်းသူပြောတာပေါ့နော်ကျေးဇူးပါဗျာအဲအဲ့ဒါပြောရင်းကနေမှာအကုန်လုံးကိုကြွကနေဖြတ်နှံ့ပြီးအဲ့လိုကြည့်လိုက်တဲ့ခါကျတော့အဲဘာမှမရှိတာဟာတကယ်တော့အာကာသပဲကျေးဇူးငါတို့ထိုင်နေတယ်ဆိုရင်ထိုင်နေတော့ငါတို့ရှိတယ်အဲငါတို့ကနေပြီးတော့ထားသွားလိုက်ပြီဆိုရင်ဟောဒီနေရာမှာငါတို့မရှိတော့ဘူးဆိုဒါငါတို့ရဲ့အာကာသပဲကျေးဇူးပါဗျာโอ้ไอ้อากาศหาอายุเป็นถูกต้องเลยตะแกรออาชีพนี่ชื่อเลยสออาชีพก็ชื่อนี่แหละหานี่ญาจ้ะรอจุดชื่อบ้านหนองที่ดีอเปป้านี่ป่วยเนี่ยดีอเปไม่ชื่อหรอกคือตัวละญาจังแก่ล่ะจังแก่ล่ะครับไอ้ญาแหละอายุเว้ยดีอเปก็มาอายุหมดกูเข้าตรงล่ะจุดอเปอายุไม่ตีได้ญาอายุก็ไม่ตีอูดูอายุไม่ตีได้ลูเนี่ยကမရှိတဲ့အာယုံမပြီးဘူးဗျာတော့အဲသူလူရဲ့မရှိတဲ့အာယုံကဘာလို့ဆိုအာဃာတပဲဒီအာဃာတကိုသူကသိဘူးဒီတသာသနာတော်လုံးဘုန်းကြီးတွေအများကြီးရှိပဲဘယ်ဘုန်းကြီးမှဒီအာဃာတကိုမသိဘူးမသိကြပါဘူးဟောအာဃာတသိတဲ့ဟောဘုန်းကြီးကြဗျာတော့လည်းပဲသူအာဃာတသိတယ်လို့မထင်ဘူးနိဗ္ဗာန်သိတယ်လို့သူထင်များရောဗျာတယောက်တမောတွေဆိုနိဗ္ဗာန်လို့ထင်တာပဲအဲ့ဒီဟာကိုလေအဲ့ဒါကိုပဲသူတို့လုံနေကြတာပဲလုံနေကြတော့တကယ်သူလည်းပဲအဲ့ဒါကိုလောက်ခံများရင်ဒါလည်းမဟုတ်သေးပါဘူးလို့တော့သိတယ်လို့ပြောရမှာပဲဗျာနော်ပြန်ပါဗျာကျောင်းသမားရဲ့လက်ထောက်ဘုန်းကြီးဖြစ်တဲ့ဥောပါဒဆိုတဲ့ဘုန်းကြီးအဲသူရန်ကုန်မှာတရားနေပြီးတရားတွေပါလဲဟောတယ်ဆိုရင်တိတ်ကြီးတရားအမျိုးသမီးတယောက်နဲ့သူနဲ့ဖြစ်တယ်ပြန်ပါဗျာအဲ့ဒီအမျိုးသမီးကနေပြီးတော့သူ့လည်းစာတွေပါတွေပေးတယ်ပေါ့နော်ပြန်ပါအဲသူကလည်းစာတွေပါတွေပေးပေါ့နောက်တော့သူကလည်းအဲ့ဒီနိဗ္ဗာန်ကိုသိနေတဲ့သူဆိုတဲ့ခါကျတော့မခနိုင်နေတော့ဆရာတော်ကြီးတို့တွက်နေအဲ့စာတွေကိုပြတော့လာဆရာတော်အဓိကစာတွေကိုကြည့်ပြောဒီတော့လေဝေဘာစမောက်ကိုဖျားပြောဟုတ်ဘွေဘာနာဘူးကိုညီရလဲဝေဘာနာဘူးလို့ဆိုတဲ့ခါကျတော့သူလည်းကျောင်းသမားကတော့မဟုတ်နေဘူးလို့တော့သူကတော့လှုပ်လာပြီတင်ပါလှုပ်လာပြီပဲသူကလက်ထောက်ကျန်းစာရေးတဲ့သူကျောင်းသမားပါတင်ပါဗျာကျန်းစာရေးတဲ့သူဖြစ်တဲ့အတွက်ကတော့သူလည်းဒါနှင်ထုတ်လို့မရဘူးเนาะတင်ပါတနေ့တရားဟောတဲ့အခါမှာဆိုတော့ตัวบาฮ้อเลยเลยตัวเตียวไว้มาถ้ารู้ที่เจ้าตัวเตียก็ห่มเนาะอกงลงเนี่ยตาขอได้ป่ะเนาะไม่ฉิနေได้หากูตีตาซะแล้วตัวบะเปล่าบ่เลยอะปุกกูเปล่าอกงซ้วยปุกตาฉิอะไรกูกูซ้วยตาซ้วยดิอดีเนี่ยติบินฉิเลยอดีเนี่ยบ้าบินฉิเลยอดีเนี่ยล้างฉิเลยซะแล้วอฉิดิกูအစွဲတွေလို့ပြောရမှာပေါ့နော်ဒီအစွဲတွေအကုန်ပြုတ်သွားပြီဆိုလမ်းလည်းမရှိတော့ဘူးသစ်ပင်လည်းမရှိတော့ဘူးလူသူလည်းမရှိတော့ဘူးဖြစ်သွားပြီခေါ့လားတင်ပါဗျာအဲ့လိုဆိုတော့ငါတို့ကြောက်တဲ့မောကအစွဲတွေကိုပြုတ်အောင်လုပ်တဲ့အတွက်တို့လည်းအစွဲတွေအကုန်ပြုတ်ကုန်ကြပြီလို့ဆိုတဲ့ခါကျတို့ကအစွဲပြုတ်တွေဖြစ်ကုန်ကြပြီပြုတ်စွဲအဲအစွဲပြုတ်တဲ့ခါကျတော့ဟောအဲ့ဒါကြီးကိုပြောင်းပြန်လာလဲချက်အစွဲပြုတ်တော့အပြုတ်စွဲတာပေါ့လို့အပြုတ်သေးတယ်ဆိုတာဘာမှမဟုတ်ပြန်တော့ဘူးမဟုတ်လားဟုတ်ပါဗျာအဲ့ဒါလိုလေတရားလဲဟောလိုက်ရောဆရာတော်ကြီးကသူ့နင်းထုတ်တော့တာလေညာတာကဲအဲ့ဒါလိုမျိုးကအာတို့ကဘာမှအပြုတ်သေးပြီဆိုရင်တော့ဘာမှအတိပ္ပယ်မရှိတော့ဘူးဗောနော်ဟုတ်တယ်ဗျာဘာဖြစ်လို့အပြုတ်သေးတာဆိုအစွဲပြုတ်လို့မလို့ဟောအဲ့လိုကဟောမတို့ကအစွဲပြုတ်တရားမဟုတ်လို့မပြောတော့ဘဲနဲ့အပြုတ်သေးတရားလို့သူကပြောပြီလို့ဆိုရင်တော့ဒီတရားပြတ်သွားပြီဗောနော်ပြတ်တာပေါ့ဗျာအစွဲပြုတ်တဲ့တရားလို့ဆိုရင်တော့လူတွေစွဲတယ်ဆိုတာတွေကိုမကြိုက်ကြပါဘူးလူတွေကတော့ဟုတ်ပါတယ်ခင်ဗျအဲဆွဲတာကိုမကြိုက်တဲ့ခါကျဒီဆွဲတွေကိုပြုတ်အောင်လုပ်အောင်မဲဆိုပြီးတော့အထုတ်ကြရတာပါပဲဒီအဆွဲပြုတ်အောင်အထုတ်တာပါသူတို့အထုတ်လိုက်တဲ့ခါကျကိုသူကအပြုတ်တွေကိုပြန်ဆွဲသွားကြပြီလို့ဆိုတဲ့ခါကျမှာ
တို့ဟာပြုတ်ပြဲတွေဖြစ်သွားပြီလို့အဲ့လိုပြောတော့ကျောင်းသူကပြတ်တာပေါ့နော်အဲ့ဒါကြောင့်မို့လို့အဲ့သူလည်းနင်ထုတ်ခံရတော့သူလည်းပဲကျောင်းသူကနေပြီးတော့ထွက်ခွာသွားတော့တယ်လို့ဘယ်လိုပြောရမှာပေါ့နော်ပြောတော့စကားလည်းပဲဟိုရောက်ဒီရောက်တော့ပြောရတာပေါ့နော်အဲ့ဒါလေးတွေလည်းခင်ဗျားတို့လည်းပဲသိနိုင်အောင်အတွက်ပါပဲဗျာနော်အဲ့အဲ့လိုနဲ့ကျုပ်ကလည်းဒါသိသွားတဲ့ခါကျဟာငါတို့ကပြုတ်သေးဖို့ဟုတ်ပါလို့တကယ်ဆိုတော့ဒါအာဂါဒအာယုံလို့ကျမအာဂါဒအာယုံသာလို့တိလိုက်တဲ့ခါကျတခါစာပေနေတဲ့ကိုပြန်သွားပြန်ပါဗျာကျမဗျာစာပေနေတဲ့ကိုပြန်သွားတယ်ဆိုအာဂါဒအာယုံကိုအာယုံပြုတဲ့စိတ်ကြတော့အာဂါဒနိစ္စယေနယူအာယုပါစိတ်ဟာအာယုပါစိတ်ပဲငါတို့တိတဲ့စိတ်ကြီးကအာယုပါစိတ်ကြီးပဲဟုတ်ကျမဟောအဲ့ဒါတိသွားတယ်အာယုပါစိတ်ကြီးမှန်တိသွားတဲ့ခါကျတော့တခါကိုယ်လည်းအတွေးတွေကိုဆက်ပြီးတွေးလိုက်တဲ့အခါကျတော့ဟာအာယုဘဟာလောကီစိတ်ကာမဘလောကီစိတ်မဟုတ်ဘူးယူဘဘလောကီစိတ်မဟုတ်ဘူးအာယုဘလည်းလောကီစိတ်လောကီစိတ်ဆိုတာမှန်သမျှဟာဒါဒုက္ခတရားတွေဒုက္ခတရားတွေဖြစ်တဲ့အတွက်အဲ့ဒီလောကီစိတ်အတိတွေကိုလည်းပဲဒါလွန်မြောက်ကြပါလို့ဘုရားဟောတာလို့ဟုတ်ပါဘူးဘုရားရဲ့လောကုတ္တရာစိတ်ဆိုတာကကာမစိတ်လည်းမဟုတ်ဘူးယူဘစိတ်လည်းမဟုတ်ဘူးအာယုဘစိတ်လည်းမဟုတ်ဘူးဒါလို့ဆိုရင်တို့ကလောကုတ္တရာကိုအထောက်အပံ့လောကုတ္တရာအာမထုတ်ဖဲနဲ့တို့ကအာယုဘအထုတ်မိရဖြစ်နေပါဘာလို့အာယုဘလည်းဘယ်သူမှမရောက်လို့မလို့ကြောင်းတင်မတို့ကြောင်းမတို့ဆိုတာတွေကတကယ်ကိုထိတာကြပါလေဗျဟုတ်ပါရဲ့ဟိုတွေဘောလေဒီဆရာလေဒီဆရာတော်တောင်ဖြစ်ခဲ့ပါမာစီဆရာတော်ကြီးဆိုလို့ရှိရင်တကယ်ကိုနာမည်ကျော်တနိုင်ငံလုံးရဲ့ဒါထိတ်တန့်ဆရာတော်ကြီးပါပဲအဲ့ဆရာတော်ကြီးရဲ့တရားအထုတ်ထားတဲ့သူတွေကနေပြောကျောင်းမတရားနဲ့သွားတွေ့လိုက်ပြီဆိုတော့သူ့လေဒီအမရင်းတရားကမဟုတ်ဘူးလေဟောပါစီပါစီတရားပြတ်သွားပြီကလားသူကကျောင်းမတရားသမားဖြစ်သွားတော့အဲ့ကျောင်းမတရားသမားကကျောင်းသူမောင်းနဲ့တွေ့လိုက်တဲ့ခါကျဟောဗျာကျောင်းမပြတ်ကျောင်းမပြတ်ပြီးတခါကျောင်းသူမောင်းတရားသမားဖြစ်ရောဗျာကဲအဲ့လိုဖြစ်ဖြစ်ပြီးတော့သွားကြရတာပေါ့နော်ကျေးမသူတို့ကတော့အဲ့လိုလောက်ပဲရှိပြီကျုပ်ကတော့ဘယ်လိုဖြစ်သွားလို့ဆိုတော့ဟာဒါကတော့လောကုတ္တရာမဟုတ်တဲ့အတွက်ပြက်ပြီးခွာလို့ငါကဘာမှမဟုတ်တဲ့ဟာကြီးပဲလို့လောကီပဲလို့လောကီပဲလို့သိပြီကျုပ်ကလည်းပွားသေးတာဘယ်လိုပွားလို့ဆိုရခဲ့ကြငါအာကာသစိတ်ဆိုအာကာသကုသိုလ်စိတ်ဟာလို့ဒီအာကာသကုသိုလ်စိတ်ကလည်းဝိဘကဖြစ်အောင်ပါကိလေသာဖြစ်အောင်ပါဟုတ်တယ်လားနော်ဖြစ်ရင်တန်တရားလည်းဥပါလည်းပါဘူးကဲသလိုဆိုရင်ဒီအာဂါသဝိဘတ်စိတ်ဆိုတာငါဘာဖြစ်ပါ့ဟုတ်ထွားရဲ့ဟာပေါ့ဟာဖြစ်တာပေါ့ဟုတ်ဆိုကံဖြစ်ပြီးမှတော့ဝိဘတ်ကလည်းဖြစ်တာပေါ့ပေါ့ကံဖြစ်ပြီးမှတော့ဝိဘတ်ကလည်းဖြစ်တာပေါ့လို့ဆိုတဲ့ခါကျကဲကိုယ့်ရဲ့ဒီဝိဘတ်ဖြစ်တယ်ဆိုတာမဲ့မင်းနဲ့တော့မတန်ဘူးဘာလို့လဲဆိုတော့အာဂါသတ္တယေနဝိဘတ်စိတ်ကမြမာကြီးမှာမှာအာဂါသမြမာကြီးမှာမှာအာယုဘမြမာကြီးမှာပဋိသေနေပြီဆိုမှဒါဝိဘစိတ်ဖြစ်တာဖြစ်ပါဗျာဝိဘစိတ်ဆိုတာပဋိသေဖြစ်တဲ့အချိန်မှာဖြစ်တာလို့ဟုတ်ပါဘူးအဲပဋိသေငါပဋိသေနေတာပဲလူပဋိသေနေတာဘောလို့လူအမေစီပါငါပဋိသေနေတာဆိုတော့ငါမဖြစ်နိုင်ဘူးပေါ့ဟောစာပေကအဲ့လူကြီးကြုတ်ပြောတဲ့ခါကျတော့ပြင်းများမဖြစ်နိုင်တဲ့ဟာဖြစ်မယ်တကယ်ဖြစ်နေတာကြီးကတော့လက်တွေ့တွေ့နေရတဲ့ဟာကြီးပဲတင်ပါအဲ့တော့ငါသက်25နှစ်26နှစ်အဲ့တော့၄နှစ်လောက်ကြင်လိုက်တဲ့အခါမှာငါတီရောက်လာတာတီရောက်လာတဲ့အခါကျတော့ငါတရားအာဂတဘူးပဲစိတ်ကတော့ဖြစ်နေတာတော့ငါတဲ့အဲ့လောက်ကြီးမှတော့ပဋိသေဘယ်လိုနေမှာတော့ပဋိသေဆိုတာဘာတုံးကိုတစ်ခါလာပြောအခုလျှောက်ပြီးမေးရတော့တာကွာကိုမေးလိုက်ဖြေလိုက်ဒီအဖြေကမတည့်ဘူးဆိုရင်အဲ့ဒီမတည့်တဲ့အဖြေကြီးကတော့ပြက်စီးဖြက်လိုက်ဖြက်ပြီးတစ်ခါတည်းဒါမေးလိုက်နေပေါ့နော်အဲ့လိုလုံရင်ကနေမှဒါအာဂတဝိဘက်ဟုတ်တယ်ငါကတော့အာဂတဖြစ်မှာဖြစ်ပြီဟုတ်ကုကုကုပြမလို့ဟာပြမဖြစ်သွားရင်မင်းကပြမဆိုလို့ရှိရင်မင်းလူပြမနေလို့ရပါမလားမိုးဘာနေရမှာပေါ့လို့ဆိုတော့ဝဲဟိုပြမလေးမိုးဘာနေရမှာဟုတ်ဘူးဟာလို့တို့မတိလို့ပြောတာလို့လူမဖြစ်တာလို့ပြမဟောအဲ့လိုသိသွားတဲ့အခါကျတော့ကဲအာဂဒပြမဖြစ်တဲ့ဆွေမင်းကမျက်စီရလည်းပါတယ်နားလည်းပါတယ်အာဂဒပြမမှာမျက်စီလည်းမပါဘူးတဲ့နားလည်းမပါဘူးတဲ့နှာခေါင်းလည်းမပါဘူးတဲ့ရှားလည်းမပါဘူးတဲ့ကိုယ်လည်းမပါဘူးတဲ့ဆွေပြပဲလုံလို့ပြမအာအဲ့ဒီခါကျတော့အာကတမြမာတယ်လို့ဆိုရင်ဘုရင်လားပေါ့ဟိုတစ်တုံးကြီးလို့လားပေါ့ဘာမှမဟုတ်ဘူးလားပေါ့တေးပြီလားပေါ့ဒါတကယ်တော့ तू အသက်မရှိဘူးလားပေါ့အသက်ရှိရင်တော့
မျက်စီတော့ပါရမယ်နားလည်းပါရမယ်အမျက်စီတွေနားတွေကဘာလို့ဖို့လဲဆိုတော့အသက်ရှင်အောင်အတွက်အထောက်အကူပြုရတာလို့ဒီလူကနေပြီးဘောင်းကျင်စီကိုကြည့်လိုက်ယူလိုက်ဘောင်းကျင်စီကနေပြီးတော့ကြားလိုက်နားနဲ့ယူလိုက်ဟုတ်တော့လားနော်အဲ့လိုလုပ်ရတာဆိုတဲ့ခါကျတော့ဒီဘောင်းကျင်ကဟာတွေကိုဒါငါသုံးရပါလားဒါငါရှောင်းပါလားသိရပါမဟုတ်လားဗျာသိရမှာပါဥပမာလို့အစိတ်ပင်ဆိုလို့ရှိရင်ဒါစရငါစားလို့မဖြစ်ဘူးကတင်ပါစိတ်သီးဆိုရင်စားလို့မဖြစ်ဘူးကအာရသီးဆိုမှငါစားလို့ဖြစ်တာအဲ့လိုမျိုးစားမဲ့သီးလားရောင်းမဲ့သီးလားသိအောင်ဆိုလို့ရှိရင်သူ့ကိုမြည်ကြရတာတွေဘာဖြစ်တော့မှာမဟုတ်လားဖြစ်ပါတယ်ခင်ဗျအဲ့တော့ဘဝကျင်ကိုမိခိုးနေအသက်ရှိတဲ့လူတိုင်းဘဝကျင်ကိုမိခိုးရတယ်မိခိုးရပါတယ်ဘဝကျင်မမိခိုးဘဲနဲ့အသက်ရှင်လို့မရဘူးလို့ဟုတ်ပါတယ်တစ်ပင်နေတောင်မှလည်းပဲသူတို့လည်းအသက်ရှင်တယ်လို့ဆိုတာဘယ်လိုအသက်ရှင်တာလို့ဆိုရေကိုလည်းမိခိုးရတယ်လေကိုလည်းမိခိုးရတယ်နေအောင်ချီကိုလည်းမိခိုးရတယ်နေအောင်ချီမရတဲ့နေရာတတ်တတ်ကလေးသာဒီသစ်ပင်ထားသမှာရှင်းမို့ရမလွယ်ဘူးနော်အလေးလုံးဝမရတဲ့နေရာသာဒီသစ်ပင်ထားသမှာရေလည်းမရဘူးဆိုတဲ့နေရာသာဒီသစ်ပင်ထားသမှာဒီသစ်ပင်သေးမှာပေါ့နော်သေးမှာပေါ့ဗျအဲအဲ့လိုဆိုတဲ့အခါကျတော့အသက်ရှိတာပန်းစင်မြဘာဝန်ကျင်ကိုမိခိုးရတယ်ပန်းစင်ကိုမိခိုးသူပန်းစင်မြဘာဝန်ကျင်ကိုလေ့လာတဲ့ပြတတ်တဲ့အရာတွေမျက်စိတွေနားတွေပါရမယ်အဲ့ဒီလိုဆိုတော့ဒီအာယူပါပြမာလေးမှာမျက်စိနားတွေမပါဘူးလို့ဆိုတာမင်းပြင်တော့ဘူးကဲပြင်းပြီးกว่าဆိုတော့ငါမှာမျက်စိပါတယ်အဲ့လိုဆိုတော့ဒါငါအာကာသပြမာဖြစ်ပြီးတော့အာယူပါပြမာလေးဆိုအဲ့ငါမျက်စိอ่ะဒါပြည့်အာကာသပြမာမှာမျက်စိပြတ်နေတယ်လို့ဆိုရပြဒါဘယ်နဲ့လုပ်ရလဲရှင်းပါဘူးဟောပြတ်နေတယ်လို့ဆိုတာလည်းဟုတ်ပါပဲလို့အပြတ်နေတယ်လို့ဆိုတာဘယ်လိုပြတ်တာတော့အမျက်စိကရှိတာကအမှန်တိုင်းမြင်တာလားဒါမဟုတ်တာတွေလည်းမြင်တာလားမဟုတ်တာတွေလည်းမြင်နေတာဆိုတဲ့အခါကျတော့ပြတ်တာပေါ့နော်ပြတ်တာပေါ့ငါမျက်စိကဟောတကယ်အမှန်တိုင်းမြင်လို့လားဒါအမှန်တိုင်းမမြင်ဘူးလို့ကိုထင်တာနဲ့ကိုပြောရတာကိုသိဥရနဲ့ကိုပြောရတာပေါ့ဟောအဲ့လိုဆိုတဲ့အခါကျတော့တကယ်တော့ငါအာဂတပြန်မှာဖြစ်ထိုက်ပါတယ်ဖြစ်နိုင်ပါတယ်မင်းအာဂတပြန်မှာဖြစ်တယ်ဆိုရင်မြင်တာပြီလို့အောက်ကပြမာတွေဖြစ်တယ်ယူပပြမာတွေကိုမသိလို့လားတင်ပါမြင့်တဲ့သူဟာနှိမ့်တဲ့သူကိုသိတဲ့တဲ့နှိမ့်တဲ့သူကမြင့်တဲ့သူကိုမသိတာတဲ့ဟောဒီလိုဆိုတဲ့ခါကျတော့ယူပပြမာလဲကွက်စင်ညင်တဲ့ခါကျခက်လေးဝင်လေးတွေရှုမယ်ပတိတွေစိတ်မယ်ဟုတ်နော်လုံနေမယ်ဆိုရင်ဒါယူပတွေပဲသူဘာမှလူတွေကိုလည်းမတွေးပြတော့ဘူးသူပင်တွေလည်းမတွေးပြတော့ဘူးကိုပေးရမယ်ဟာလည်းမတွေးပြတော့ဘူးကိုရရမယ်ဟာလည်းမတွေးပြတော့ဘူးဗောနော်တင်ပါယူပပြမာဒါဆိုရင်တော့အဲဒီလူလေးယူပပြမှာလေလူတွေပဲလို့ငါသိတယ်လို့ကာမဒေဝာတွေလည်းငါသိတယ်လို့သူများကိုကူညီတဲ့ပေးကန်းနဲ့စွန့်ကြဲတဲ့ဆွဲသူတွေဟာစွန့်ကြဲခံရတဲ့သူတွေပေးကန်းခံရတဲ့သူတွေကူညီခံရတဲ့သူတွေဟာသူ့အားကိုးကြတာပဲမဟုတ်လားအားကိုးပါတယ်ခင်ဗျအားကိုးတယ်လို့ဆိုတဲ့စကားပါဠိလိုပြောလိုက်လို့ရှိရဲ့ဟုတ်နော်တင်ပါအဲဒေဝပဲဗျနော်နာထပဲနာထဆိုတဲ့စကားကိုဗမာလိုပြရင်နတ်ပဲဗျနော်ဩနတ်ဆိုတာလေလူတွေပဲဟာပေါ့တင်ပါအဲ့လိုငရဲဆိုတာလဲလူတွေပဲပိတ်တာဆိုတာလဲလူပဲဒါဒိဋ္ဌာဆိုတာလဲလူတွေပဲ ਨੇ ပြုတ်က30တဘုံလုံးအကုန်သိတာညာတင်ပါရှင်အဲ့လို30တဘုံလုံးကိုသိသွားတဲ့ခါကျတော့အဲ့ဗျာလို့ငါအခုငါသိတဲ့ဟာနေငါဆက်ပြီးပွားနေတာဒါတရက်ပွားလို့မဟုတ်တော့တစ်လပွားလို့မဟုတ်တော့တစ်နှစ်ပွားတာလည်းမဟုတ်ဘူးပွားရတာနော်တင်ပါရှင်အဲ့လိုပွားလိုက်တော့အဲငါဒီလူကြီးတိုင်းနေနေလို့တော့ဖြစ်ပါမလားတကယ်ဆိုတော့ငါအခုလိုမျိုးလို့ခေါင်းကြီးလောက်တာကိုယ်တိုင်ကိုကအရိယာဖြစ်ဖို့အတွက်လောက်တာတင်ပါအရိယာဖြစ်ဖို့အတွက်လောက်တာဆိုအရိယာတရားကငါရင်ဘယ်မှလည်းမတွေ့ပါဘူးတင်ပါဘယ်သူဟောတာမှလည်းမကြားဘူးအောင်လို့ဟုတ်ဘူးနော်ဟုတ်ပါရဲ့အဲ့လိုဆိုရင်တော့အရိယာတရားဟောတာကိုရှားကြည့်ဘယ်သူစီမှမရှိဘူးတင်ပါဘယ်သူစီမှမရှိတော့မင်းဒါရင်လောက်ရမှာပါတော့အရိယာတရားတင်ပါခေါင်းကြီးရဲ့လောက်ရမှာအရိယာဖြစ်ဖို့အတွက်လောက်ရမှာအရိယာဖြစ်ဖို့အတွက်လောက်ရမှာဆိုရင်တော့အရိယာတရားကိုနာမဖြစ်ပါ။တင်ပါဗျာ။အဲအရိယာတရားကမင်းဘသူဟောလို့လဲ။ဘသူစီကိုမင်းသွားပြောနာမလဲ။တင်ပါ။ဘသူစီမှသွားနာဖို့ရတာလည်းမရှိဘူးလို့ဆိုတဲ့ခါကျတော့အေးဒီအရိယာတရားကတော့ဘုရားပဲဟောတာဟာလို့။တင်ပါဗျာ။အဲ့တော့ဘုရားစီပဲသွားလို့။တင်ပါ။ကျုပ်ကကျုပ်ကိုကျုပ်ကိုကဲဘုရားစီသွားလို့။တင်ပါ။ဘုရားပြပြိဋိဘသနာကြာလာပြီ။တင်ပါဗျာ။နေပေါင်း 2,500 ကျော်နေပြီ။ဘယ်လိုလုပ်ဖျားစီသွားပါတော့ဖျားစီသွားတယ်ဆိုတာလေဖျားပြောတဲ့စကားကိုနားထောင်ရပါလို့ပြန်ပါဖျားရုပ်ကိုမြင်ဖို့ရအတွက်သွားတာမဟုတ်ဘူးလို့ပြန်ပါဖ
ဘုရားရဲ့စကားဓာတ်ထောင်ဖို့ရစကားတော့လေအခုကတော့ဘုရားပြောခဲ့တဲ့စကားကိုစာပေမှတ်တမ်းဖြစ်နေလောက်ထားတဲ့အဲစာပေတွေရှိတယ်ပြန်ပါအဲ့ဒီစာပေကိုပြန်ဖတ်ပါဦးပြန်ပါအဲ့ဒါနဲ့အဲ့ဒီစာပေတွေကိုပြန်ပြီးတော့သုံးသပ်တဲ့အခါကျဘာလို့လို့ဘာလို့ဖို့သုံးသပ်တာဆိုအရိယတရားရှာဖို့သုံးသပ်တာပြန်ပါဘုရားအရိယတရားရှာဖို့သုံးသပ်တာပါဘယ်သုတ်တမ်းမှအရိယတရားရှာလို့ပြန်အောင်ပြန်ပါဘုရားရှိဦးရပါမတကယ်အရိယတရားကိုမသိတဲ့အခါကျမတွေ့တာပေါ့ဟုတ်တယ်ပေါ့ဥပမာတကူခင်ဗျားတို့လည်းတွေ့ပြီးသိနေကြတယ်မင်္ဂလာသုတ်တန်တို့မေတ္တာသုတ်တန်တို့ခါရနားနဲ့မဆောက်ဘူးခင်ဗျားကြားဘူးနေကြတယ်နော်ကြားဘူးပါဗျာကြားဘူးနေကြရင်ဒါအရိယတရားကမသိပါဘူးသိပါဗျာမင်္ဂလာတရားကိုခင်ဗျားတို့ကြားနာကြတာမင်္ဂလာတရားသိတာပါတင်ပါမေတ္တာတရားကိုနာကြားကြတာမေတ္တာတရားဟောလူတယောက်နဲ့တယောက်ဘယ်လိုမေတ္တာထားပါလို့ဆရာမျိုးတွေသိတာပဲမဟုတ်လားဟုတ်ပါဗျာအရိယတရားမဟုတ်ဘူးလို့ပဲဒီတော့သိတာပဲဟုတ်ကဲ့တခြားတခြားတရားတွေလည်းအဲ့တည်းပဲမသိဘူးတခုမှအရိယတရားမှမသိဘူးဟုတ်ပါရဲ့အဲ့လိုဆိုတော့ရှားတာလည်းပဲရက်လို့မရအောင်ပြန်ပါရက်လို့မရအောင်ရှားတဲ့အခါကျတော့ရှားပါရှားပါများတော့ကိုရှားတာမတွေ့ပဲနဲ့မရှားတဲ့ဟာတခုသွားတွေ့ရပါဗျပြန်ပါဗျာအဲ့မရှားတဲ့ဟာကဘာတုံးလို့ဆိုရင်တော့အဲ့ဒီအရိယတရားကလွဲလို့ဘာမှရှားတာမဟုတ်ဘူးပြန်ပါဘာမှရှားတာမဟုတ်ပဲနဲ့မရှားတဲ့ဟာကိုသွားတွေ့တာကိုကမထင်တဲ့ဟာကိုသွားတွေ့တာဖះရှေးဘဝနောက်ဘဝသူမပြောဘူးလို့ဆိုတဲ့ဟာကိုပြောတဲ့တရားကိုသွားတွေ့တာပြန်ပါအဲ့ဒါတကဘာလေးတို့လဲဖះရှေးဘဝနောက်ဘဝမပြောဘူးလို့ဆိုတာကိုမသိဘူးနေမှာနော်တကယ်ကြတော့ဖះတက်ရိုက်တခါတည်းတတုတ်တည်းလည်းမဟုတ်ဘူးတတုတ်သုံးသုတ်လည်းမဟုတ်ဘူးဟုတ်ပါနော်ပြန်ပါဗျာရှေးဘဝနောက်ဘဝတွေကိုဖြစ်တယ်လို့ယူသလားဖះမဖြစ်ဘူးလို့ယူသလားဖះဆိုအဲ့ရငါတခုမှမယူဘူးလို့မပြောဘူးလို့ပြောတာနော်တချို့ဖြစ်တချို့မဖြစ်လို့ယူသလားဖះဖြစ်တာမဟုတ်ဘူးမဖြစ်တာမဟုတ်ဘူးလို့ယူသလားဖះတယ်အေးမင်းပြောတဲ့စကားတွေကဘာမှမပြောဘူးလို့ဆိုရှင်းဘဝနောက်ဘဝတွေဖြစ်တာတွေမဖြစ်တာတွေတချို့ဖြစ်တချို့မဖြစ်တာတွေဖြစ်တာလည်းမဟုတ်ဘူးဖြစ်တာလည်းမဟုတ်တာတွေဆိုတာတွေဘာမှမပြောဘူးလို့ပြောတာဗျာတင်ပါဗျာအေးကွာတကယ်ဆိုငါတို့ဖះအဖြစ်လေးစီချင်းနဲ့ကဘာတသိကြီးတော့ဘွားတွေဖြစ်ခဲ့ရပြက်ခဲ့ရတယ်လို့ဆိုတယ်သူကတိနေတာလို့ပြန်ပါတခါမဖြစ်တာလဲသူကပြောလို့ဆိုတော့နိဗ္ဗာန်ဆိုတာမဖြစ်တာကိုပြောတာလို့ဟောသူတို့ကတိနေပြန်တယ်ဆက်ပါဗျာဟောဖေကမဖြစ်တာလဲပြောတယ်ဖြစ်တာလဲပြောတယ်လို့သူတို့ကထင်းနေတာပြန်ပါတကယ်ကြတော့ဖြစ်တာလဲသူမပြောဘူးမဖြစ်တာလဲသူမပြောဘူးတဲ့ဆက်ဟာလေသူပြောတဲ့အခါကျတော့အဲငါတို့ဖြစ်တာနဲ့မဖြစ်တာဘယ်သူမှမသိဘူးလို့ဖះတပါးတည်းပဲသိတယ်ထင်ပြီးဒီကလာငါတို့ကဖះနောက်လိုက်မယ်ဆိုတော့ငါဘုန်းကြီးလုပ်တာလို့တင်ပါဗျာအခုဖះကအဲ့ဒီစကားမပြောဘူးလို့ဆိုတာဟုတ်လို့ဘာကြောင့်မပြောတာလဲဖះလို့မေးတယ်ခါကျဒါမိစ္ဆာဒိဋ္ဌိဖြစ်တယ်တဲ့တင်ပါဟောဒီလိုလည်းပြောစီတယ်ဗျာနော်တင်ပါဗျာမိစ္ဆာကန္တရာဖြစ်တယ်တဲ့ဟုတ်တော့ဒီလိုလည်းပြောစီတယ်ဗျာနော်အဲအဲ့လိုမျိုးလို့ပြောတဲ့ခါကျတိုးထုတ်ကိုသူအချက်10ချက်15ချက်လောက်အဲဒါရရမပြောရမယ်ဟာမဟုတ်တယ်ဟာလေလို့ဆရာမျိုးသိလို့ဘို့လို့ तू မပြောတာလို့အဲ့လိုပြောတဲ့အခါကျတော့အာတကယ်ကိုဖះကမပြောတာတဲ့ဟာလေတင်ပါကျုပ်ကတော့သိသွားတာလားနော်ဟုတ်ပါဘူးအဲကျုပ်တို့ဘုန်းကြီးတွေအဲ့ဒီစာတွေကိုမဖတ်ဘူးတဲ့သူကခက်နေနေရှိမှာပါဗျာနော်တင်ပါဗျာအနည်းဆုံးဓမ္မစရိယအောင်တဲ့သူတိုင်းကတော့ဓမ္မစရိယတန်တဲ့ရဲ့အဲ့ဒီစာတွေကတော့ဖတ်ရတယ်တဘာဘာချပေးတဲ့လူတော်မသိဘူးဟုတ်တော့ပြန်ပါအဲ့တချပေးတဲ့သူတော်မသိဘူးလို့ဆိုတဲ့အခါကျတော့ရှင်းဘွားနောက်ဘွားတွေကိုလုံးဝဖះပြောတယ်ယူရယ်ဟုတ်ပါတယ်ဗျယူကြတာဗျာနော်ယူကြပါတယ်ဗျအဲ့တော့ကျုပ်ကတော့ဟောတာဖះမပြောတာတော့သိတည်ကြပြီလို့သူမပြောရခြင်းအကြောင်းကိုကြိမ်ပြီးတော့ပြောတယ်လို့ဥပမာကျုပ်တို့တွေစကားပြောလိုက်တယ်ဆိုရင်ကိုယ်စကားပြောတာကိုကုသငယ်ကြီးကမယုံဘူးလို့ဆိုရှင်ကျုပ်တို့ကြိမ်ပြရတာမဟုတ်လားကြိမ်ပြရပါဘူးလေမိုးကျုပ်ကိုပြရစီရကွာစကားပြောလို့တည်းပေါ့နော်ပြရစီရပါစီရအဖေကိုသူကဒီသူ့ပါရစီရကွာတဲ့ဟောပြောတာမဟုတ်လားပြောကြပါလေအဲ့တော့ဖះလည်းကြိမ်ပြောတာလို့ဟုတ်ပါဘူးဩဆိုတော့ဒါလို့ရမိစ္ဆာတိတိဖြစ်မှာပေါ့အင်းဒါမယူလို့မို့မိစ္ဆာတိတိဟိုဒါပြတာဆိုသူမိစ္ဆာတိတိဖြစ်လို့မို့လို့မယူတာမိစ္ဆာလမ်းကြောင်းဖြစ်လို့မို့လို့မယူတာနဲ့အဆက်ရှိရဲ့သူ10ချက်လောက်ပြောတယ်ကြာနော်ပြန်ပါဗျဘယ်လိုမှနိဗ္ဗာန်ကိုမရောက်နိုင်လို့ရောက်ရမှာမဟုတ်လို့မဟုတ်လို့မယူတာနဲ့ဒီလိုပြောတာပေါ့ဗျာပြန်ပါဗျာ
အဲ့လိုတွေပြောတဲ့ခါကျညွတ်တော့လည်းဟာဖះကဒါဒီဟိုဒီလိုမျိုးလို့ကျိန်းပြီးတော့ပြောတယ်လို့ဆိုတော့အလီနတော်ပြောတာမဟုတ်ဘူးလို့ညီမအပြည့်အမြည်ပြောတာမဟုတ်ဘူးလို့ဟုတ်ပါဘူးဗျာဒါကိုတို့ဗုဒ္ဓဘာသာတွေမယူတာကလိုခဲ့တဲ့နှစ်1500ကဒူဝိသုဒ္ဓိမက်ကိုရေးခဲ့တဲ့ရှင်ဘုဒ္ဓဂောသဆိုတဲ့ဆရာတော်ကြီးကတည်းပြီးတော့အဲ့ဒီစာရောက်တဲ့အခါကျတော့ဒီစာတွေအားတဲ့တကယ်တော့ရှိပါတယ်တဲ့ဘုရားနေပြီးဒီကလာလူတွေအတိပါကုံမစိုးလို့ဒါလဲယူဘူးမယူဘူးနဲ့သူပြောခဲ့တာပါနဲ့ညီမအထက်ကသာဖွင့်ထားတာဗျာညီမဗျာအဲ့တော့သူရှိကနေပေါင်း800 900လောက်ပေါ့နော်ညီမကျုပ်ပေါင်းကို800 900လောက်ဖျားတော့သူမယူဘူးလို့ပြောခဲ့တယ်ညီမဗျာပြောခဲ့တာကို तू ကနေပြီးတော့ဒါ तू ဘာလို့ဖြစ်ပါလဲပေါ့တကယ်ကတော့ရှိပါတယ်ပေါ့ညီမမရှိဘူးဆိုတာလဲနိဗ္ဗာန်ဆိုတာလဲရှိတာပဲအပြစ်တော့ဖြစ်တယ်ဆိုတာလည်းရှိတာပဲ။ဟောအဆင်ရှိတယ်လို့။ဒီမှာလူတွေပြောတာပေါ့ဗျာ။ပြောတာပေါ့ဗျာ။အဲ့တော့အာဒါလူတွေလွဲကုန်ဆိုလို့မို့လို့အဲမယူတာပါလို့အဲ့ဒီအဋ္ဌကထာကြီးကပြောတဲ့အခါကျတရားဋ္ဌကထာကြီးကိုသူ့တို့ဘာဘာပြဘုန်းကြီးတွေခေါင်းမမရွက်ရတဲ့ဘုန်းကြီးလို့ရှိဘူးပေါ့ဗျာနော်။ဒီမှာဗျာ။အဲ့လိုဆိုဘုန်းကြီးတွေတော်မှမတည်ဘူးဗျာနော်။တော်မှမတည်ပါဘူးဗျာ။တော်မှမတည်ရနေပြီးတော့အဲနောက်ပိုင်းမှာတိတ်လက်တိတ်တောင်မှတိတ်ကြီးမထင်ရှားတဲ့အဲထင်ရှားရှားမကြည့်တတ်တဲ့လူစကားတခုရှိသေးတယ်။ညီမအဲ့လိုဆိုရင်ရှင်ပြဘာဖြစ်လို့သမဏလောက်တရားတော့ညီမဒီစကားတွေမပြောဘူးဆိုရင်ညီမဗျာဘာပြောဖို့ရတဲ့သမဏလောက်နေတာတုံးကိုပြောတာအဲ့ကြအဲ့စကားကြတော့ကျွန်တော်တိတ်မလေးနဲ့တော့ညီမတိတ်မလေးနဲ့တော့ဆိုတိတ်လေးနဲ့ဖို့ကောင်းတဲ့အရာညီမဟုတ်ပါဘူးဘာပြောလို့ဆိုတော့လူတွေတဲ့သူတို့ဒုက္ခကိုမသိဘူးတဲ့ညီမကာတိတယ်တဲ့လူတွေလူတယောက်မှမသိတဲ့ဒုက္ခကိုကာတိတယ်တဲ့ညီမလူတွေအဲ့ဒုက္ခဖြစ်ကြောင်းကိုတယောက်မှမသိဘူးတဲ့သူတို့သိတဲ့ဒုက္ခဖြစ်ကြောင်းဆိုတဲ့ဟာလည်းတကယ်ဒုက္ခဖြစ်ကြောင်းအစ်ပါလည်းမဟုတ်ဘူးဘုဒ္ဓရစဒုက္ခဖြစ်ကြောင်းနေပေါ့နော်ဟုတ်ပါရဲ့ဒုက္ခငြိမ်းတာလည်းဘယ်သူမှမသိဘူးတဲ့မသိပါဘူးခင်ဒုက္ခငြိမ်းကြောင်းဖြစ်တဲ့ဟာလည်းဘယ်သူမှမသိဘူးဟုတ်ပါရဲ့ငါဒီအချက်၄ချက်ကိုသိတာတဲ့ဒုက္ခလည်းသိတယ်ဒုက္ခဖြစ်ကြောင်းလည်းသိတယ်ဒုက္ခငြိမ်းရလည်းသိတယ်ဒုက္ခငြိမ်းကြောင်းလည်းသိတယ်ဆိုဒီချက်လေးချက်လူတယောက်မှမသိတာဖြစ်တဲ့အတွက်ဒါငါကနေပြီးတော့သိသွားပြီဆိုတော့ဒါငါလူတွေတော့ဖြစ်ဒါပြောဖို့ရလိုအပ်နေတာပဲဆိုပြီးလိုအပ်တာပေါ့ငါသမဏလုတ်တာလို့ညီမတို့ကအဲ့ဒါအစတော့မလေးနက်နိုင်ပါဘူးဗျာအဲ့ဒါညီမဗျာမလေးနက်နိုင်ရနေပြီးတော့နောက်ကြတော့မှကကြုတ်လည်းပဲလေးနဲ့နိုင်သွားတာပေါ့နော်ညီမအခုတော့ကျွတ်တို့ရဲ့တပည့်တပန်းတွေကိုပို့ချတယ်စေတတ်နိုင်သမျှအတွက်တတ်နိုင်သမျှအထိဒီအချက်လေးချက်ပဲရုပ်ဖြစ်တာသိကြပါတယ်ဗျာနော်ညီမဗျာဒါတော့အခုတော့အစပိုင်းဆိုတော့လေဒီချက်လေးချက်ကိုသိကြတာတော့မဟုတ်သေးဘူးပေါ့နော်ညီမကတော့ဏိဒန်းသဘောမျိုးလို့လောက်လို့ပြောကြပါစို့နော်ညီမဗျာအဲ့တော့အဲ့လိုပဲဖခင်မပြောဘူးလို့ဆိုတဲ့စကားပဲကျုပ်ကပြောတဲ့ခါကျအေးလို့ငါတော့လို့အဆရာကတော့ဘဝဖြစ်တယ်လို့လည်းပြောတယ်လို့ညီမအဲတကယ်လို့တရားရပြီသေးတော့တော့ဘဝမဖြစ်တော့ဘူးနိဗ္ဗာန်ရောက်တယ်လို့လည်းပြောတယ်ညီမငါဆရာကဒီလိုယူပေမဲ့အဆရာရဲ့ဆရာဖြစ်တဲ့ဖခင်ကအဲ့ဒီဖခင်ကသူ့ဆရာတယ်မဟုတ်ဘူးလို့ငါလည်းပဲသူ့တပည့်ငါဆရာရဲ့တပည့်ဖြစ်ပြီပဲလို့အဲ့ဒီဖခင်ရဲ့တပည့်ထဲမှာငါလည်းပါတယ်ညီမအဲ့တော့ငါတော့ဖះကိုအဲငါဆရာကမယူတာကိုအဲ့ဒီဖះရဲ့ပြောတဲ့ဟာကိုငါဆရာကယူဝိမဲ့ငါတော့မယူတော့ဘူးလို့ညီမဗျာဘာဖြစ်လို့လဲဆိုရင်တော့ငါရဲ့ဥပိ္ပဇေဆရာရဲ့ဓမ္မဆရာရဲ့နေတ္တယဆရာရဲ့ဆရာကြီးရှိတာဟုတ်ရဲ့ကျွတ်တော့ရှိတာပေါ့ဗျာနေတ္တယဆရာဆိုတော့ကျွတ်တို့သုံးဆုံးပါတဲ့ဘုန်းကြီးကိုနေတ္တယဆရာပေါ့နော်ညီမဓမ္မဆရာတည်းဆိုတာစာပေတွေကိုထတာတင်ပေးတဲ့ဆရာဓမ္မဆရာပေါ့နော်ကျင်ပါဗျာအဲ့လိုဥပိ္ပဇေဆရာဆိုတာတော့ကျွတ်တို့သာသနာ့ဘောင်ရောက်အောင်ကိုတင်ပေးအဲသူတင်ပေးတဲ့ဆရာကိုဥပိ္ပဇေဆရာခေါ်တာပေါ့ကျင်ပါဗျာအဲ့ဒီငါဆရာတည်းဘလို့ပဲရှိဘွားနောက်ဘွားတွေယူနေနေငါဆရာတွေရဲ့ဆရာဖြစ်တဲ့ငါရဲ့လည်းဆရာဖြစ်တဲ့သူတို့ကလည်းဆရာသူပေါ့နော်ကျင်ပါဗျာငါဆရာတွေလည်းဖရာရဲ့တပည့်ငါလည်းဖရာရဲ့တပည့်ခံတဲ့အနေနဲ့အဲလှုပ်လိုက်တာလို့ဆိုရခါကြတော့အဲကျုပ်ရဲ့ဆရာလည်းပဲသူတို့ဆရာတွေအတူတူဖြစ်တယ်ပြန်ပါဗျာဒါပေမဲ့အဲကျုပ်ဆရာအရင်ကတော့ဒီဥပိ္ပဇေဆရာတွေဘာတွေခုနနေပြဆရာတွေပေါ့နော်ပြန်ပါဗျာကဲအဲ့လိုဆိုတဲ့ခါကျတော့ငါဘယ်ဆရာတွေကပဲ
ရှင်းဘွားနောက်ဘွားတွေယူနေနေတကယ်ပဲသူတို့လည်းပဲဆရာဖြစ်တဲ့ငါလည်းပဲဆရာဖြစ်တဲ့ဒီဗုဒ္ဓဘုရားဒါမယူဘူးလို့ဆိုတာတော့အဲ့ဒါငါအခုသိရပြီပြန်ပါဗျာအခုသိရတော့ဒါငါလည်းစာမဖတ်တတ်တဲ့သူမဟုတ်ဘူးလို့စာမဖတ်တတ်ဘူးလို့ဆိုတဲ့သူကတော့အဋ္ဌကထာပြောတာအတိုင်းပဲသူတို့ကယုံတာပေါ့နော်ပြန်ပါဗျာအဲ့လိုယုံတဲ့အတိုင်းသူတို့ကလည်းရှင်းဘွားနောက်ဘွားတွေကိုอยู่จ๋าบ่เนาะဟုတ်တာပေါ့ဗျရှင်းဘွားနောက်ဘွားတွေသူတို့อยู่ရာနဲ့တော့ငါလိုက်อยู่လို့ဖြစ်ဘူးလို့မอยู่ခွာလို့ရှင်းမမอยู่ရဲ့ငါဝိဇ္ဇေဆရာကငါတပည့်မင်းရှင်းဘွားနောက်ဘွားမอยู่တော့ဘူးလို့ပြောတယ်အဲ့လိုဆိုရင်တော့မင်းမိစ္ဆာဒိဋ္ဌိဖြစ်သွားပြီလို့ဟောရှင်းမရှင်းဘွားနောက်ဘွားอยู่ရာကမိစ္ဆာဒိဋ္ဌိဟုတ်ပါเนาะရှင်းမရှင်းဘွားနောက်ဘွားอยู่တဲ့သူဟာရှင်းဘွားနောက်ဘွားမอยู่တဲ့သူကိုตัวไม่สาดิฐิဖြစ်တဲ့ခါကျ तू เนี่ยမတူတဲ့သူကိုမိစ္ဆာဒိဋ္ဌိလို့ तू ထင်တာမဟုတ်လားတင်ပါဗျာထင်တာပေါ့အဲ तू เนี่ยမတူတဲ့လူကိုထင်တာဆိုကျုပ်ကိုမိစ္ဆာဒိဋ္ဌိလို့ထင်ရင်မင်းမိစ္ဆာဒိဋ္ဌိဖြစ်သွားပြီဆိုတော့ငါတပည့်ဒါမင်းငယ်ငယ်တည်းကနေခဲ့တဲ့เจ้าဖြူမယ်ဒီเจ้าမင်းမလာနဲ့တော့ငါလည်းမခံတော့ဘူးလို့ပြောရင်မင်းဘက်နဲ့လုံးမတော့ဘူးပေါ့တင်ပါစဉ်းစားရတာပေါ့နော်တင်ပါဗျာအဲဗျာလို့အဲ့လိုဆိုရင်လဲမသွားရုံရှိတာပဲလို့တင်ပါအောက်ဝိဇ္ဇေเจ้าလည်းမသွားနဲ့ပေါ့လို့ငါရဲ့သတင်းသုံးဖို့တွေကလည်းပဲမင်းကငါတို့ရဲ့သတင်းသုံးဖို့အဖို့တွေသာတင်ပတ်တည်းမြန်မအဲ့လိုဆိုမင်းကငါတို့အဖို့တွေဖြစ်ပဲအခုမင်းကငါတို့လိုရှေးဘွားနောက်ဘွားမင်းမယူတော့ဘူးမင်းမိစ္ဆာတိတိကောင်ဖြစ်ပါပြီမြန်မဗျာအဲ့လိုဆိုရင်တော့မင်းကငါတို့ကအဖို့လို့မမှတ်ချင်တော့ဘူးတို့လည်းမင်းအဖို့လို့မှတ်ပြီတို့စီလည်းမလာခဲ့နဲ့တော့လို့ဒီအဖို့တွေကလည်းပြောပါလို့ကိုယ်ဘုန်းကြီးရဟန်းဖြစ်နေကိုယ်ွယ်ပြီးနေတဲ့လူတန်းစရာရှင်လည်းလူတန်းပြီးနေရတယ်တခါတော့မှနေရာလည်းပဲရှင်မယားကိုတူတော်တော်ကတခါတည်းဘုန်းကြီးရားဆိုပြီးတော့ကူးကွယ်နေတာဟုတ်တော့ပါတော့အဲ့တော့ရှင်မယားရှင်းဘွားနောက်ဘွားမယူတော့ဘူးလို့ဆင်မိစ္ဆာဒိဋ္ဌိဖြစ်သွားပြီတကယ်တော့သူတို့ကမိစ္ဆာဒိဋ္ဌိဖြစ်နေတာဟုတ်ပါဘူးသူတို့မိစ္ဆာဒိဋ္ဌိဖြစ်တာကိုမိစ္ဆာဒိဋ္ဌိဖြစ်တဲ့သူကသူနဲ့မတူတဲ့အယူယူတဲ့သူကိုမိစ္ဆာဒိဋ္ဌိလို့ပြောင်းပြန်ပြန်ပြီးထင်မြန်တာပေါ့နော်ထင်မြန်တာပေါ့ဗျာအဲ့တော့သူမိစ္ဆာဒိဋ္ဌိဖြစ်တာတော့သူတို့ကမသိဘူးအဲသူဟာမယူတော့တဲ့သူကြတို့တို့လည်းမိစ္ဆာတိတိလို့ထင်ရတယ်ဆိုတော့ကိုကြီးမဟုတ်တော့ပါဘူးသူတို့ကလူ့တန်းဖို့လည်းပဲစိတ်ကူးတော့ပါဘူးသူတို့စီလည်းမလာခဲနဲ့တော့ပေါ့ရှင်မသူတို့ကပြောရင်ဘယ်နဲ့လောက်မလို့အဲမသိတဲ့နေရာပဲသွားပြောဆုံးခံစားဖို့လို့အဲအဲ့လိုနေရတယ်ကနော်ရှင်မဗျာအဲ့တော့ကိုကပြောမစင်တော့တတ္တိရှိတဲ့လူတော့မဟုတ်ဘူးရှင်မတက်ကျွမ်းလိမ်မာတဲ့လူလည်းမဟုတ်ဘူးရှင်မဗျာပြောမစင်တော့ရိုးဖြောက်နေသူလို့တော့ပြောရမှာပေါ့နော်။အဲသူမအနာတဲ့လူလို့ပြောချင်လဲပြောပေါ့။ကိုယ်ဆရာပြစ်ပယ်ပါဘူး။မစိုးရိမ်ဘူးလို့ဆိုရင်အနာလို့ပေါ့နော်။ဟုတ်ပါဗျာ။ကိုယ်တခါတည်းကမှပြစ်ပယ်ပါဘူးလည်းပဲ။မလန့်ပြဘူးလို့ဆိုလို့ရှင်လည်းပဲအနာလို့ပေါ့နော်။ကဲဘာဖြစ်နေနေကွာငါတယောက်တည်းကြမ်းကြမ်း။ငါတစ်ဖယ်တည်းကြမ်းကြမ်း။ငါတော့ရှိဘွားနောက်ဘွားတော့ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတော့ယူကုန်မယူတော့ဘူးလို့ဟုတ်ငါဘုရားမယူတာကြီးအသေးချငါသိပါပြီရှင်မတတုပ်ပြောခဲ့တာလည်းမဟုတ်ဘူး10တုပ်ပြောခဲ့တာလည်းမဟုတ်ဘူး30ပြောခဲ့တာလည်းမဟုတ်ဘူးတော့တကယ်တုပ်တွေအများကြီးပြောခဲ့တာရှင်မပြောခဲ့တဲ့တုပ်တန်နဲ့တုပ်တန်နဲ့ရှင်းဘွားနောက်ဘွားကိုအကြောင်းပြုပြီးပြောတာပဲတုပ်ကမရှိဘူးရှင်မအဲ့လိုဆိုတော့ဘုရားပြောခဲ့တဲ့တုပ်တန်က9000လောက်ရှိသေးတယ်အခုလေအဲ9000လောက်ရှိတာတည်းမှာတတုပ်ကမရှိဘူးရှိအောင်ပေါ့အောင်တို့နောက်ကနေပြင်ထားကြလို့ရှိနေတာတကယ်တော့မရှိဘူးရှင်မအဲ့လိုဆိုတော့ကျွတ်တော့အဲ့မရှိတာလည်းမသိပါဘူးအခု10သုံးလောက်20သုံးသုံး20လောက်အထိကြီးလိုက်တော့အာရှိတယ်ဟာတကယ်ကိုပဲတို့ဖျားတော့ဒါတော့ဟုတ်ပြီဆိုတော့ကျုပ်ကလည်းရေဝနာဘာယူတော့ကွာလို့ကျုပ်ကလှုပ်တာပေါ့နော်မှန်ပါဗျာယူတော့ဆိုငါဘယ်လိုယူမလဲငါဘယ်လိုယူမလဲဆိုလည်းမယူတာဘူးဗျာမှန်ပါဗျာဆိုကြပါစို့ရှင်းဘဝနောက်ဘဝတို့သေးပြီးနောက်မဖြစ်တော့ဘူးလားမဖြစ်တော့ဘူးလို့လည်းမယူပါဘူးတဲ့ဖြစ်တယ်လားဖြစ်တယ်လို့လည်းမယူရဘူးတဲ့ဟုတ်တော့တင်ပါဗျာဖြစ်တယ်လို့လည်းမယူရဘူးတဲ့လို့ဆိုရတယ်တို့ဘယ်လိုယူတော့ဒါလည်းမသိဘူးရတော့တင်ပါဗျာကိုကိုကိုဘယ်လိုယူရမှန်းတော့မသိဘူးမယူတော့ဘူးလို့တော့လုံးလိုက်ပြီမယူတော့ဘူးလို့လှုပ်ထားတဲ့အတိုင်းတကယ်မယူဘဲနေနိုင်အောင်ကလည်းလုံးပန်းအောင်မှာမဟုတ်လားလုံးပန်းအောင်ပါဗျာအဲမယူဘဲနေနိုင်အောင်လုံးပန်းတဲ့အခါမှာဟောအထက်ကြီးတို့ကျုံတယ်ဗျာနော်ကျုံရမှာပေါ့ဗျာအဲငါဖုန်းကြီးလုံနေတာကိုတိုင်ကနောင်မွားတွေကိုအကြောက်ပြီးလုပ်နေတာဟုတ်ပါရဲ့ဗျာအဲအဲ့လိုဆိုလို့ချင်ငါဖုန်းကြီးအဖြစ်ကအဲ့လိုသိကူးနဲ့လုပ်တာဆိုအဲ့ဖုန်းကြီးအဖြစ်ကြီးကိုဘယ်နှန့်ချိန်ထားမလို့ရှင်မငါလုပ်နေတဲ့ဟာကြီးကို
တင်ပါဗျာ။ဟာချိန်မထမ်းနဲ့ဟာဘုရားကပြောပဲဆိုတော့ငါတို့နောင်ဘဝတွေကိုဖြစ်ဖို့လို့မဖြစ်ဖို့လို့မပြောဘူးလို့တင်ပါသူပထမတဝါရတဲ့အခါကျသူတပည့်ဖုန်60ရှိတင်ပါတစားဘုံလာပြီးနေညကြတဲ့အခါကျတော့သူတရားဟောတယ်တင်ပါရန်တို့ရေငါတို့သတင်းကျွတ်သွားပြီကျမအဲ့တော့ဗနက်ဖြံကအစပြီးတော့ဒီကြောင်နေပြီးတော့ထွက်ခွာသွားကြတော့သာသနာသွားပြုကြတော့သွားတာတောင်မှလမ်းတလမ်းကိုနှစ်ပါးမသွားကြနဲ့60ရာလမ်းပေါင်း60သွားပေါ်တော့ကျမပဲငါလည်းတလမ်းသွားမယ်ကျမဟောသူလည်းတလမ်းသွားမယ်ကျန်တဲ့60လည်းမင်းတို့တလမ်းကြီးသွားကြကျမဘာလို့သွားမလဲဆိုဟုတ်တော့ကျမပဲသရထဘိခွေဇာတိကံလို့သူပြောရတာသရထသွားကြသူပြောတော့ပါပဲစရထဆိုတာသွားကြလို့ပြောတော့ပါပဲမှန်ပါဗျာစာရိကံဆိုတာကတော့အဲကျင်လေလက်ကျက်စားကြကျက်စားဖို့ပေါ့နော်မှန်ပါဗျာကဲဘာလို့လဲဘာကျက်စားရမှာလို့ဆိုရကြလူတွေကိုတဲ့တရားဟောဖို့ရမ်းတယ်မှန်ပါဓမ္မန်ဒီသေးထားတယ်တရားဟောဖို့အတွက်သွားကြလို့ပြောတာနော်မှန်ပါဘာလို့တရားဟောရမှာလို့ဆိုတော့လူတွေတဲ့အဲသောဘာနာဘဟုဇနာဟိတာဘဟုဇနာဟိတာရတယ်ဘဟုဆိုတာပြရဲဇနာဆိုတာလူတွေလူအများစုလူတွေအများစုကိုဟိတာအကြီးပွားအောင်လို့တယ်ကဲလူတွေအစီးပွားဖြစ်ပြီးကြီးပွားအောင်လို့တရားဟောကြတော့ခိုင်းတယ်နော်မှန်ပါဗျာဘဟုဇနာဒုက္ခရတယ်အဲ့ဒီလူတွေကိုချမ်းသာဖြစ်ဖို့ရတယ်မှန်ပါတရားဟောခိုင်းတာကမှန်ပါဗျာလောကနုကံပါရတယ်ဟောဒီတလောကလုံးကြီးကိုစားချောက်ဖို့ရအတွက်မင်းတို့တရားဟောသွားရပါလို့ညီမဟာလူဖျားတကယ်ကြတော့နောက်ဘဝမင်းတို့ဘယ်လိုဖြစ်ဖို့ရအတွက်ဘုန်းကြီးလုံးလို့ပြောတာမဟုတ်ဘူးလို့အဲ့ဒီလူတွေတရားဟောဖို့ရအတွက်ဘုန်းကြီးလုံးလို့ခိုင်းတာပဲလို့ဒါလို့ဆိုရင်ငါလည်းငါဘုန်းကြီးလုံးတာဟာနောက်ဘဝအတွက်လုံးတယ်လို့ဆိုရဟာကြီးငါချိုးပလိုက်တော့လို့ညီမအတကယ်ပဲလူလောကအတွက်ပဲငါပြောဖို့ဆိုဖို့ရအတွက်ငါဘုန်းကြီးလုံးတာလို့ဆိုတော့ဒါလို့ဆိုရင်ငါဘုန်းကြီးအကူဝါရှိနေတဲ့ငါနေဘယ်နှချိတ်ထားမယ်ဆိုတာလို့ဘုမလို့တော့ပါဘူးဟာလူဖြစ်သွားတာပေါ့နော်ဖြစ်တာပေါ့ဗျာကဲအဲ့ဒီလိုကနေပါလို့ဆိုရင်အဲ့ဒီနောက်ဘဝဆိုတာကဘယ်လိုလဲပေါ့မှန်နောက်ဘဝမရှိတာကိုလည်းပဲယူလို့မရဘူးရှိတာလည်းယူလို့မရဘူးဗျာတော့မှန်ပါဗျာမရှိတာလည်းဘယ်လိုလုပ်လို့မရှိတာရောရှိတာရောဘာလို့မယူရတာဆိုတော့အခုလူကပါတကယ်တော့ရှိတာမရှိတာကြီးကျွတ်ပြောမလို့ဘောလားညီမဗျာဒီကနေ့တရားသမားတွေဖြစ်တယ်ပရမတ်ဆရာတွေကဒီလူကြီးကိုမရှိဘူးတွေလောက်ကြတာဟုတ်ပါရဲ့ဒီလူကြီးမရှိဘူးလောက်တာဘာလို့ဆိုတော့အယိုးကလူလည်းမဟုတ်ဘူးအသားကလူလည်းမဟုတ်ဘူးပေါ့ဟုတ်တယ်လားနော်ဘာမှဆိုတော့ပရမတ်တွေဟိုဗျာနော်ကပထဝီဓာတ်တွေရှိတယ်အာဘောဓာတ်တွေတေဇောဓာတ်တွေဝါယောဓာတ်တွေအဲ့ဒါတွေကနေပြီးတော့သူ့ပေါင်းပြီးဖြစ်လိုက်လို့မဟုတ်လို့သူ့လူဆိုတာဖြစ်နေတာဘယ်လိုဖြစ်လာတာဆိုတဲ့ခါကျခုလူကိုသူကသူလူမရှိတာလည်းမပြောဘူးလူရှိတာလည်းမပြောဘူးညာရှင်ပါဗျာဘာလို့မပြောတာလဲလို့ဆိုတော့ခုနကဘုရားမပြောဘူးလို့ဆိုတော့စကားဆယ်ခွန်းထဲမှာအဲသူကလေးခွန်းကဒီလူပစ္စုပန်မှာရှိသလားတော့မရှိဘူးလားတော့တတတော်လောကရှင်ပါတတတာဆိုတာရှိတယ်ရှင်ပါလောကဆိုတာလူတွေကိုပြောတာဒီလူရှိသလားဆိုလူရှိတယ်လို့သူမပြောပါဘူးရှင်ပါအတတတော်လောကဒီလူကမရှိဘူးလားဗျာရှိလို့လည်းငါပြောပါဘာသူတို့ပြောတာတော့ဟုတ်တယ်ဒီလူရှိတယ်လို့လည်းသူမပြောဘူးဒီလူမရှိဘူးလို့လည်းပြောတော့ဒီလူကိုမသုံးတာဘူးယာတင်ပါဟုတ်ပါတော့တင်ပါဗျာအဲဒီလူအန်တဝါလောကအဲဒီလူအဆုံးရှိအောင်ပါလားအေးလို့လည်းမပြောဘူးယာတင်ပါအန်တဝါလောကဒီလူကအဆုံးမရှိဘူးလားဆိုတော့အေးလို့လည်းမပြောဘူးယာဟင်းလို့လည်းမပြောဘူးယာတင်ပါဗျာအဲ့ဒါလည်းသူဘာမှမပြောဘူးဩဒီလူကိုရှိတယ်တွေမရှိဘူးတွေအဆုံးရှိတာတွေရှိမင်းရှိတာတွေလည်းမပြောတာဆိုတော့လူဟုတ်ကိုသူမပြောတာရှင်ပါကျွတ်တော့သိတာလူသိကြတာမဟုတ်လားဟုတ်ပါရဲ့ခင်လူသိကြတာဆိုတာဟာလူကရှိတာလည်းမဟုတ်ဘူးကမရှိပါဘူးမဟုတ်ဘူးကလူပြောစရာမဟုတ်ဘူးပေါ့ရှင်ပါဗျာအဲလူပြောစရာမဟုတ်ရင်ဘာပြောရမှာတုံးလို့ပြောမယ်ဆိုရင်ကတော့ဥပမာလို့ကျွတ်တော့ပေါ့ပါအဲဝဲပေါက်တယ်ရှင်ပါခင်ပွေးပေါက်တယ်ရှင်ပါအနာကြီးယောဂပေါက်တယ်အဆုတ်နာပေါက်တယ်နှလုံးယောဂပေါက်တယ်အသေးနာပေါက်တယ်ဟုတ်လို့လားနော်ပြန်ပါဗျာအဲ့ဒါတွေလူမဟုတ်ဘူးပြန်ပါအဆုတ်နာပေါက်တယ်ဆိုရင်အဲ့ဒီအဆုတ်နာပြောက်တဲ့ဆေးလေးသာလောက်လိုက်ပါဗျာ
ပြောက်သွားတာပေါ့လားအတဲရောကဖြစ်တယ်ဆိုရဲအဲ့ဒီအတဲပါလည်းပဲတခါရဲပြောက်စီနေတဲ့ခြေလေးသာလုံးလိုက်ပါဗျာပြောက်သွားတာပေါ့လားပြောက်သွားတာပါဗျာအဲ့ဒီအနာတွေကလူမဟုတ်ဘူးကျင်ပါဘူးဝဲတွေပေါက်တယ်ဆိုရဲလူရောပါပေါက်နေမှာလို့လဲဝဲကလူမဟုတ်ဘူးကျင်ပါအဲပွေးပေါက်နေတယ်ဆိုရဲလူရောပါပဲပွေးပေါက်နေတာဖြစ်မယ်အဲ့ဒါလည်းလူမဟုတ်ပွေးရလည်းပဲလူမဟုတ်ဘူးအဲအနာကြီးယောဂါပေါက်နေဆိုရဲအဲအနာကြီးယောဂါလည်းလူမဟုတ်ဘူးဖျားနေတယ်ဆိုရဲဖျားတာလည်းလူမဟုတ်ဘူးဟုတ်နော်အင်းပါဟောလေးပတ်လို့ဖျားတာလားလေးဘူးရှက်လို့ဖျားတာလားဟုတ်တော့နော်အင်းပါခင်ဗျာအုံးကျင်ကနေပြီးတော့မမြတ်တော့အောင်အခြေအနေလေးတစ်ခုလှုပ်လိုက်လို့မို့လို့ဒီမှာလာပြီးတော့ဖြစ်တာဆိုတော့မဲဆေးဆရာကနေပြီးတော့တခါတည်းပူတဲ့ဟာလေးကိုပြဲသွားအောင်ဖြည့်တက်လိုက်တယ်အေးဓာလေးပြဲသွားအောင်ဖြည့်တက်လိုက်တယ်ဆိုဒီဖြားတာလည်းပျောက်သွားတာပဲပေါ့လားပျောက်သွားတာပေါ့ခေါက်ကဲလည်းပျောက်တာပဲဟုတ်တယ်မလားနော်အဲ့တော့ကျွတ်တော့အဲ့ဒါကိုလူဝဘာဖြစ်တဲ့ဖြည့်ရကိုပฏิတတ်လို့သာကျွတ်တော့တည်းရေယောဂါကိုကိုတဲ့အတူတူလို့ထင်တာပေါ့နော်ဟုတ်ပါတယ်ဗျာယောဂါကကိုမဟုတ်ဘူးဟုတ်ပါဘာနဲ့သွားတူလဲဆိုတော့ဒီတစ်ပင်နေရာဒီမြေကြီးပေါ်မှာပေါက်တယ်တင်ပါမြေကြီးမဟုတ်ဘူးနော်တင်ပါဗျာဒီတစ်ပင်နေရာမြေကြီးမဟုတ်ဘူးဒီဘောမှာမူရီလည်းပေါက်နေတယ်နော်တင်ပါအဲ့မူရီဟာကြီးကြီးမဟုတ်ဘူးနော်တင်ပါတိုင်မဲ့သူတို့မြေကြီးမကြီးတဲ့နေရာပေါက်လို့လားဆိုမပေါက်ဘူးမပေါက်ဘူးမြေကြီးပေါ်မှာမြေကြီးပေါ်မှာပဲပေါက်တာဒီသစ်ပင်နေလည်းမြေကြီးပေါ်မှာပေါက်တာပဲတင်ပါအဲ့လို့ဆိုရင်ဒါပြည့်ဒီမြေကြီးကဒီသစ်ပင်နေကိုဖြစ်စေသလားလို့ဆိုမဟုတ်ဘူးတင်ပါဒီသစ်ပင်နေကိုတကယ်ကတော့မျိုးစေ့ကပဲပေါက်စေတာဟုတ်ပါဗျာမြေကြီးကရှိနေပဲမျိုးစေ့မရှိရင်မပေါက်ဘူးဟုတ်နော်ကျွတ်တို့ဘာဘာပြေမှာကျွတ်တို့ငယ်တုန်းစီတုန်းကထောက်ပတီးတို့ဘာလို့ဆိုမရှိပါဘူးကွာနော်မရှိပါဘူးခင်ဗျထောက်ပတီးမရှိတာထောက်စီမျိုးစေ့ရမှာမရှိသေးတာဟုတ်နော်ဟောအဲ့လိုဖြစ်တာကွာနော်ခုရှိခါတင်မောစီလည်းမတီးပါဘူးကျွတ်တို့ဒီပါတင်ပါခင်ဗျကျွတ်တို့ဖရားရဲ့အဲဟောကြားထားတဲ့တရားတွေလည်းတည်တည်ဝလာနေလဲအဲကျုံတဲ့ခါမှာပါပါနေဆိုတော့အဲ့ဒီတည်တည်ဝလာနေတဲ့မှာတင်မောစီဆိုတာကိုကျွတ်တို့စာထဲမှာတော့မပါဘူးကွာနော်တရားတီးတော့ပါတယ်ကျမဟုတ်နော်အပြည့်တည်းရတော့ကျွတ်တို့ဖျားလက်ထက်ကလည်းရှိနေတဲ့ပုံပေါက်တယ်တင်မောသီးဆိုတာဟိုအပေလေးကတိုက်တယ်တောင်ပေလေးကတိုက်တယ်မာမပေါက်တယ်အပြီးတယ်ဗျနော်ကျမအဲအဲ့လိုပေါ့ဗျာတပြေတပြေနဲ့အခုခေတ်ကတော့တယောက်နဲ့တယောက်နဲ့စီးစီးလာလုံးလုံးဒီလည်းရောက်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 လာတာပေါ့နော်ဟုတ်တယ်ပေါ့ဗျာအဲ့တော့ဆိုလိုတာမြေကြီးကဖြစ်တာမဟုတ်ဘူးလို့ဆိုတဲ့အကြောင်းလေးပေါ်လွင်မှုရတဲ့သစ္စေတွေကနေရောက်လာတဲ့အကြောင်းလေးပြောတာပါဗျာနော်ဟုတ်ပါဗျာအဲစဘာတွေရတယ်ဆိုလည်းပဲစဘာစီရနေပြီးတော့စဘာပဲပေါက်တာဟုတ်ပါဘူးအဲ့ဒီစဘာစီရဘယ်ရတော့မနစ်ကဆိုင်တယ်စဘာပဲကပြီးတယ်စဘာစီပေါ့တော့အဲ့ဒီစဘာစီကအဲ့ဒီအပင်ကဘယ်ရတော့ဟိုးအရင်နှစ်ကပါသူတို့လောကနဲ့နှစ်1000တော့နှစ်1000တော့နှစ်3000တော့ကလေးကစဘာရှိနေတယ်ပါဗျာညီမဗျာသူမျိုးစေ့တွေဆက်လာလိုက်တာတော့မနစ်ကဆိုင်တဲ့အပင်ကထွက်တဲ့အနာကနေပြီးတော့ရတဲ့စဘာစီကိုကျွတ်ရဒီနေစပါလို့ပြောရတာတော့မဟုတ်လားပြောရတာပါဗျာအဲ့တော့ဆိုလိုတာကတော့တမြကြီးကဖြစ်တာမဟုတ်ဘူးတင်ပါမျိုးစေ့ကဖြစ်တာဟာမျိုးစေ့ကဖြစ်တာအကုန်လုံးကျွတ်တို့ဒီမြကြီးပေါ်မှာပေါက်နေတဲ့သစ်ပင်တွေဟာမြကြီးကဖြစ်တာမဟုတ်ဘူးမြကြီးကလည်းအကြောင်းတော့ပါတာပေါ့သူ့ပေါ်မှာတီးခွင့်ရတယ်တင်ပါတီးခွင့်ရတာဖြစ်တဲ့အတွက်ကတော့ဒါတီးပဲကတော့ရှင်းတာဝင်ရတာပေါ့နော်တင်ပါဗျာအဲ့လို့ဆိုတော့သူ့ရတယ်မဲ့တခါဒီသစ်ပင်ကိုဖြစ်စေလိုက်တာမဟုတ်ဘူးတကယ်ဒီအဟာရတွေတို့တို့ကလေးတိုက်တာတွေတို့နေပူတာတွေတို့ဆိုတဲ့ဟာတွေကသူ့ကိုပြုစုပေးလို့ဘို့လို့ဒီနှစ်ပင်ဆိုတာဖြစ်လာတာမဟုတ်လားဟုတ်ပါတယ်ကွာမိုးစားလဲဒီနည်း၎င်းပါပဲဗျာနော်ပြင်ပါအဲ့ဒါလို့ပါပဲဗျာကျုပ်တို့ခါဒီလူပေါ့ဗျာနော်ပြင်ပါအဲ့ဒီလူပါဖြစ်တဲ့ယောဂတွေဟာလူမဟုတ်ဘူးဗျာနော်ပြင်ပါဗျာယောဂပဲကွာယောဂဆိုတာဘာလဲလို့ဆိုတော့နာကျင်သေးတဲ့ဟာတွေပေါ့နော်ပြင်ပါလူနာကျင်သေးတဲ့ဟာကိုယောဂလို့ပြောတာမဟုတ်လားဟုတ်ပါတယ်နာကျင်တာလူကသူ့ဟာသူနာကျင်တာမဟုတ်ဘူးသူ့အပြင်ဘက်ကနေပြီးတော့ဓာတ်တစ်ခုကိုနဲ့ဟောမသိမြတ်နေတဲ့အခါမှာသူ့နာကျင်တာပဲလို့ဆိုတော့ဓာတ်သူကလူမဟုတ်ဘူးအဲ့လိုဆိုတော့အဲ့ဒီလိုမျိုးလိုပဲကျုပ်တို့တွေမှာဒုက္ခဆိုတဲ့အရာပေါ့တော့ပြင်ပါဒုက္ခဆိုတဲ့အရာတကယ်တော့သူကံတွေကိုလှုပ်တယ်ကံတွေကိုလှုပ်တော့သူ့မှာဝိပဖြစ်တယ်ကိုယ်ကဖြစ်တဲ့အခါကျသူကိလေသာလည်းပေါက်တယ်ကိလေသာပေါက်တဲ့အခါကျတခါကံဒီလည်းရောက်စေဆိုကာယဝိဘယ်ရဲ့ကိလေသာရသူလဲနေတာဒီလူရောပါလဲနေတာယောဂလဲနေတာလို့ပဲဟုတ်ကဲ့နော်ဟောကိုဗီယောဂဆိုတာလူတွေဒီမှာလဲနေတာမဟုတ်လားလဲနေတာပါဗျာလဲနေလို့မလို့လူတွေတေကြကြည်ကြတာတွေအများပြားပါပဲနော်တေကြပါတယ်ခင်ဗျအဲမသေးမကြေတဲ့လူတွေတောင်းပါလဲပဲအဲသူတို့ပြန်အသက်ရှင်မှုရအတွက်တောင်းပါ
တော်တော်ကိုခက်တယ်လို့ပြောကြဆိုတော့နည်းနည်းလေးလောကဓာတ်နဲ့တွေ့လိုက်တယ်ဆိုရင်ဒီလူသေးတာပဲじゃเนาะအဲအဲ့လိုဖြစ်တဲ့အတွက်တကယ်ကိုပြယောဂဖြစ်ထားတဲ့သူဆိုတော့ဖြစ်သိတ်လည်းအလုံးလည်းမလုံးနိုင်တော့ဘူးเนาะအထင်းထင်းသိမ့်သိမ့်ကလေးနေရတာမနေရတဲ့လူတွေတည်သွားတာဗျာဟုတ်ပါဘူးဖြစ်တော့တည်တာလည်းမဟုတ်ဘူးเนาะကြာမှတည်တာပေါ့เนาะတည်လွယ်ပြီတယ်လို့သူပြောကြပါတယ်เนาะဟုတ်ပါဘူးအဲ့တော့ဆိုလိုတာကတော့ဖြစ်အဲ့လိုမျိုးလို့ဖြစ်တော့အဲခါရဲကျွတ်တို့ကိုပေါ်ပါဖြစ်ပေမဲ့လေဒီကနေ့ဝိဘတ်တွေကိလေသာတွေကသူ့အကြောင်းနဲ့သူဖြစ်တာကျွတ်တို့စဘာတွေတုတ်ခဲ့တဲ့နှစ်တစ်ထောင်နှစ်တစ်သောင်းကစဘာတွေဒီကနေ့အထိကျွတ်တို့သမင်းဖြစ်နေစားနေရတာပေါ့လားစားနေရတာပါဗျာကျွတ်တို့စားနေရတဲ့စဘာဟာတုတ်ခဲ့တဲ့တနေ့နှစ်နှစ်ကစဘာထက်ပါပိုပါဦးအဲ့ဒီတနေ့နှစ်နှစ်ကစဘာလဲဟိုးရှေးကကလေးလာခဲ့လို့တနေ့နှစ်နှစ်စီရောက်လာတာပေါ့လားဟုတ်ပါရဲ့ဗျာအဲ့တော့ဆိုလိုတာကတော့ဖြင့်ကျွတ်တို့အခုလည်းပဲကျွတ်တို့ကံဒီခါရဖြစ်နေကြတာဗျာအင်းမလူတိုင်းလူတိုင်းလူရလို့ဖြစ်ရင်ကံမရှိတဲ့လူလို့မရှိဘူးညာတော့မရှိပါဘူးခင်ဗျကံရှိကံဖြစ်တဲ့လူကြီးတဲ့ပဲအဲ့ကံဖြစ်တဲ့လူကအကားပဲအနေဖြစ်တာတော့ကံလူကလောက်တာမဟုတ်ဘူးလားလို့ဆိုလူကလောက်တာလို့ထင်ကြပြန်တော့လားအင်းမကံကိုလူကလောက်တာပေါ့လို့ဆိုတကယ်ပဲကံကိုလူကနေပြီးသူ့လောက်ချင်လို့လောက်လိုက်တာဆိုရင်တော့သူကတည်းကကံလူကလောက်တာလို့ပြောရမှာပေါ့နော်အင်းမခင်ဗျအဲ့ဒီကတကယ်လို့သာသူကိလေသာလို့ဆိုတဲ့စိတ်ထတာမှဖြစ်ဘူးဆိုရင်သူကမဖြစ်ဘူးကွာเนาะဖြစ်ပါဦးခင်ဗျာကဲစိတ်ထားတယ်ဆိုအဲ့စိတ်ထားတာလဲလူကစိတ်ထားတာပေါ့လားဟုတ်ပါတယ်ခင်ဗျာလူကစိတ်ထားတာလို့ဆိုတယ်ခင်ဗျာစိတ်ထားတာသူပတ်သက်သူထားတာဆိုတော့ဒါလူကြောင့်ဖြစ်တာလို့ပြောရမှာပဲပေါ့เนาะတင်ပါဗျာတကယ်တော့သူ့ဒါဝိဘတ်မရှိဘူးဆိုရင်ဟုတ်เนาะတင်ပါသူ့ဒါဝိဘတ်မရှိဘူးဆိုရင်သူကိလေသာမထဘူးခင်ဗျာမထပါဘူးခင်ဗျာအဲ့ဒါဆိုဝိဘတ်ဆိုတာကောသူ့ဟာသူဖြစ်နေတာလို့ဆိုလို့ရှိရင်ကတော့အဲ့လူကလောက်တာလို့ပြောရမှာပေါ့နော်ပြောရမှာပါအခုတော့ဝိဘက်ကလည်းပဲလူမွေးတုံးကလေးကသူ့ဘာသူ့ဘာလာတာမဟုတ်ဘူးသူကံလောက်ရာနေပြီးတော့သူကံရဲ့အကျိုးဖြစ်နေဖြစ်တည်သွားတာဝိဘက်ပဲဗျာနော်တင်ပါဗျာအဲ့တော့ဝိဘက်ကကံကနေပြီးတော့ဖြစ်စေတာကိလေသာကြတော့လဲဝိဘက်ကနေပြီးဖြစ်စေတာကံကြပြန်တော့လဲကိလေသာကနေပြီးဖြစ်စေတာလို့ဆိုကြကံကြောင့်ဝိဘက်ဖြစ်ဝိဘက်ကြောင့်ကိလေသာဖြစ်ကိလေသာကြောင့်ကံဖြစ်ဆိုတာသူဒီသူ့ချက်တွေနဲ့သူလဲညာမဟုတ်လားဗျာဟုတ်ပါလဲနေရဗျာအဲဒါလိုလဲနေတဲ့အခါကျတော့ဩဓာတ္တရားလဲနေတာလားတ္တရားလဲနေပြီလို့ဆိုရင်လူတိုင်းလူတိုင်းတ္တရားလဲနေတယ်နေကြပါလားဗျာလူတိုင်းလူတိုင်းတ္တရားလဲနေတော့လူတွေတယောက်တယောက်မတူဘာဖြစ်လို့မတူတာလဲလို့မေးလို့ရှိရယ်တ္တရားလဲတာမတူလို့ဟုတ်ပါဟုတ်တော့တ္တရားလဲကြဖို့ရင်းမတူဘူးညီမဥပမာအဲ့တ္တရားလဲတာကဘယ်ရရတာတုံးလို့မေးကလေးလေးရတယ်ရတာဟုတ်တယ်ဗျာကလေးလေးဘာဖြစ်တယ်ဆိုလူကြီးကနေပြီးတော့သူပြောတဲ့အတိုင်းမလုပ်ဘူးဆိုရင်လူကြီးကငောက်မယ်တင်ပါအဲခရိုက်မယ်အဲ့လိုလုပ်မယ်ဆိုဒီကလေးကမခံနိုင်မခံနိုင်တဲ့အခါကျသူကနေပြီးတော့တခါလေခံပြင်းပြီးခါငိုပါပေါ့နော်ငိုတာပေါ့ဗျာငိုတယ်ဆိုတာကသူတုံးပြန်လိုက်တာပဲနော်ဟုတ်ပါဗျာအဲ့လိုငိုတဲ့အခါကျအဲ့ဒီငိုတာကိုလည်းပဲလူကြီးကြောက်ရတဲ့အခါကျရတ်တော့ရတ်ထားတယ်နောက်၄-၆နှစ်လောက်ရှိသွားရင်တော့အဲအဲ့ဒီလိုမျိုးလိုအလုပ်မျိုးကိုမလုပ်ဝင်တော့ဘူးတင်ပါဒါမှမဟုတ်လေကချောင်းနေကလောက်ကကြော်ပြီးဆလင်ကခေါ်နေနေရှင်းနေလောက်ဖြစ်သွားပြီဆိုသူ့အလုပ်သူ့လုပ်လို့သူ့ကိုသူရက်နိုင်သွားပြီဆိုသူ့အမေလည်းမကြောက်ရတော့ဘူးသူ့အဖေလည်းမကြောက်ရတော့ဘူးဆိုရင်အဲ့ဒီခါရဲ့ကိုယ်စီမှာကြံခဲ့တယ်ပြောမယ်ဆိုတော့အုံနောက်မှာဆော့ဝဲကြံခဲ့တာပါပဲတင်ပါဗျာဟောဝိဘက်ကြံခဲ့တာဥပမာကံကတော့ခိုးတဲ့ဟာလဲလှုပ်ချင်လှုပ်ပဲလိမ်တဲ့ဟာလဲလှုပ်ချင်လှုပ်ပဲတတ်တဲ့ဟာလဲလှုပ်ချင်လှုပ်ပဲအမျိုးမျိုးမာရွေးတဲ့ဟာတွေလည်းလှုပ်ချင်လှုပ်ပဲအဲ့လိုလှုပ်တာလှုပ်ပြီးနောက်သူကြိုက်တာတွေကိုသူလှုပ်ပြီမဲ့လှုပ်ပြီးလို့ရှိရယ်နောက်စိတ်ကလည်းဖြစ်သေးတာမဟုတ်လားကံလှုပ်တော့ကတော့ကံစိတ်တွေပဲဖြစ်နေတယ်အဲ့ကံစိတ်တွေဖြစ်ပြီးနောက်ကျတာကံပြီးသွားပြီဆိုရင်ရပ်သွားပြီညပါရပ်သွားတဲ့အခါကျတော့အဲနောက်စိတ်ကဖြစ်တယ်နောက်စိတ်ကဖြစ်တဲ့အခါကျနောက်စိတ်ကဘယ်လိုအာရုံပြုလဲဆိုတော့အဲ့ကံဟာငါလှုပ်ထားတာငါဩငါဟာလို့ဆိုတာစွဲတာနော်စွဲတာပါဗျာအဲဒီကံလို့သူကငါပဲပေါ့ဒါလည်းစွဲတာပဲเนาะစွဲတာပါပဲအဲဒီကံလို့တာဟာငါအနှစ်သာရရှိတယ်ငါအဲ့လိုကံမျိုးသာမလုံနိုင်ဘဲဒီလိုဖြစ်မှာလဲလို့ဟောပြောပါပြောကြပါဆိုเนาะအဲ့ဒါတန်ကြာချဲ့တဲ့တရားသုံးပါလို့ဒီလိုပြောကြပါဆိုဧတာမမအေသောဟမတမိအေသောမေအတာလို့ပြအနတ္တလက္ခဏသုတ်တာမိခုံးပိုင်းပါမင်းတို့နေတာမမလို့လို့ကြဟာဧတာမမလို့မလုံနဲ့ငါမဟုတ်ဘူးလို့လုံးကြပါဗျာငါဟာလို့မလုံးနဲ့ပေါ့အဲ့ဒါငါပဲလို့မလုံးနဲ့ပေါ့ငါမဟုတ်ဘူးလို့ဆိုတာလုံးကြအဲ့ဒါအေးသောမေ
အဲ့ဒီတော့မင်းအဲ့ဘာနာဤအဲ့ဒီတော့မင်းအတာဤတော့မင်းအတာဤတော့မင်းအတာဤတော့မင်းအတာလို့လောက်ကြလို့ဟောအဲ့ဒါကတော့ဘယ်လိုမှငါအတွက်ဒါအနစ်သာရရှိတာမဟုတ်ဘူးလို့ဆိုတာမျိုးပေါ့ဗျာဒီမှာအဲ့လိုမျိုးလို့ရှုကြလို့ဘုရားပြောတယ်ဣဒာနေတာမမနေတော့မသမီနာမိတော့အတာခုနကိုလှုပ်တဲ့ကံတွေကိုဣဒာမမဒါငါကံဣတော့မသမီအဲ့ဒါလှုပ်တာငါနဲ့လှုပ်သူကငါပဲဤတော်မိအတာအဲ့ဒါငါတကယ်ကိုအကျိုးရှိတယ်ဟာအဲ့လိုကလေလုံးသူတိုင်းလုံးသူတိုင်းပတ်ကြတာမဟုတ်လားမတ်ကြတာပါခင်အဲ့ဒီမတ်တဲ့ဟာကိုဖြတ်ကြဟာနော်ဆိုပြီးတော့ဘုရားပြောတယ်နေတမမှာအတာငါမဟုတ်ဘူးနေတော်ဘယ်တပီအဲ့ဒါငါမဟုတ်ဘူးငါလုံးတာမဟုတ်ဘူးပေါ့နော်ပဲကိုကိုလုံးတာကြီးလို့ကတကယ်ကိုထင်တော့တာမဟုတ်လားထင်တာပေါ့ခင်ကိလေသာနေခိုင်းလို့မလို့လုံးလိုက်တာယူဆိုင်ယူနော်အကိုကလုံးတာမဟုတ်ဘူးကိလေသာဖြစ်စေတယ်ဟာကဲလို့တဲ့အတွက်တိတဘာဩဇာပင်ပေါက်တယ်ဆိုတာမြေကြီးကဒီဩဇာပင်ငါအပေါ်မှာပေါက်နေငါဟာပေါက်နေဟောမြေကြီးကထင်းချင်းစရာပေါ့နော်အစိမကြရင်ဩဇာပင်ပေါက်ပါမလားမပေါက်ပါဘူးခင်အဲလိုပဲဒါငါပင်လို့ပြောလို့မရဘူးငါမြေကြီးကပေါက်နေတယ်မို့လို့ငါကနေပြီးတော့သူ့ကိုဖျောက်လောက်ထားတာလို့မှတ်နေလို့ဆိုတာမျိုးပြောရတာပေါ့နော်မှန်ပါဗျဟောသူဘာဘယ်လိုမှမတော်လို့ဆိုတဲ့အခါကျတော့အဲဒါသူ့မျိုးစရာနေပေါက်နေတယ်ဟာလို့ဆိုပြီးဆိုတော့ဒါလူလုံးပစ္စည်းမဟုတ်ဘူးလို့တလို့ဆိုတာပေါ့နော်ကံရောဝိပက်ရောကိလေသာရောဒီသုံးခုဟာဒါလူလုံးပစ္စည်းမဟုတ်ဘူးလူဘဝပေါက်နေတဲ့ယောဂဗျာတွေအတိုင်းပဲလူဘဝဖြစ်နေတဲ့ယောဂဗျာတွေလူဟာမျိုးလို့ပဲပြောရမှာပေါ့နော်အဲ့လို့ဆိုတော့တကယ်လို့များအဲ့ဒီအေးတာမမငါလှုပ်ထားတဲ့ကံဟာငါကံပေါ့အဲ့ဒီငါကံလို့လှုပ်ထားရင်ဒါမျိုးလှုပ်ကြနောက်ထပ်တွေ့ငါလှုပ်ချင်လိုက်တာဟာနဲ့စိတ်ကထပြန်ပါဗျာတကိလေသာပေါ့အင်းအဲ့စိတ်တွေထပြီလို့ဆိုတဲ့အခါကျတော့တခါထပ်ပြီးတော့ကံလုံးပြောင်ပြီဆိုတော့ဟောကံလဲသွားပြီမို့လားလဲသွားတာကံလုံးလို့ဝိဘက်ဖြစ်ဝိဘက်ဖြစ်လို့ကိလေသာပေါ့ဒီကိလေသာမပေါ့ရင်ကံနောက်ထပ်မဖြစ်ဘူးဒီကိလေသာပေါ့ရင်တခါကံထလှုပ်သွားသူချာကံဝိဘက်ကိလေသာသုံးခုချာလဲနေပြီအဲ့လိုချာလဲနေတဲ့အခါကျတော့ဒီလိုကံဝိဘက်ကိလေသာသုံးခုချာလဲကြတာကြာလူတယောက်နဲ့တယောက်မတူဘူးလူဒီကနေ့ဆိုရင်တန်ပေါင်း 8,000 လောက်ရှိတယ်လို့ပြောတယ်။အင်းမ 8,000 ကျော်လောက်ကိုရှိနေပါပြီတော့။တန်ပေါင်း 8,000 ကျော်လောက်ရှိနေမယ်။တယောက်နဲ့တော့တူမတူဒီကံဥပ္ပကိလေသာတွေ။အင်းမတူလို့မတူတာဘာဖြစ်တာလဲဆိုရင်တယောက်နဲ့တယောက်အဲဒီကံဥပ္ပကိလေသာတွေကမတူလို့ပဲ။ဟုတ်ဘူးနော်။တကယ်တော့အဲ့လိုမဟုတ်တဲ့လူလေးတွေတိတ်အာနာနာလူလေးတွေဆိုရင်အဲအာနာနာလူလေးတွေရဲ့ပြန်လာနေတာဟုတ်တယ်အော်တီဇင်ဩကဩအော်တီဇင်အော်တီဇင်ဆိုတဲ့လူလေးတွေပေါ့နော်အော်တီဇင်ဆိုတဲ့လူလေးတွေဟာတယောက်တစ်ယောက်မျက်နှာချင်းတူတယ်ဟာလို့စိတ်ထဲထင်ရတယ်ပြန်ပါအဲ့လိုလေအော်တီဇင်လူလေးတွေကိုတွေ့ဘူးမှာပါနော်တွေ့ဘူးပါတယ်ခင်ဗျတွေ့ရဆိုဒီအော်တီဇင်ဆိုတဲ့လူလေးတွေဟာမကကြာရှိလဲကတတ်တယ်အဲ့လိုပေါ့နော်အဲသူတို့ရဲ့ညီညင်းလည်းတူတယ်အဲ့တော့အဲလူလေးတွေတူတယ်လို့ထင်ရတယ်ဘာလို့လဲဆိုတော့သူတို့ဘာမှမလုပ်တတ်လို့တော့ဟုတ်ပါတယ်ခင်ဗျအဲခုနပြောခဲ့တဲ့လူဟာအော်တီဇင်မဟုတ်ဘဲနဲ့အတိတရားရှိတဲ့သူလေးတွေကြတော့ကိုယ်အသိနဲ့ကိုယ်နေရာဆိုတော့ကြမတူဘူးဟုတ်လားတင်ပါခင်ကိုယ့်မျက်နှာရဲ့အနေထားကလည်းနှာခေါင်းနဲ့မျက်စိတွေပါးစပ်တရားတော့အတူတူပဲပါတာဖြစ်ပေမဲ့သူ့ရဲ့ပြုတ်တတ်တာတွေကြည်တတ်တာတွေရည်တတ်တာတွေညိုတတ်တာတွေကလည်းပဲမတူဘူးမဟုတ်လားတူရပါဘူးသူ့စိတ်ရှိတဲ့အတိုင်းသူ့မျက်နှာကလည်းဖြစ်တာဟုတ်တာသူ့စိတ်ရှိတဲ့အတိုင်းသူ့ကိုယ်ကာယဟာပန်နေရာလည်းရှိတာအဲ့လို့ဆိုတော့တယောက်နဲ့တယောက်မတူတာလို့ဒီလိုပြောကြပါဆိုတော့အဲ့တော့ဒီကံတွေကိုလူလို့ကလည်းထင်းကိုထင်ကြတော့လားညာတော့အဲ့လို့မသိတဲ့အခါကျဒီကံလူတွေတယောက်နဲ့တယောက်မတူတာကွာဒီကံကနေပြီးတော့မတူသေးတာကံကနေပြီးမတူသေးတာဖြစ်တဲ့အတွက်ဒီကံတွေဝိဘတ်တွေကိလေသာတွေမတူတာအောင်မမီပြီးတယောက်နဲ့တယောက်ကတယောက်လှုပ်ချင်တဲ့ဟာကိုတယောက်ကမလှုပ်ချင်ဘူးတယောက်လှုပ်ချင်တဲ့ဟာလည်းကိုကမလှုပ်ချင်ဘူးအဲကိုကမလှုပ်ချင်တဲ့ဟာကို तू ကလှုပ်တယ်ဆိုရင်တော့လေအဲ तू ကကိုယ်ဆန့်ကျင်တဲ့လူဖြစ်လာတယ်ညီမ तू မလှုပ်ချင်တဲ့ဟာကိုကိုကလှုပ်ရင်လေကိုကလည်းပဲသူ့ရဲ့ဆန့်ကျင်ပဲ तू နဲ့ကိုနဲ့ကမတည့်တာတွေဖြစ်လာဖြစ်တာပေါ့ဗျအဲမတည့်တာတွေဖြစ်လာပြီဆိုရင်တော့ तू လည်းပဲကိုကနေရံပြန်လှုပ် तू ကလည်းကိုယ်ရံပြန်လှုပ်တယ်ဆိုလူတယောက်နဲ့တယောက်မတည့်ဘူးလို့ဆိုလို့ရှိရင်ကတော့ဒါတော့ဖြစ်အဲဘလိုဘက်ကိုကို့ဘွားပျော်မွေးဖို့ရတဲ့မလွယ်ဘူးလို့ဒီလိုပြောရမှာပဲမဟုတ်လားတင်ပါဗျာအဲအဲ့လိုမျိုးလို့ဖြစ်ပွားတာတွေဖြစ်ပွားကြတာဒုက္ခတွေပဲလို့ဒီလိုပြောကြဆိုတော့ဟုတ်ပါဘူးခုခေတ်မှာကျွတ်တို့တိုင်းပြည်မှာဆိုရင်ပန်းတွဲမျိုးကြီးသိမ်းတော့မလို့
မင်းမျိုးပဲတိန်းတော့ဘလို့လို့အဲလာရှိုးတွေဘာတွေသိပြီးသွားပြီသို့သလိုလို့လောက်ကြတာနော်ပါပါပါဇက်နဲ့တိန်းကြတာဘာဘူးတနတ်တွေနဲ့တိန်းကြတာနော်အဲ့တော့လူတွေလည်းတေးကြကြေကြဒါဘာဖြစ်လို့လဲမင်းမတဲ့လို့ဘောနော်တကယ်လို့သာဒီစစ်တပ်ဟာဒီတိုက်ပြည်ကလူတွေကနေပြီးတော့ဖွဲ့ပေးထားတဲ့စစ်တပ်ပဲဒီတိုက်ပြည်ကလူတွေကိုမတဲ့လို့တော့ဘယ်ဖြစ်မှာတော့နော်ဒါပေမဲ့သူတို့လောက်တာဟာသူတို့ပဲဟုတ်တယ်လို့လောက်ပြီလို့ဖြစ်တော့အဲ့တော့ဒီပြည်သူတွေကလည်းမခံနိုင်ဘူးဗျာမခံနိုင်တဲ့အခါကျတော့ဒီလူတွေကလည်းပြန်ပြီးတော့တိုက်ကြအောင်ဗျာတိုက်ကြတဲ့အခါကျတော့ရွာလေးကသိမ့်ချီသွားပြီလို့ပြောတယ်ဗျာမိလောက်မရှုတ်ခါရတာလေကဲလူတွေလည်းအတော့ကိုသိမ့်ကုန်ကြပြီလို့သူတို့ပြောကြသော်ပါနော်ဒါဘာဖြစ်တာလဲလို့မေးလို့ရှင်မငြင်းချမ်းတာပဲမဟုတ်လားအဲ့လောက်ထိလူတယောက်ချင်းတယောက်မတည့်တာကလေးကတော့ပြောမနေနဲ့တော့ကိုယူကိုမွေးပေးထားတဲ့မိဘနဲ့ကိုနဲ့တောင်တိတ်တဲ့ကိုမလွယ်ဘူးရနော်ကျမပါဗျာအဲကိုယူထားတဲ့လျောက်ကြားတို့ဇနီးမယားတို့အချင်းချင်းတောင်မှတက်အောင်မနေပေါင်းနေရတယ်လို့ပြောကြပါတော့နော်ဘာလို့လဲလို့ဆင်တော့မတူဘူးတယောက်နဲ့တယောက်ကဟုတ်ပါမတူတဲ့အတွက်သူ့ဟာတော့ငါတိခဏနေရတာပဲခွင့်ပြုနေရတာပဲခွင့်လွတ်နေရတာပဲလို့အခွင့်မလွတ်နိုင်ရင်တော့ဘယ်တက်မှာတော့ဆိုတာမျိုးလို့လည်းဖြစ်ကြသေးတာပေါ့ဗျာနော်အဲ့တော့ပြောမယ်ဆိုရင်ဒါဘာဖြစ်လို့လဲဆိုရင်လူမတိဘူးတို့ဟာခုနကံနေဥပ္ပဒေကိလေသာတွေကလူတွေလို့ထင်တာတင်ပါဒါတွေကလူရဲ့အမှုမားတွေပဲဟုတ်လားအမှုဆိုတာတကယ်ကြတော့အခုခေတ်ရုပ်ရောက်တဲ့ဟာတွေကအမှုတွေပါပဲဗျာနော်ဟုတ်ပါရဲ့ရုပ်တင်ခါရတဲ့ဟာတွေဆိုဆွဲခါရတဲ့ဟာတွေကအမှုတွေပါပဲအဲ့ဒီအမှုဆိုတဲ့ဟာတွေနဲ့နည်းနည်းတော့ပူတာပေါ့နော်ဒီအမှုဆိုတဲ့ဟာတွေပဲရောက်တဲ့ဟာကိုဒါကျွတ်တို့ကံလို့ပြောတာပဲဗျာနော်တင်ပါဗျာအဲ့တော့အဲ့ဒီကံလို့လို့ရှိရင်လူကတော့အဲ့ဒီကနဲ့ပါတယ်ပဲခြာရစ်လဲပြီးနေပြီလက်နေပြီဆိုရင်တော့ဒီသူကတကယ်လူတွေနဲ့တဲ့ဖို့ဆာတော့မလွယ်ဘူးလို့တာပြောကြတယ်ပေါ့ညီမလူတွေနဲ့မတဲ့ရင်လူလောကထဲမှာနေနေရတာငြင်းချမ်းပါမလားဗျာငြင်းချမ်းပါဘူးဟောမငြင်းချမ်းဘူးလို့ဆိုလို့ရှိရင်တော့အဲ့ဒီမငြင်းချမ်းတဲ့ဟာဘယ်လိုလုပ်ပြီးတော့နိဗ္ဗာန်လို့ဆိုတာပြောလို့ဖြစ်ပါမလို့ဗျာမငြင်းမှမငြင်းချမ်းတာကြီးဟုတ်တော့လားနော်ဖြစ်ပါဦးဗျာအဲ့တော့ပြောမယ်ဆိုရင်တော့ကိုကငြင်းချမ်းနေတယ်လို့သူ့ဘောမှာကိုကငင်းချမ်းတာလို့ရေသူကလည်းကို့ဘောမှာတော့ငင်းချမ်းရတော့ပါပဲမဟုတ်လားဟုတ်ပါရဲ့ဗျာအဲ့လိုနဲ့သူကလည်းသူများအပေါ်မှာငင်းချမ်းအောင်နေရဆိုသူများတွေကလည်းသူ့ဘောမှာငင်းချမ်းအောင်မနေလို့ပဲဖြစ်မှာတော့ခင်ဗျာပေါ့နော်တင်ပါဗျာအဲ့လိုတွေတလောကလုံးကြီးငင်းချမ်းအောင်အတွက်ကျုပ်တို့များဆိုဖရာတရားဟောခဲ့တာဗျာနော်ဟုတ်ပါဗျာအဲ့တရားဟောတဲ့တရားဟောဖို့ရန်အတွက်အဲ့တရားမဟုတ်တဲ့ရှင်းဘွားတွေနောက်ဘွားတွေဒီလူဘွားတွေအဲ့ဒါတွေသူဘာမှမပြောတာဗျာနော်ဒီလူရှိတယ်လည်းပြောမရှိဘူးလည်းပြောဒီလူသေးသွားပြီတော့ဖြစ်တယ်လည်းမပြောဘူးမဖြစ်ဘူးလည်းမပြောအရင်တော့ဘဝတွေဖြစ်ခဲ့တယ်လည်းမပြောဘူးဖြစ်ခဲ့ဘူးလည်းဒီလူဘာမှမပြောဘူးဗျာဒီလူရဲ့အမှုပဲပြောတာတင်ပါဗျာဒီလူဘာအမှုပြုစရာဘယ်နှခုရှိလဲ၃ခုရှိတာကာယရယ်ဝစီရယ်မနောရယ်အပြောရယ်အပြုရယ်အနေရယ်ပေါ့ဗျာတင်ပါဒီ၃ခုရှိတာပဲဒီ၃ခုနဲ့ပဲကျွတ်တော့လည်းလူလောကကြီးထဲမှာယက်တိလို့မရဘူးဗျာနော်ကျင်ပါဗျာယက်တိလို့မရဘူးလို့ဆိုတော့တော်တော်ယက်တိနဲ့အောင်တောင်မှကြိုးစားပြီးနေကြရတယ်ဗျာနော်စီဝါရေးတွေတအားလုပ်ဘယ်လိုလဲစိုက်ပျိုးရေးတွေတအားလုပ်ပညာတွေတအားသင်လုပ်နေကြရတာနော်လုပ်နေကြပါတယ်ဗျာပြောမယ်ဆိုရင်တော့အဲ့ဒါဘာဖြစ်လို့လဲလို့မေးလို့ရှိရင်ခုနကလူအဖြစ်ကိုမသိတော့ကျင်ပါဟုတ်ပါတော့ကံအဖြစ်ကိုမသိဘူးဗျာဟုတ်ပါလူရဲ့အမှုကိုမသိလို့မလို့ကျုပ်တို့ရဲ့ဗုဒ္ဓဝါဒဟာကာမဝါဒလို့ဆိုတဲ့အတိုင်းအမှုဝါဒပဲကာမဝါဒဆိုတာကာမဆိုတာအမှုပဲလို့ဆိုတော့ဝါဒဆိုတာတော့ဒါအယူဆအပြောဆိုပေါ့နော်ဘုရားဝါဒဟာကာမဝါဒပဲအဲ့တော့ခင်ဗျားတို့တွေလည်းပဲဘုရားဝါဒဖြစ်တယ်ဆိုကဲတော့ဘာသိရတာဘာဝါဒလို့ဆိုအမှုဝါဒအမှုဝါဒဆိုအမှုဆိုတာဘယ်လိုဟာလဲလို့ဆိုရင်တော့လူတွေပါပြောကြတယ်ပြုကြတယ်နေကြတယ်ဟောအဲ့ဒါကံနေပဲပေါ့နော်ပြန်ပါအဲ့လိုဆိုတော့အဲ့ဒါကြီးကတော့ဘယ်ဟာပဲဖြစ်လဲဘယ်ဟာပဲဖြစ်လဲအဲ့ဒါတွေကဘယ်လိုမငြိမ်းအောင်ကတော့ဘယ်လိုဖြစ်ကြသလဲငြိမ်းအောင်တဲ့ဆင်တို့ဘယ်လိုလုပ်ကြမလဲဒါတွေကိုပဲပြီးဖို့အတွက်မလိုဘူးလားဗျာလိုတာပေါ့လိုပြီလို့ဆိုတော့အဲ့ဒါကိုပဲကျွတ်တော့နေပြီးတော့လုပ်ကြရပါလို့ဒီလိုပြောရပါပေါ့တင်ပါဗျာအဲ့အဲ့ဟာကိုကျွတ်တော့ဗုဒ္ဓတရားလို့ဒီလိုပြောရပါပေါ့တော့တင်ပါဗျာအဲ့အဲ့လိုဖြစ်တဲ့အတွက်ဒါဗုဒ္ဓဘုရားဟာရှင်းဝတော့ဘဝတွေမပြောဘူးလို့ဆိုတဲ့ဘုရားကိုကျုပ်ကသိတော့ကျုပ်ရဲ့အဲ့ဒီဟာကိုတိပီနောက်ကြတော့တောထဲမှာတယောက်တည်းပဲနေတာပါပဲအင်းပါမိကိုရဲ့ရွှေပြင်းတက်တော့ဖြစ်တော့ကြောပါတယောက်တည်းနေနေတော့ကျုပ်နောက်ကတပည့်တယောက်ကြာရလာတယ်အဲ့ဒီတပည့်ကဘာပြောလဲဆိုတော့ဘုန်းကြီးကိုတရားလူကျင်တော့တော့ဟွာရှာတရားရှာနေကိုတရားရတဲ့ခါကျတော့ဘုံကလာကုတ်တယ်ဘုံကိုကြိုက်ပါမလားပေါ့အင်းပါ
ဟာငါဘာမဟုတ်တတ်တာကြီးกว่าလို့ကုတ်တယ်ပါဘောလို့ဟာအဲ့လိုဘယ်ကိုရနေတာဘောလို့မဟုတ်တာပါအဲ့လိုဆိုမင်းဟောကြီးဘောလို့ကျွန်တော်ပြောရတာဗောဗျာဘယ်ဘဲသွားဟောပါလို့ရန်ကုန်သွားဟောပါလေရန်ကုန်ဘဲသွားဟောပါလို့ရွှေတကုံဖျားသွားဟောပါလေမဲသူကထွက်ခွာသွားရတာရွှေတကုံဖျားသွားတော့ရွှေတကုံဖျားဘောတော့နေလားမနေလားမသိဘူးအဲသူဖြင့်တလားလောက်နှစ်လားလောက်သာကြာတယ်တယောက်မှမရခဲ့ပါဘူးညာလို့လူပြောပါပါเนาะပြန်ပါတကယ်တော့ဒုရလက်မခံပြန်ပါဟုတ်เนาะပြန်ပါဗျာဘာဖြစ်လို့လက်မခံတာလို့ဆိုရင်တော့ကိုတိထားတဲ့ဟာကရှေးဘွားနောက်ဘွားတိထားတာဆိုတော့ရှေးဘွားနောက်ဘွားမပါတော့တဲ့အတွက်ကိုယ်အမြင်ပါကြီးပဲမိစ္ဆာဒိဋ္ဌိကြီးပဲလို့တောင်ပြောကြတယ်အဖြစ်ရောက်တော့တာပေါ့เนาะရောက်တာပေါ့ဗျာအဲ့ဒါဘုရားလည်းအဲ့ဒါကိုဘယ်သူမှလက်မခံဘူးဆိုပြီးတော့မပြောဘူးเออบ่ပြောได้ครับกูပြောได้ตัวเดียวบ่รู้ว่าละมขันน่ะสุดแล้วขะจะบ่ပြောบ่ပြောတော့ส่งเลยอ่ะบลาวส่งอ่ะรู้สุดแล้วขะจะเออพ่อติได้อภิก็หนีไปတော့ဟုတ်เนาะเออติล่ะแล้วเว้ยตู่บาเลยไหนกันเนาะโหเรบ่เนาะเอออู้นี่เว้ยตู่อ่ะหนีไปတော့โหเรหลุดตาบ่เนาะอานาเต้ท่าล่ะ18นิดจ้ะဆက်ရှိနေကြတော့ခါကြမှာသူတန်ခါနိုင်ကခွဲခွဲပြီးအဲ့ဒီဆက်ရှိနေအတွင်းထဲမှာတန်ခါမရှိခွဲမရှိဘူးနေကျင်တော့ကနေကြလို့ဆိုတာမျိုးလုပ်တော့ဗောနော်အဲ့ဒီအဖွဲဖွဲပြီးတဲ့ခါကျတော့ဘိုးကနေပြီးတော့သူတို့အဲခါရတာရေးပြီးဒီကလာတရားဆွဲလိုက်တော့တာဗောနော်ဒီသာသနာတော်ထဲမှာရှေးဘွားနောက်ဘွားတွေပဲပြောပြောနေပါတယ်ရှေးဘွားနောက်ဘွားဘုရားသူမဟုတ်ဘူးလို့ပြောပါတယ်သူမဟုတ်ဘူးလို့ပြောတဲ့ဟာကိုဘုရားတပည့်ဖြစ်တဲ့သူကဟောနေတယ်ဆိုရင်နော်အဲ့ဒါတွေကမိစ္ဆာဒိဋ္ဌိဖြစ်ပါတယ်ဒါကြောင့်မို့လို့ဘုန်းကြီးတွေကသူတို့မိစ္ဆာဒိဋ္ဌိဖြစ်ုံနဲ့မကပဲနဲ့သူတို့တရားနာကြကြရတဲ့တခါတခါတွေပါမိစ္ဆာဒိဋ္ဌိဖြစ်ကုန်စေတဲ့ဟောပြောချက်တွေဖြစ်တဲ့အတွက်ဒီဟောပြောချက်မျိုးကိုအထမမတရားတာတွေဖြစ်တယ်လို့ဆိုတာဆုံးဖြတ်ပေးဖို့ရတဲ့အရှင်ဘုရားတို့ကနေပြီးတော့ဆုံးဖြတ်ပေးမဲ့အခွက်တစ်ခုကိုဖွဲ့ပေးပါလို့ယောက်ကနေပြီးတော့တရားဆွဲလိုက်တယ်ဆိုတာသူတို့ပြောတရားဆွဲတော့ဟောဗျာကျောဟာတို့တို့တိပြောဖွဲ့မပေးဘူးဗျာရှင်မဖွဲ့မပေးတော့ဖွဲ့မပေးပဲထားလို့လည်းမဖြစ်ဘူးဗျာဖွဲ့လည်းမပေးဘူးဗျာအဲဖွဲ့မပေးလို့လည်းမဖြစ်ဘူးဖွဲ့မပေးပဲထားလို့လည်းမဖြစ်ဘူးလို့ဆိုတဲ့ခါကျတော့ကျွတ်တို့ကိုဖြည့်ဆည်းလိုက်တယ်ရှင်မကျွတ်တို့ကိုဘယ်လိုဖြည့်ဆည်းလဲဆိုတော့ကျွတ်တို့ကဗာဒတိကကြပြီတဲ့ဒီဘုန်းကြီးကဘာတရားမသိပဲနဲ့တရားသိတယ်လို့ပြောတာဖြစ်တဲ့အတွက်သရုပ်သားဗာဒတိကကြတယ်ဆိုတော့ကျွတ်တို့ကိုသူတို့သာသာပဲခဲ့နေပြီသူတို့နဲ့တခြားပြောင်းကျွတ်တို့ကိုခွဲထုတ်လိုက်တယ်ဗျာခွဲထုတ်လိုက်တယ်ကြာကျွတ်တော့လေထုတ်ရလို့ဒါလက်ကိုမခံနိုင်တော့ဘူးဆိုရင်တော့ကိုတော့တိကျနေရတော့မှာပဲဆိုတော့ကျွတ်တော့ဒီဝို့ဝို့ပြီးခါလာတိကျနေတော့လားဗျာဟုတ်နော်တကယ်တော့ကျွတ်တို့ကလည်းပဲဗုဒ္ဓဘာသာအဖြစ်ကတော့မပြစ်ပယ်ပါဘူးအဲဗုဒ္ဓဘုရားရဲ့အစစ်အမှန်ကိုသူကသိနေပြီးပဲဖြစ်တဲ့အတွက်ဗုဒ္ဓဘုရားဘာဝို့ဝို့ပါလို့တမနာလို့လုံငန်းလို့ရတမနာပါပဲလို့ဟောအဲ့လိုဖြစ်တာပေါ့နော်အဲ့လိုဆိုတဲ့အခါကျကျွတ်ရလုံတယ်သူတို့မခံနိုင်ဘူးဒါတခါဖားပြီးတော့ဟိုလိုလေးနဲ့ထောင်ချလိုက်ဒီလိုလေးနဲ့ထောင်ချလိုက်ညှုပ်ဆွေသုံးခါပထောင်ချခံရပြီးသွားပြီဗျာနော်အဲ့နှစ်တွေကိုအများကြီးထောင်တဲ့မှာကိုနေရတဲ့ဖြစ်ကြပါရလို့မင်းတို့ချနိုင်တယ်များဒီမင်းတို့အာနာရှိနေဆိုချပေါ်လို့ဒါအဲ့တကယ်တိုင်းဆိုရင်ကတော့ထောင်ချတာဟာငါကြောင့်ချတာမဟုတ်ဘူးမင်းတို့အပြစ်နဲ့ချတာလို့ဒါအဲ့အဲ့လိုနဲ့ကျွတ်ရလည်းဖြေပြီးတော့ပဲနေတာပဲပေါ့ဗျာကဲဆိုလိုတာကတော့ဖြင့်ကျုပ်တို့အဲ့လိုပဲဗာဒတိကကြတယ်လို့လို့တော့ဗာဒတိကအဖြစ်ကလည်းအဆုံးထိကလည်းလုံးလို့မရသေးဘူးရာကျုပ်တို့ဘဝတိယူခံတာအဲ့လိုယူခံရင်ကနေမှာရှင်းဘဝနဘဝတွေနဲ့တာရေးထားတဲ့စာတွေမင်းကတိပိတိကတရားဖုတ်ကြည့်ဒါခင်ဗျားတို့ဘာလဲဆိုဒိတ်ပေါ့နော်အဲ့ဒီတိပိတိကတရားဖုတ်ကြည့်ကလေးဟောဒီသူသာဟုတ်ရဘုလိုရဲ့စာအထက်မှာလို့ဟောတာတွေရေးထားတယ်လို့ရေးထားတယ်ဆိုဒါအကူကပြောပါစေတော့မိစ္ဆာဒိဋ္ဌိရေးသားတွေဖြစ်ပါတယ်အဲ့ဒါကိုအာဓမ္မဖြစ်တယ်လို့ဆိုဆုံးဖြတ်နိုင်အောင်အတွက်သူ့ကိုဖွဲ့ပေးပါပေါ့ဗျာဝိရိယဖွဲ့ပေးပါပေါ့ကဲဒီမေဃဝတိပိတေကတရားဘုန်းကြီးကတော့စာထပိတာထပ်ပါဒိတ်ပေါ့လို့ဝိစိတာပေါ့ဝိစိတာပေါ့အဲနောက်ဘုဂ်ကိုတယောက်ကတော့ဝတ်တူကဆရာတော်ကြီးတပါးရဟန္တာဆိုပြီးတော့သူကခါတယ်ပိဋကစာဘာရစာကုလူဖွဲ့ရတာလေအဲ့ဆရာတော်ကြီးရဲ့ဟောဒီရေးထားတဲ့စာအုပ်ထဲမှာဒီစပိနေရနောက်ဘဝအကံကြောင့်လို့ဆိုပြီးဖြစ်တာဟုတ်နော်အဲဒီအမွေးတွေကလည်းမြက်ခုံးမွေးတွေကလည်းဒီနောက်ဘဝဒါအဲ့ဒီကြောင့်လို့ဗုဒ္ဓားနဲ့ဆိုတာဒါခါလဲသူပြောထားတဲ့စာအုပ်ကိုဖတ်တယ်ဟောဒါလည်းပဲမိစ္ဆာတိဖြစ်ပါတယ်
ဒါကြောင့်မလို့အဲဒီစာအုပ်ကိုဖတ်ရဲမိစ္ဆာဒိဋ္ဌိတွေပဲဖြစ်သွားပါလိမ့်မယ်။ဒါကြောင့်မလို့ဒီစာအုပ်ရေးတာတော့မိစ္ဆာဒိဋ္ဌိဖြစ်ပါတယ်ဆိုတော့အတ္တမဖြစ်တဲ့အတွက်သူ့လည်းအတ္တမဖြစ်တဲ့ဆုံးဖြတ်ဖို့ရတဲ့ဒါပြင်းချဖွဲ့ပေးပါတော့တရားဆွဲတာပဲဆရာတော်ဆွဲတာအိုးရန်ကုန်ကဟိုနေ့လေတရားဆွဲတယ်ဗျာဟုတ်ဟောတယ်အဲတွေ့ရမှုတွေပေါ့ဗျာသာသနာရေးမှုတွေသာသနာရေးမှု၄ယောက်လောက်လဲတရားဆွဲတယ်ဘုန်းကြီးထိတ်တန်းဘုန်းကြီး၄ပါးလောက်လဲတရားဆွဲတယ်ကဲကျုပ်ရဲ့ဘာဘကိုလဲဆုံးကြီးလဲရှိတာလဲမဟုတ်ဘဲနဲ့နော်ဘာဘလည်းပဲတတ္တိပဲရှိတာလဲမဟုတ်ဘဲနဲ့ကိုတကားတော်မဆိုလို့တောင်းမှသောကံသာလို့ဆောလောင်းတာပဲရှိတယ်။ဟုတ်ပြီဟုတ်ဒီပါတိတခါတော့ပါတယောက်ကပါတစုံတစ်ခုလှူတာကိုရခဲ့ဘူးတယ်လို့မရှိပါဘူးလို့။အမန္တလေးထဲမှာခင်ဗျားတို့ရဲ့နန်းရှိတဲ့ကအဲလူတယောက်နှစ်ယောက်သုံးယောက်တော့ကတော့နှစ်လတခါလောက်သုံးလတခါလောက်ကျုပ်เจ้าကိုလာတတ်ပါရဲ့။သူတော့အပြည့်ပြည့်လာလဲပါတာပေါ့ဗျ။အဲကျုပ်တရားကြိုက်တယ်ဆိုပြီးတော့လဲထုတ်ပါရဲ့။ဘာဘသူတို့လည်းလူရတန်းတာတွေနဲ့ကျုပ်ကိုကူညီထောက်ပံ့တာလဲမလို့ဖြစ်အောင်လူရတန်းတာကူညီရထောက်ပံ့တာတွေကိုလက်ခံနေတဲ့အနေအထားမျိုးလဲကျုပ်လည်းဘာမှကိုမလိုပါဘူးဗျာနော်ကဲအဲ့လိုဆိုလိုက်တာကျုပ်ကဘာမှဘုံမကြည့်အောင်ဘာမှဘုံတန်းလည်းမရှိတဲ့လူတယောက်ကနေပြီးတော့တလောက်ဘုံတန်းနေနဲ့ကြုံတော့မှုတွေအပြည့်ရှိနေတဲ့ဘုံကြီးတွေရောလူပုဂ္ဂိုလ်တွေရောသူတို့ကျုပ်ကနေပြီးတော့တရားစွဲတယ်ဆိုတာတရားစွဲတယ်ဆိုတဲ့စကားဟာแน่นอนတော့လုပ်ငန်းမဟုတ်ဘူးဗျာနော်ဟုတ်ပါဗျာစွဲတယ်ဗျာအဲအဲ့ဒါတွေလဲသူကဒီနုနာနဲ့ပဲနေလိုက်တယ်ဘာမှကျုပ်တို့ကတရားလိုလုပ်ပေမဲ့တရားယုံကိုဖွဲ့မပေးဘူးဗျာဖွဲ့မပေးတော့ကျုပ်တို့လည်းပဲဒါဒီလိုနဲ့ဖြစ်တာပေါ့ကျုပ်တို့ကလည်းပဲထောင်ချချထောင်ပြန်လိုက်ရောက်လို့တခါနောက်တခါအမှုတစ်ခုနဲ့ထောင်ချချไอ้ท้องเปลี่ยนไปเปลี่ยนลูกขอจุก็เลยไอ้ลูกอมลิงก็ถองชะนี่มาတော့ไม่รู้ว่าเนาะกูแห่ลูกสารแล้วผิดป่าวเนี่ยจุกไอ้တော့ခင်ဗျားတို့လည်းအခုလိုကြားရပြီจุတို့စီကိုယောက်လာတယ်ယောက်လာပြီးနောက်တခါလဲအဲ့လိုပဲငါတို့ကြားရတဲ့ပုဂ္ဂိုလ်ကတော့ဖြင့်ဘာမှကိုကြောက်ချာမရှိဘူးတဲ့သူရှိတာအမှန်ပဲလို့ဆိုတဲ့အခါကျတော့အမှန်တိုင်းပဲထုတ်လို့ออกပါဆိုပြီးတော့ကျုပ်ကပြောတယ်ဗျာဒီနေ့တော့လူလေးတယောက်ကိုမှီပြီးတော့ဗောဗျာအဲဘာပြောလဲလို့ဆိုတဲ့ခါကျတော့အေးဘင်းတို့တော့လို့နိဗ္ဗာန်ရပါလို့ဤနိဗ္ဗာန်ရပါလို့ဤနဲ့မလုံနဲ့လို့နိဗ္ဗာန်သိလဲမသိပဲနဲ့လို့ဟုတ်เนาะအဲ့တော့ဘာလို့ออกมาလဲလို့ဆိုရင်တော့အဲတကယ်တော့ပန်းတိုင်ဗောဗျာကျုပ်တို့ရဲ့ပန်းတိုင်ဟာဒုက္ခငြိမ်းတာပဲမဟုတ်လားပြန်ပါဗျာအဲဒုက္ခငြိမ်းတဲ့ပန်းတိုင်ကိုအဲ့တော့ရောက်အောင်သွားရမယ်ဒုက္ခငြိမ်းတဲ့ပန်းတိုင်ကိုရောက်အောင်သွားရမယ်ဒုက္ခငြိမ်းတဲ့ပန်းတိုင်ကဒုက္ခငြိမ်းချောင်းတရားဖြစ်တဲ့အရိယာတရားပေါ့နော်ဒီအရိယာတရားလုံနိုင်တာဟာဒီဒုက္ခဖြစ်ချောင်းတရားကိုသိလို့နော်ဒုက္ခဖြစ်ချောင်းတရားမသိရင်ဒုက္ခငြိမ်းချောင်းတရားပဲလုံနိုင်ပါလို့ပေါ့နော်ဒုက္ခငြိမ်းချောင်းတရားသိရလဲဒုက္ခဖြစ်တာကိုသိလို့ပေါ့အဲဒုက္ခဖြစ်တာလည်းသိတယ်ဒုက္ခဖြစ်ကြောင်းလည်းသိတယ်လို့ဆိုတော့ဒီဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်တာကနောက်ဒုက္ခမဖြစ်စေချင်ဘူးဆိုဒီဒုက္ခဖြစ်ကြောင်းကိုပြန်ဖြစ်ရမှာပေါ့လားပြန်ဖြစ်တာကအရိယတရားပဲလို့ဆိုတော့အေးဒီအရိယတရားကိုလုံပြီလို့ဆိုတော့ဒုက္ခငြိမ်းတာဖြစ်ပြီပေါ့တော့အဲ့လိုဒုက္ခငြိမ်းတာဖြစ်ပြီလို့ဆိုတာလေးကိုပြောရမယ်ဗျအင်္ဂလန်နိုင်ငံကဒီသိုင်းဆရာကြီးဘာလို့လဲပြောပြဆက်ရတယ်သိခေါ်တယ်ရှေးစပီးယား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 နေပြီးတော့သူတော်မလေးတယောက်ကသူကနေပြီးတော့ပိုးတာပေါ့နော်ဘယ်သူကပိုးပိုးအဲ့ကောင်မလေးကလည်းဆက်ဆက်တောက်တောက်နေကိုတခါတည်းပြန်ပြီးတော့ပြောတာပေါ့နော်ဆက်ဆက်တော့ပြောလဲသူကနေပိုးနေတာပဲနောက်ဆုံးမိကြအချစ်ဆုံးလူဖြစ်သွားတယ်ခင်ဗျာတော့ပြန်ပါမယ်ဘလို့ဆိုတော့သူဆက်ဆက်တောက်တောက်လှုပ်တယ်လို့ကိုယ်မလိုလားတယ်လို့ခြူတာဆဲတာတွေလှုပ်တယ်လို့ကိုယ်မခံပြင်းဘူးတော့မခံပြင်းမဲ့နဲ့သူ့ကိုတခါလဲအဲလှုပ်ပြနေတဲ့ခါကျချစ်ကြည်တာတွေလှုပ်ပြနေတဲ့ခါကျပစ်တော့ချစ်ကြည်နေမှတော့ငါဆက်ဆက်တောက်တောက်လှုပ်တဲ့ဟာတွေကလည်းငါလျှော်လိုက်တာပဲကောင်းပါရဲ့ဆိုတော့သူလည်းချစ်သွားတာကုန်လားတကယ်ကိုချစ်ကြည်တဲ့လူဖြစ်သွားတယ်လို့ဆိုတော့ကြားရတယ်တော့ကြားဘူးလူတကယ်အဲ့တဲ့ဖြစ်ပါဗျာတော့အဲမင်းသာသာတော်တော်လို့ရငါလည်းမင်း30လောက်သာသာတော်တော်လုံးဝဆိုပြီးတော့လုံးကြတာများတယ်နော်များပါတယ်အဲဒီလိုကနေပြီးတော့မတည့်ကြတာမဟုတ်လားဟုတ်ပါတယ်ဗျာအဲဒီလိုမတည့်ကြလို့ပဲဒီကနေ့တော့ကဘာစစ်တွေဖြစ်တာပြန်ဒါတွေပဲဗျာနော်ဟုတ်ပါတယ်ဗျာအဲလိုဆိုတော့
ကွာစစ်တွေဖြစ်တယ်ဘယ်ငိမ့်လို့လဲဒုတိယကွာစစ်ဖြစ်တာဆိုလူတွေကိုတိတ်ပေါင်းများစွာတန်ပေါင်းများစွာချီးပြီးတော့သေးတာနော်ဒီမှာဗျာအဲ့တကယ်လို့ပြတတိယကမ္ဘာစစ်တာဖြစ်သေးတယ်ဆိုရင်တော့အမှုမျိုးချင်းဖြစ်တာဆိုတော့အကုန်လုံးလူတွေတည်ပါဗျာနော်ပြီးကြမှာပါဗျာအေးတတိယကမ္ဘာစစ်ကလည်းမဖြစ်ဘူးလို့ပြောနိုင်တော့ဘူးဟုတ်တော့လားအမှုမျိုးလက်နဲ့ရှိရလူတွေကလည်းများလာပြီဒုတိယကမ္ဘာစစ်တော့အမှုမျိုးစပေါ်မလို့ရှိတာနော်အဲအစမ်းသဘောမျိုးနဲ့ဂျပန်ပြည်သွားချရတာတော့ပါပဲလူတွေကိုတခါလေဟုတ်လားမနေဦးသေးတာလားဟုတ်လားဒါအဲ့ဒီဟာလျှောက်ဖြစ်ဘာကြောက်ကြားဖြစ်လေမော်ဒီလောက်ရှိတယ်ဆလာအဲ့ဒီအမှုဘုံများဖြစ်ပေါ့နော်ကဲအဲ့လိုပြီးရတယ်ဗျာနော်အဲ့ဒါတော့မှလူတွေကိုသိချင်နေတာပဲဗျာနော်အဲ့တော့နောက်ဆိုရင်တော့ဘောကသူ့လက်ထဲရင်ရှိတာမဟုတ်ဘူးသူ့လက်ထဲရှိရဆိုတော့ကိုချရင်သူ့လက်ချမှာပေါ့ဟာဆိုပြီးတော့ဖြစ်လာပြီဆိုအကုန်လုံးချကြပါနော်အဲလူတွေကပြောလို့ဆိုတော့ရှေးခါကတယောက်နဲ့တယောက်ကတော့တိပြတ်တာတော့မဟုတ်ပါဘူးဘာတိပြတ်ပြီမဲ့ရှေးခါဒုံွယ်ရှိဓာပဲရှိတာပေါ့လားတိုက်ကြပြီဆိုရင်တေပြာဟိုရင်းနေကိုအစစ်တပ်တွေတိုက်ကြတာတွေကြောင့်နေကြည့်လို့ရှိရင်ဦးလေးလူတွေတခါလဲလက်နဲ့ခြားကြတာပဲဟုတ်ပါဘူးသူတို့စစ်ပွဲကပြီးသွားပြီဆိုရင်အဲ့ခြားတဲ့နေရာမှာလူတွေကောင်းတွေကိုအများကြီးဖြစ်ပြကြခဲ့တာကိုရုပ်ရှင်ထဲမှာပြောတာပါတော့တင်ပါဗျာရုပ်ရှင်ထဲမှာအဲ့လိုမြင်ရတယ်ဒါပြောရဆိုဒါလောက်ဆန်လောက်ရှိတာဗျာတော့တင်ပါအခုလိုတနက်နဲ့ရမ်းနဲ့တော့လောက်တာမဟုတ်သေးဘူးရနော်အခုလိုအမြောက်နဲ့လေးနဲ့ဘုံချတာမျိုးတော့မဟုတ်သေးဘူးရနော်တောက်ဆိုတော့အခုလိုလေးနဲ့အမြောက်နဲ့ဘုံချတာလောက်ကလေးကနေကြောပြီးအမှုမျိုးကိုပြန်ချပြီလို့ဆိုရတော့ရနော်ကဲအဲ့ဒါဆိုတော့လောကကြီးပျက်စီးသွားမှာပေါ့လားပျက်စီးသွားမှာပေါ့ဗျာအဲ့တော့အဲ့လောကကြီးမပျက်စီးအောင်အတွက်ကတော့ဘာလို့ရမှာလဲဆိုတော့ငါတို့ရဲ့ပန်းတိုင်ဟာငါတို့လူသားတွေရဲ့ပန်းတိုင်ဟာတကယ်ကိုပဲဒါဒုက္ခတွေဟိုဖြစ်စီတဲ့အကြောင်းတရားတွေကိုကြီးသက်ပြစ်ထိုင်တာကရရှိတဲ့ဗန်းတိုင်ပဲအဲ့ဒါကမှနိဗ္ဗာန်ပဲလို့ဆိုတာမျိုးကိုကျွတ်တော့သိပြီးကြလားအဲ့ဒါမသိသေးရင်တော့ဘာလဲအဲ့ဒီဗန်းတိုင်ကိုတော့ကရောက်အောင်လုပ်မယ်အဲ့လိုမျိုးလို့စိတ်ထားလေးနဲ့ပေါ့ဗျာတော့အဲ့ဒီဗန်းတိုင်ကိုကိုရောက်အောင်မလုပ်နိုင်သေးလေဒီဗန်းတိုင်ကိုကိုသိနေရဆိုရင်တော့ငါလုပ်တဲ့ဟာဒီဗန်းတိုင်အထိရောက်ကြလားဒီပန်းတိုင်တွေညာလွဲဖယ်တဲ့လမ်းဖြစ်နေသလားငါသွားတဲ့လမ်းပန်းတိုင်ကိုရောက်တဲ့လမ်းမှာဟုတ်ရလားပေါ့အဲလိုတော့ပန်းတိုင်ကိုကိုယ်သိနေရင်ပန်းတိုင်နဲ့လွဲတဲ့လမ်းလားပန်းတိုင်နဲ့တဲ့တဲ့လမ်းလားလို့တော့တွေးထက်လာမှာပေါ့နော်အဲ့ဒါတွေများလာပြီဆိုရင်ဒုတိယပန်းတိုင်ကိုရောက်စေနိုင်တဲ့လမ်းတွေကိုတခါမဟုတ်တခါတည်းတော့ရောက်တော့မှာမဟုတ်လားရောက်မှာပါဟောအဲ့လိုရောက်သွားပြီဆိုရင်လူလောက်ကကြီးငင်းချမှာတော့ငင်းချမှာပါဗျာအဲအဲ့လိုငင်းချရဲအကုန်လုံးကလာပြီးတော့ဒီအရိယသစ္စာပိယိသဗုဒ္ဓပိယိသဖြစ်သွားပါဗျာတော့တင်ပါဗျာအဲ့တော့ဒီဗုဒ္ဓပိယိသဖြစ်ဖို့ရန်ကရှေးခါကဘသူမှကိုမတိတာဗျာတော့မတိကြပါဘူးကျုပ်တို့ကတော်လို့တိတာမဟုတ်ဘူးတင်ပါဘတော်ရစတိတာလို့ပြောရမလို့ပဲဗျာတော့တင်ပါဗျာဘတော်ရစအာတတာကပြောပါစေတော့ဟိုရင်းလိုပေါ့ဗျာဒီကလာမရှိနေတဲ့ဟိုဘလက်ဟိုးကြီးကိုတည်တယ်ဆိုရယ်လူတယောက်သူတည်းရတယ်ဘလက်ဘလက်ဟိုးကြီးကိုတည်သွားတယ်ဆိုတော့မစွမ်းမတန်နဲ့မတန်နဲ့လူဘာဘောကပြပပေးတာဘာဘောကဟုတ်တယ်ယူပပေးတာဘာဘောကကဲအဲ့လူကစတီဗင်စတီဟော့ကင်းစဟော့ကင်းအဲဟော့ကင်းဟော့ကင်းကျော်ဟော့ကင်းအဲ့ဟော့ကင်းအပြည့်မတည်ထိုင်ကုန်လေးပေါ်မှာထိုင်နေရတာကိုလူလူလေးပြင်ပါသူကသူတွားလည်းမတွားနိုင်ဘူးရဲ့တော့ပြင်ပါအဲလိုဖြစ်တာဗျာတော့ပြင်ပါဗျာအဲ့တော့ပြောမစင်တော့အတ္တတနာတ္တတလို့ပြောပါပါပဲတော့ပြင်ပါအဲအဲ့လိုလူတွေပဲများပါတယ်ဗျာခုတည်းကဂျွန်ဆင်ဟောဂျွန်ဆင်ဟောလို့စတီဗန်ဟောနော်စတီဗန်ဟုတ်ကဲ့အဲစတီဗန်ခါရဲအဲ့ဒီလူတွေဟာတကယ်ကြတော့အိုင်စတိုင်းတီဖင်နယ်ဆိုတဲ့သူတွေဟာအိုင်စတိုင်းတို့လည်းလူငယ်ငယ်တော့ဆိုကြောက်ထုတ်တော့ခံရတယ်ဗျာ။ဟုတ်ဆိုတီချာမှာဟိုဒီဘက်ကြီးအလုံးလုံးလို့လို့လဲ။အဲဆိုရင်တီချာနဲ့ပဲသူလည်းပဲဟောဟိုခရစ်ဖြစ်သွားတာပဲပေါ့လား။အဲတီချာချာဖြစ်သွားတာပဲတော့။အဲ့တော့ပြောလို့ဆိုရင်တော့ကျွတ်လို့လဲအတ္တနာတ္တခေါ်လို့တို့လည်းပဲအခုလိုမျိုးလို့ရောက်စီတာဟာလို့တကယ်တော့လဲလဲလဲဝဲနဲ့တတ်တကြွညံ့တာဖြစ်တာတို့လည်းပဲလူတကြီးတွေလုံနေမလားမသိဘူးလို့အဲ့လိုဖြစ်ပါတယ်ဒါဆိုလို့သားတော့ကျုပ်တို့ကိုအထင်ကြီးเสียမဟုတ်ပေမဲ့ဟောဒီစီကိုရောက်စီတာဟာတော့ဖြစ်ကျုပ်တို့ရဲ့ပုံမှန်နေလို့လို့ပြောရမှာပေါ့ဟုတ်ပါတယ်ဒီကောင်ကျုပ်တို့ဗုဒ္ဓပဲကျုပ်တို့ဗုဒ္ဓဟာတစ်ချိန်တော့ရှင်မင်းဒုတိယရှင်မင်းလောက်ဖြစ်တာဗျာတော့အိရှင်မင်းပေါ့ဟုတ်ပါအဲ့အိရှင်မင်းဆိုတာဒိတ်တွေအကုန်လုံးသူခံစားရပါပဲ
အဲနောက်ကြတဲ့ခါကျသူတောထလိုက်တယ်အကုန်လုံးတစ်ခါတည်းကိုစွန့်လွတ်ပြီးတာတောထလိုက်တယ်ခါကျတရားကျင့်တာပေါ့ဖက်လီဝင်လေးတွေယူပါလေးလို့ပေါ့အဲ့ဒါတွေကနေတော်ပြီကွာတရားတွေဘာမှတရားကိုမရောက်သေးပါဘူးလို့ဆိုပြီးစွန့်လွတ်လိုက်တဲ့ခါကျဒီအကျင့်နေတာသူစွန့်လွတ်တာသူ့ကိုသူစွန့်လွတ်တာမဟုတ်တော့သူပြောစရတော့အာနာယူသားသူအပြည့်ဖြစ်သွားတယ်လို့ပြောကြဆိုတယ်ခုနရှင်မင်းလို့လည်းပဲသူကဟိုကသုံးညင်းနဲ့တရားစားခြင်းနဲ့ဆိုတာလည်းသူဖြစ်တော့ဘူးဟိုအလုပ်ချင်တယ်တရားအလုပ်ချင်တယ်ဆိုရင်တရားတွေလည်းသူ့မရှိတော့ဘူးဆိုတော့ပြတ်တန်ယူသားဖြူချင်တယ်လို့ဖြစ်သွားဆိုတော့ဒါကကသူ့မိစိမလမ်းမောကိုရောက်တယ်သူယူသားတဲ့လမ်းမောနော်ကျင်းပါ။အော်ဖခင်ရဲ့ယူသားမှုကရှိတာရတာနဲ့စားရှိတာနဲ့ဝဟုတ်တော့လားနော်။အဲရှိတဲ့နေရာမှာနေသူ့မှာကြောင်းလို့သူ့ကိုယ်ပိုင်ကြောင်းရင်လို့လည်းမရှိပါဘူး။အဲ့တော့ဆိုလို့ရှိရင်ပေါ့နော်။ကိုယ်ပိုင်ဝတ်လို့လည်းသူ့ဘယ်သူမှလူလို့လည်းမရှိပါဘူး။ဝတ်စုပ်တွေကောက်ကက်ရှော့ဖို့ချုပ်လို့ဝတ်တာပဲနော်။ကျင်းပါဗျာ။ကိုယ်ပိုင်စားစရာလည်းဘာဘက်ကိုသူမလုပ်ပါဘူးဒူးလေးဒီပါတခါလဲသွန်လေးပါခံလိုက်တယ်အော်စားတော့တဲ့အဖြစ်ရောက်ပြီဆိုရင်တော့ဘာရရအဲ့ရတာနဲ့စားရတယ်ဆိုတော့ပြောလို့ဆိုတော့အောက်ဆုံးစားစားအောက်ဆုံးဘိုးဘထဲနဲ့အောက်ဆုံးအနေထိုင်ကိုသူ့နေထိုင်တာပါပဲဟုတ်ပါဘူးဟိုနေထိုင်နေဆိုတော့သူ့ဟာဘယ်လိုမှသူ့ဟာလူတော်မဟုတ်တော့ဘူးလို့ပြောကြတယ်အင်းအဲ့လူတော်မဟုတ်တော့တဲ့ခါကျယူသားသူဖြစ်သွားတော့ပေါ့ဟုတ်အဲအဲ့လိုယူသားသူဖြစ်သွားလိုက်တဲ့အခါကျတော့မှာတခါတည်းသူ့ဒီတရားဓမ္မရောက်သွားတာဗျာတော့ရှင်းပါဗျာအေးကျုပ်ပြောတဲ့စကားတွေသိပ်များသွားပါပြီဗျာတော့ရှင်းပါဗျာတရားတွေပြောတာကြားတာလည်းနားတွေပူသွားတာရောပဲတော့တော်ကြပါတော့နော်ကဲဒီလောက်ဆိုရင်ပဲအဲကျုပ်ပြောတဲ့စကားတွေကတော့လည်းပဲရရအောင်ဗျာတော့ရှင်းပါဗျာအဲ့တော့ဆိုလိုတာကတော့ကျုပ်တို့ဟာအင်မတန်ယူသားသားနေဖို့ပါပဲပေါ့ဘာကြီးပဲလုပ်နေနေမဟုတ်ပါဘူးပေါ့နော်ယောသားသားနဲ့ဒါဘာလို့လောရတာဒါဘာလို့လောရတာဒါဘာလို့လောရတာအကုန်လုံးအတိလေးတွေကိုသူ့တပည့်ဖြစ်တဲ့ဘုန်းကြီးတွေကိုလည်းသူ့နေလဲဆင်ခြင်ခိုင်းတာပဲသင်္ဃာနေလဲဆင်ခြင်ခိုင်းတာပဲကျောင်းနေလဲဆင်ခြင်ခိုင်းတာဘယ်သူမှမဆင်ခြင်တတ်ကြဘူးကွာနော်ကိုဆင်ခြင်တတ်တာယောနီတော်အနက်ဘေးလေးကိုမှားရတာနေပြီးတော့တင့်တော်ကျောင်းအပြင်နဲ့တင့်တဲ့ကျောင်းကဘယ်ဟာလုံးသိဘူးဟောအဲ့လိုဖြစ်တဲ့အတွက်သူသာမားနေကြတယ်လို့ပြောကြတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလို့မဟုတ်ပဲနဲ့တကယ်ရိုးရိုးလေးကိုလောက်ချင်ရှိတာလေးကိုဒါဘာကြောင့်လောက်ရတာလဲဒါတော့ဘာကြောင့်လောက်ရတာလဲဆက်သူ့အကြောင်းလေးနဲ့သူတိနေအောင်ဒါလောက်ကြရမှာပေါ့နော်အခုခေတ်အတန်းကြောင်းနေမှာအတန်းစာတွေပြင်ပေးနေတယ်ဆိုတော့မလေးကလေးတွေတိတဲ့ဟာတွေကိုပဲပြင်ပေးရမယ်နဲ့ပြောနေဟုတ်လားပြောနေပါ့ကလေးတွေတိတာမဟုတ်တဲ့ဟာကိုအကျက်ခိုင်းပြီးတာလားပြင်ကျက်လို့ရတဲ့ဟာနည်းနည်းနောက်ကျတော့တိပေါ်ဆိုတာမျိုးလည်းပြင်ပေးတာမဟုတ်တော့ဘူးဟုတ်ပါရဲ့အဲ့လိုဖြစ်တဲ့အတွက်အဲ့ခေတ်ကတော့ပြောင်းပြောင်းလာပြီပေါ့နော်ပြောင်းလာပြီပဲအဲ့ကျွတ်တို့ရဟောရတဲ့ဟာမျိုးတော့လဲဘုသူစီမာမမရောက်သေးဘူးလို့ပြောကြဆိုနော်ဒီဘုသူစီမာမမရောက်သေးတာဆိုတော့အဲငါတော့ငါစီရောရောက်နေတာဟာလို့ငါစီရောက်တော့ငါလည်းအသက်ကကြီးလာပြီလို့အိုးလာပြီလို့အိုးလာပြီဖြစ်တဲ့အတွက်ငါတို့တည်သွားရဲ့အဲ့သူများစီများမရောက်တော့ရတော့ပြင်ငါတရားကိုပါသွားတယ်ဆိုတာမျိုးလို့ဖြစ်သွားပါလို့အဲ့တော့ကြံခဲ့အောင်ကတော့ဒီကြောင်းရာတွေကိုတိထက်တိยิ่งแท้ยิ่งจองเนาะပြောတော့ပြောပါပဲလို့ဆိုစေဖြစ်တာပေါ့ဗျာတင်ပါ့။အဲ့ဒါနဲ့တတ်နေကြတာဒီကျုပ်လည်းပြောရှင်းနေပါဗျာเนาะ။ခင်ဗျားတို့လည်းအဲ့လိုစိတ်ကူးလေးနဲ့ကျုပ်လည်းပြောလိုက်တယ်လို့ပဲမှတ်ပါဗျာเนาะ။တတ်နေကြတာဒီဆက်လက်ပြီးစီးပူးနိုင်ပါစေ၊စီးပူးရှင်စိတ်ပေါက်နိုင်ပါစေလို့သာကျုပ်ကစိတ်ကူးနဲ့ဒီတရားကိုပြောလိုက်တယ်ဗျာเนาะ။အဲအဲ့လောက်ဆိုတော့ဝမ်းသာနိုင်ကြပါစေလို့ပဲသိသိဖြစ်တယ်ဗျာเนาะ။ဝတ်တာနိုင်ရတယ်ဆိုရင်ဝတ်တာရဲ့အထိပ်ပါပြင်တယ်ဓာတုကိုလုံးကြိမ်ဓာတုခေါ်ပြတော့ပဲခိုင်ကြီးလုံးချူကြတော့သူညာဓာတုဓာတုဓာတုကဲကိုသောကိုအောင်ကိုကိုအောင်ကျော်ကိုကိုအောင်ကျော်ရဲ့အမေဟုတ်လားအဲအဲ့လိုဆရာသူတို့ဝါလေးတွေကိုကိုအောင်ကျော်ရဲ့စာအုပ်ကလေးလိပ်စာလေးတွေရဟောလိုက်ရတယ်နဲ့စာအုပ်လေးတွေပြေးပြလာလေးပြောရအောင်ဟုတ်ပါဘူးအဲ့ဟုတ်ပြီလားကြောက်ကြတော့လားတော်ပါလေကွာဟုတ်ကဲ့ဝတ်ကြည့်နေတော့ဟိုလူကိုပြန်ပြန်ကြည့်ရအောင်ကြပါလားကျေးဇူးပါဘုရားကျေးဇူးတို့ကူကလည်းဝမ်းသာပါလေကြာလာခဲ့တဲ့အောင်လာပြီးနေတယ်လာခဲ့တရားပွဲရှိတယ်ဟုတ်ကဲ့အဲ့ဒါကိုဖိတ်တာနော်ဒါကွာနာမဲတော့ပြင်းတဲ့ဒါဆီအရင်နာမဲဦးမောင်းရဲ့အဲဒါကိုကိုအောင်ရဲ့အမေဟုတ်အဲလာခဲ့အဖေရှိတယ်နော်ဟုတ်ကဲ့ပါကျေးဇူးတို့ကတော့စ
ဆေးကုန်တွေလောက်ပါတယ်ဆေးကုန်တွေနိုင်ငံခြားဆေးကုန်ဟိုပါတော့အိန္ဒိယနေတင်သွင်းတာပေါ့ဟုတ်တယ်ဟောလာဟိုကလည်းဟိုကလည်းဟိုကလည်းတော့မနေရပါဘူးအဲ့ဒါကမှတတရှိရလေဘုရောဟာတော့ဒီလိုအဲ့လိုကုမ္ပဏီကအတူတူပါပဲဆေးတွေကတော့အတဲဆေးတွေအိန္ဒိယတွေပဲဘုံလုံးကတော့အိန္ဒိယများတာဟုတ်ပါအိန္ဒိယဆေးကစောလဲစောပါလေအောက်ဖလီဘာလေးယူတော့ဟုတ်ပါရဲ့